Pritam mea alamay mingla baashe. Andu fai miyama oryobo chane ma juzu baare. Jishitu pritam wiko kubibya bhi chanaro. Saayin siya shu udao yi ta chare. Boka bya ma li jiao yi amu sure song dao zalan liu bibya bhi ma ba. Ok, pritam mea shi zalan liya ro. Chano a saayin sabwe ma tatatai tako gow ne. Alalo niya ra. Chikadali ma ngingwe la jade dwa. Uzan sha ne du. Amu ukin kei saare dwa. Lai len toha ra. เที่ยวเพียงมุดคุบเชื่อไปแต่ในตอนมันเนี่ยเขียนมาจะน้องวัตถุดิบออกจากสักวันเสียเนี่ยใส่ไอ้ลาเรจ้ะอุตส่าห์ชาโกแลนซี่ไรจ้ะสบวยมาใช้เบียวมาตัดเส้นสาพันนี่ดาวกุมยาเรจ้ะตุสิโกชาวตัวไปเบียวใหญ่อะคุณจะรออะมุสเซนเปียลีไม่เอาลาจ้ะแต่เบียวมาเซนเปียลีแค่ ไม่ใช่เปล่าจ้ะอ๋อถ้าวิแม่หนีเปล่าคุณอาเวซาลิตจะเอาอย่างไรฮอดีมาพัดจีจะเปล่าไอ้ลูกเบียวปีจะน้องกูซาจะเอาเปล่าไอ้สามาอิงกฤษพัฒนาเนี่ยยี่ตาชาร์จจะเด็ดจ้ะยามาลูกอดีตเป็นอะไรจะมาหาที่กูตัวไอ้ไหนลุงเงี้ยกลิ้ดเดียวกูซาตีเนี่ยเสียมาลุงเงี้ยที่กูยาชีย่าไอ้ลูกกูเล็กแค่ไทยมาแค่ไทยไอ้เจ้าเยี่ยมยากู อุสันชาอาใจเป็นรูดีเพียวเนปเชนเนเน่เซนัยเอเชนแคนด้วยอุสันชายในไอตัวลายลูบาเจ้าสุบีอาออกมากะมิสซิสโนมาลูยิ่งตาชาร์บเชื่อไปไอสาวกูเพื่อนเนามาจโนอาบุมาลีวาลาจ้าขมยานี่เบรงว่าติจ่าเลยเพื่อนตี้ยามาเลยทับเจ้าขมยานเจ้าเจ้าบุลูเทมาเย่แต่เนตัวเลยจีบเอาจ้าส่งนอริอาเลยจีริชอกงจ้าวี อันเราเล็กแคมป์มาแคมป์อาจารย์กุมยาแต่เป็นเชลูเร่ที่อาจารย์เราลาบยาเมื่อเราเนี่ยเลยจะนอนรวมยาไปยามุจีดงว่าจีบาละป้ามามาเข้าด่านในซาบยามะน่าจอเปล่าจีเจตัวเลยที่หาเลยที่ลบเจ็ดเชลเป็นเมียบยาท่านเอ๋ซาไม่เนี่ยยี่เรศาเบ่ที่กันเนี่ยลาบุมเข้าละเป็นเนี่ยเลยเซนัยทวีมาลาตีบาละอันลบยาสุบี ลีกาค่ะที่เดินใจอาเปียโนอัตเนเซอยู่แล้วชีเร่บุกับยามาลิเจ้าค่ะแค่ไหนก็เย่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 ในเวลาวันนี้อุสันชาก็ไม่มาดีก็เย่ที่อยู่พิมพ์เนี่ยพิธีอันใดก็เขาโมโมเนียทายเข็มปีวิโรอิงกฤษพัฒนาคุณลุบเยอะวันนี้มิสซิสโนมาแม่เด้เข้าไปเช่จะมาสาวกชาวิลุบเยอะเลยมาเลยชาวันนี้ดีลวายเช่จะมาใจเป็นเสียสวยเลยมิชิอยู่อะไรมิชิเช่นเดียว เช่นเจ้าจ้าบุรานีใจเป็นยาอิบเช่เจ้าก้าวสีก้าวปีในเลยเมลูเลี้ยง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 เลี้
mah tu tu mili rigo saten bi teru ya emah be cuma nige aje. Lungeran nala lagaro seboji aku ingkar bi bin lab jan tuaro cuma mah alau le mepsi bi cahin kerawa. Alau kai shalu aje be mah mah meja bau. Sire pasal le thay sah ni aje kong le aje. Acuh ni lau cuma ti le she. Dan ebe cuma ka yang kau kisah ne yang kau dah itu desari tema. Siapa alau luca alau ku kong pun sua. จ้าเจน่าเล่เจ้าหนุ่ยเนี่ยเทปีจ้าหน้าวายเช่จ้าหน้าพี่แม่เล่จะมาลุอัลลูเล่แม่พี่นิชาลุจ้าหน้าใช้ลูดีกามยาโร่เบก้ามาอัลลูไม่ยาวเบาแต่เนี่ยจะมากันสิบปีเนี่ยอาเคจ้าหนุ่ยเดียวจ้าหนุ่ยโร่จ้าเก้ากี้เซตเดินสายใจก้าเป็นนี่เบ่เทม่าลายเอาสิลูจ้าสายยาวเลยยาโร่ตัวรูมาเร่เทมจะมาตัวมาเร่ตัวลูหูยาวโจจะมาลูเบ่สาวนิจาร์เร่ตั้งเงี้ยมาลีดูยาลิงอายาโร่สิบาร์เร่จ้าโร่ จมารู้อารมณ์สุบีอาการดีขึ้นมาสาวนี้จะไปพี่ออกมาเวดีบดีแข่งกันดีบีเดี๋ยวสิเนี่ยเมย์ขอรับมาเวเดี๋ยวเช้าเว้นเว้นตัวไปเช่จมาร์เล่จ้ารู้จมาร์เว้นตัวรู้อาการเนี่ยมาแต่เดินสายจนยาเบิกาลูจีเอดีบดีเอเดียเดียวเย่ไทยนี่จ้าละเอเดสเรลูกาว่าว่าแข่งกันจีจมารู้ลูบุกับยาเวยันจะชาเล่ช่วยกันช่วยไปเลยตัวเวสยามาลูจีเนี่ยเล็กขนาดนี้จู่ไปเลยแต่เนี่ยจมาร์เว้นตัวรู้จมาร์เนี่ยหนาวมีเมจี Tilu jia, piong so wan ta to lup si toa ra bo. Hanbi, hanbi,
ဒီတငယ်မပြည့်နေရာကြပုံပေါ်ပြီတဲ့ဝမ်းသာတဲ့မျက်နှာချားနဲ့ပြောပြီးတော့မျက်နှာပြပြုံနဲ့ကျမဘက်ကိုလှဲ့ပြီးတော့မိန်ကလေးအလှလှုပ်ချင်တဲ့ဟုတ်စားအဲ့လိုမေးပါတယ်အဲ့ချိန်မှာကျမကလည်းပြောလိုက်ပါတယ်ဟုတ်ပါရဲ့ရှင့်လက်ခမြာဘယ်လောက်တူချင်လဲတဲ့ကျမအရင်ကတော့ကာနယ်မက်ကလော့စီမှာလောက်တော့ကသူသမင်းကိုတလား80ပေးပါတယ်အိုးဖျက်လေမိန်ကလေးရဲ့ဒီရောက်ရင်နဲ့ဒီလိုတိမ်မွေ့နွေးညံ့တဲ့အမူကြီးရှင်တဲ့မိန်ကလေးကိုတလားမှာ80ပေးတာလားအန်ပါရဲ့ကဲကဲကဲကျုပ်ကတော့ကျုပ်သမင်းစာဒူဘီခအငိမ့်တလားကို120ပေးမယ်တော်ပြီလားကျေးဇူးကြီးလာပါတယ်ရှင်လို့ကျမကပြောလိုက်ပြီမဲ့ကျမရဲ့စိတ်ထဲမှာညာလုံးတဲ့အတွက်ကြောင့်မယုံကြည်သလိုရှိနေတုံးကျမရဲ့မျက်နှာချားကိုရှိမိတဲ့လက္ခဏာနဲ့တရေအိတ်ဖွင့်ပြီးအောင်မှ10တန်း19 6ချက်ကိုထုတ်ပါတယ်။ကျုပ်ကသူများလို့မဟုတ်ပါဘူး။လက္ခဏာတစ်ဝက်ကိုလည်းဆင်ရအဖြစ်နဲ့အရင်တင်ပြီးအောင်မှကူပြီးပါတယ်။ဒါပေမဲ့နေရကပင်မှလည်းရှင့်ကြို့ကုန်းပါပါ။အေအမီကမေဗီလာတဲ့။ကောင်းပါတယ်ကျေဝန်းပါတယ်။နေလောက်ထိုင်လောက်ရှိပါတယ်။ကျမရဲ့ဝတ်တရားရောရှင့်ကလေးပင်တယောက်ပါလေ။တယောက်တည်းပါမိန်းကလေးရဲ့6နှစ်သားလေးပါဒါပေမဲ့အရက်ကိုဆိုးတဲ့ကောင်လေးပဇင်းတွေရှင်ကောင်တွေဖမ်းလိုက်တာလားလုံးရောပိုဟက်တွေလည်းမျက်စိတမိတ်တွင်ဖြင်းဖြင်းဆိုတုံလေးကောင်တော့တည်ပြီးပြီပဲလူကြီးကအာရပါရရှိမောနေလို့ကျမကအဲ့တုန်းကဘဲ့နေကလေးပါလေလို့နည်းနည်းလှန့်သွားတယ်ဒီတော့ကျမကဟုတ်ပါတယ်ဒီလောက်ပါပဲဒါပေမဲ့ကျုံမိမကနည်းနည်းပပခိုင်းစီတဲ့အလုတ်ကလေးကိုတော့လောက်ကင်ပေးရပါလိမ့်မယ်။ဒါပေမဲ့ဂုံတီရှိတဲ့မင်းကလေးတွေနဲ့မထိုက်တန်တဲ့အလုပ်ကိုတော့မခိုင်းပါဘူး။စိတ်ချပါ။ဘဲ့နဲ့လေသဘောတူပြီလားတဲ့။တူပါပြီရှင့်။သူမျက်မှောက်ကုတ်သွားပါလေ။တခုတော့ရှိသေးတယ်။ကျုပ်တို့ကလူတစ်ဖက်သားကိုတနားညာကြားတက်ပေမဲ့ကျုပ်တို့အလူကိုတော့လိုက်မကြိုက်တာ။ကျုပ်တို့ဘယ်အဝတ်ကိုဝတ်ပါ။ဘယ်အရောက်သွေးကိုဝတ်ပါဆိုရင်ဝတ်မကြိုက်တာ။ဒါပေမဲ့မင်းကလေးကပတ်စံကုန်စီချင်မှပတ်စံမကုန်စီချင်မှကျုပ်တို့ပတ်စံနဲ့ဝေပေးပါမယ်။ဝေနိုင်ပါမလား။ဝေနိုင်ပါရဲ့ရှင့်။ဒီနေရာမှာထိုင်ပါ။ဟိုနေရာမှာထိုင်ပါဆိုရင်တော့ထိုင်မကြိုက်တည်းကွ။ကောင်းပါပြီရှင့်။ပြီးတော့အရေးကြီးတာတစ်ခုရှိတယ်။ကျုပ်တို့ကစပင်ကိုဖျက်ပစ်ပါဆိုရင်လည်းဖျက်ပစ်လိုက်ရမယ်။အဲ့လိုပြောတော့ကျမကအယံကိုအံ့ဩသွားပါတယ်။ဘဲ့နေရှင်။မိမတံမဲနဲ့ကဒုံကြီးနဲ့နေရမယ်ဆိုတော့ရှစ်ဆရာကြီး။ဒီတော့ကျမကစပင်ကိုတော့ဖျက်ဖို့သဘောမတူကြောင်ပြောတော့လူကြီးကကဲဒါပြည့်နေရမကြအဲ့လိုပြောရနဲ့ကျမကလည်းအလုတ်ရခိုင်နေမှလက်လွတ်ပြီးအိပ်ပြန်ရတာပေါ့အဲ့ရောက်တော့အရှင်ကပူဒီဘီကလာကပူဒိုဘီကလာကပူနွားနုတ်ကလာကပူအကုန်လုံးဝိုင်းပူကြလေတော့ကျမမတက်နိုင်ပါဘူးလေစပင်တုံးချင်လဲတုံးပါစီတော့အငှက်ဖြစ်မခံနိုင်ပါဘူးဣတုမယင်မိဖျားကြီးအလီစင်ဒရာလည်းကဒုံနဲ့ပေမဲ့လဲချောချင်လဲချောတာပဲလို့စိတ်ကိုတင်ပြောင်းမှအလုတ်ကိုလက်ခံတော့မယ်ကျန်နေတုံးမှနောက်တနေ့မှပဲဟိုလူကြီးစီကစားတဆောင်ရပါတယ်။ဟောဒီစားပါပဲ။ရှင်ကိုရိုက်ကြည့်ပါတော့။အဲ့လိုပြောပြီးဘိုးမလေးကသူ့လက်ကင်တရေအိတ်တွေကစားတဆောင်ကိုထုတ်ပြတော့စားရက်အတိတ်ပဲကတော့ကျွန်ုပ်ဒီတည်င်းစာတိုင်းမှမိန်းကလေးနှစ်ယောက်ကိုမေးပြီးအီစာကိုပေးပို့တာဖြစ်ပါတယ်။မိမတို့မိသည်မှာစပင်မရှိပေမဲ့လေရုပ်အစင်းပြက်ခွက်ချွင်ရင်သွားသည်ဟု၍မဆိုနိုင်ပါအင်းတို့ဘီရင်ဣမိဖျားကောင်းကြီးကိုကြည်ပါဣမိဖျားကြီးသည်မကျမ်းမာသဖြင့်ကဒုံရိပ်ရတာအလွန်ချောမောလှပသည်ဖြစ်သောကြောင့်အချို့သောမင်းကတော်စိုးကတော်တွေကလည်းအကြောင်းမဲ့ကဒုံရိပ်ပြီးမိဖျားကြီးနဲ့တူအတူယူကြပါသည်သူဖြစ်ပါ၍စပင်ကိုရိပ်ရပါတော့လဲရုပ်အစင်းပြက်နိုင်ပွေရာမရှိပါအကယ်၍ရင်အတွက်စိတ်အနှဲငယ်ပြည့်ဝခြင်းရှိပါခဲ့ရင်လဲတလလင်ငွေ30ကျပ်တိုးတက်ပေးပါမည်တို့ဖြစ်ပါ၍ပထမပြောရင်အတိုင်းတလလင်120ကျပ်မဟုတ်တော့ဘဲ150ကျပ်ပေးပါမည်အဝတ်စားများမှာကျွန်ုပ်တို့ဤသမီးတယောက်ရှိသည်ဖြစ်ရာအဲ့ဒီသမီးမှာသူ၏အတော်နှင့်မိလာကိုတွားရောက်နေထိုင်သည်ဖြစ်သောကြောင့်သူ၏အဝတ်များကိုအိမ်၌ရဖန်ရခါဝတ်ဆင်စေလိုပါကဝတ်ဆင်သင့်ပါသည်ညှင်းဆန်ရမသင့်လျော့ပါတို့ဖြစ်ပါ၍ဤများလောက်လွယ်ကူသောအလောက်ခိုင်တစ်ခုအတွက်ဤများလောက်လက်ခတ်ချင်းတွင်မြောက်များစွာရရှိပါရဲ့မင်းကလေးညင်းပယ်ရမထိုက်ပါလက်ခံမီလို့လက်ခံမီဟုမျောလင့်ပါသည်လက်ခံလိုပါကတနေ့ကုန်နေ့12နိုင်အချိန်တွင်ကျိုးကုံပူတာကကားနဲ့ကြုံနေပါမင်းလော်ကေရထားတစည်းစည်းနဲ့လာခဲ့ပါမင်းကလေး CM 4 star ဆိုပြီးအောင်မှရေးသားချတာဖြစ်ပါတယ်စောင်းဖက်ပြီးတဲ့နောက်မှာမင်းကလေးကဂိုင်းဒီတိုင်းပါပဲရှင်
ဒီဆောင်ရတော့ကျမကအလောက်ကိုလက်ခံလိုက်မယ်လို့စိတ်ကူမိပါတယ်။ဒါပေမဲ့လက်မခံပြီးဦးဆန်ရှာနဲ့တိုင်ပင်ရပြီးတော့ကောင်းလိုက်မယ်မှတ်လို့လာခဲ့တာဖြစ်ပါရဲ့ရှင့်။ဘလို့သဘောရပါသလဲ။မိန်းကလေးကလက်ခံပေါ်ပိုင်းဖြတ်ပြီးပြီဖြစ်နေရင်လည်းလက်ခံရုံရှိတာပေါ့။လက်ခံရင်ကိစ္စမရှိဘူးပေါ့လေ။အမှန်တိုင်းပြောရရင်ဖြင့်ကျွန်တော်မှဖြင့်ဒီအလောက်မျိုးလက်မခံစီရဘူးကွယ်။ဘလို့များစိုးရိမ်စရာအကြောင်းရှိပါသလဲရှင့်။အခုတည့်ရတလောက်နဲ့ဆိုရင်တော့မတွေးတက်အောင်ရှိနေပါတယ်။မင်းကလေးကလည်းတခုခုတော့တွေးမိမှာပေါ့ပြောစမ်းမအောင်ဘလို့များထင်ရလဲကျမထင်ပုံကမစ္စတာဖော့စတာကတော့အင်မတန်လူတစ်ဖက်သားကိုတနာကျင်တာတင်စိတ်သဘောထားလည်းအင်မတန်ကောင်းတယ်ဒါပေမဲ့သူ့မိမကတော့ဖြင့်စိတ်မနဲ့တဲ့လက္ခဏာပဲဒါကြောင့်မလို့ဖွင့်လဲမပြောချင်တာနဲ့သူ့မယားအလိုလိုသူ့မယားအလိုကိုဘယ်နေရာမဆိုအလိုလိုက်နေရရှာတဲ့လက္ခဏာပါပဲအေးအခုတည့်ရတလောက်မှဖြင့်ဒီလိုပဲတွေးထင်ဖို့ရှိတာပဲဒါမဲ့ဘယ်နည်းနဲ့မဆိုဘာပဲဖြစ်ဖြစ်နှွနှွနေနေတငယ်မလေးတို့အရွယ်နေထိုင်ဖို့တော့တော်တဲ့အိမ်နဲ့မတူဘူးဒါကတော့ဟုတ်ပါတယ်ဒါမဲ့ကျမမှလည်းကျွေးတရားထူနေအလောက်ကလည်းမရှိသူ့လက်ခါလည်းကောင်းကောင်းဆိုဘာပြောစရာရှိလဲကောင်းလွားကြည့်လို့ခက်နေတာပေါ့ပြည့်စစ်တစ်ဖက်လက်အသိဉာဏ်အမှုတုံကကြည့်ပါလားကိုသိမ့်မဇီနတ်တပတ်ကတနည်းကူးဖို့အတွက်တနည်းငါးချက်ပေးတာမမိသေးလားပဲနဲ့လေသမင်းရောဘာရောအပြည့်စုံအကုန်ခံခဲ့တဲ့ပြင်တလ90လောက်ပြီးရင်ခေါင်းခေါက်ယူနိုင်ရတာနဲ့တလ150ပြီးတယ်ဆိုတော့နည်းနည်းလေးတော့မတင်ကားစရာရှိတယ်ဗျမဟုတ်ဘူးလားကိုသိမ့်မဟုတ်ပါတယ်ဗျာဒါပေမဲ့ခုမှတော့မတက်နိုင်ဘူးလေဦးဆန်ရှောင်းလည်းကြိုးကြောင်ပြောပြပြီးပြီးဒီတော့နောက်နောက်အကြောင်းတစုံတရာဖြစ်ပေါ်လာခဲ့မယ်ဆိုရင်တော့ကျမကိုပြစ်မထားပါနဲ့နော်စိတ်ချပါမင်းကလေးရေတကယ်လို့ဘေးဥပ္ပအန်ဒီရေဦးဆန်ရှောင်းစကားမဆုံးမီမှဖြတ်ပြီးရုပ်တရက်ကြောင့်လည်းစိတ်နဲ့ဘေးဥပတ်အနေနဲ့စိုးရိမ်စရာရှိပါသလားရှင့်အမှန်မပြောနိုင်သေးလို့ခက်တာပေါ့ကွယ်ဒါပေမဲ့စိတ်ချပါအကြောင်းရှိဆိုင်ရင်လိုက်ပေါ့ကျုပ်တို့လာပြီးကူညီပါမယ်ဘာမှမစိုးရိမ်ပါနဲ့စိတ်ချတာသွားမိန်းကလေးဆင်းသွားပြီကျွန်တော်ကတငယ်မလေးကဖြစ်ဖြစ်လက်လက်နဲ့တဲပြောမှတွက်လက်ပါတယ်သူ့အတွက်တော့စိုးရိမ်ဖို့ရှိမယ်မဟုတ်ပါဘူးသူ့ကိုယ်သူလဲစောင့်ထိန်နိုင်မဲ့ရုပ်လက္ခဏာရှိပါတယ်စောင့်ထိန်နိုင်ပါပဲကျော်ရော်တဲကြီးစိတ်မအေးပါဘူးမကြခင်တစုံတစ်ခုကြားလိုက်မယ်ချင်ပါတယ်အဲ့နေအစားပြီးဦးဆန်ရှာကတငယ်မလေးအတွက်စိတ်မအေးတဲ့လက္ခဏာနဲ့ရှိနေတော့ရေတရပတ်လောက်ကြာတော့ဦးဆန်ရှာထင်တဲ့အတိုင်းပဲမစ္စစ်နော်မာစီကနေစာတန်းဆောင်ရောက်ရှိပါတယ်အတိတ်ပဲကတော့မနေ့ပြန်တင်းင်းကုနေနေ12နှစ်အချိန်မှာကျိုးကုန်းပူတာတို့ရောက်အောင်လာပါရှင့်လာဖြစ်အောင်လာပါကျမမကြံတက်အောင်ဖြစ်နေပါပြီရှင့်မစ္စတာနော်မာလို့ရေးသားချတာဖြစ်ပါတယ်ဆောင်ဖက်ပြီးတော့ဦးဆန်ရှာကကဲဘဲနဲ့လေကိုသိမ်းမကျုပ်ပြောတာဒီကလေးအတွက်တနေ့မှကျုပ်စိတ်မအေးဘူးကဲကဲကဲကျုပ်တို့စင်နိုင်ခွဲလောက်လိုက်ကြရအောင်ခမည်းကလည်းအားတယ်မလားဒီပြင်သွားစရာကိစ္စရှိသေးလားမရှိပါဘူးရှိရင်တော်ပဲကျွန်တော်မသွားပါဘူးခမည်းနဲ့မလိုက်ရတာအတော်ကြပြီကျွန်တော်ကလည်းလော်ကေရချာနဲ့လိုက်ပါသွားကြပြီကျိုးကုန်းပူတာကိုစိုက်ရောက်နေတော့Mrs. Norma ကအာရဝမ်းသာစွာနဲ့စီးကြုံနေပါတယ်။ရှင်တို့လာတာဝမ်းသာလိုက်တာရှင်။ကျမကိုတစိတ်ကလေးတော့အကြံပေးကြပါဦး။ဘာဖြစ်ရလဲပြောစမ်းပါဦးမင်းကလေးရဲ့။ပြောပါမင်း။ဒါပေမဲ့ကျမမြန်မြန်ပြေးမှကြာကြာနေလို့အချိန်မရှိဘူး။နိုင်ပြန်တစ်ချက်ထူရင်ကျမအိမ်ပြန်ရောက်ရလိမ့်မယ်။ gain ဖြစ်ပုံပြက်ပုံအစင်လိုက်ပြောစမ်းပါကွယ်။ဒီလိုပါရှင်။ကျမသူရဲ့အရောက်ကလေးကနှိမ့်ဆက်ညင်ပန်းပြုတ်လို့ခြင်းတွေကိုတော့ဘယ်တော့မှမခံရပါဘူး။ဒါပေမဲ့ကျမမှာဒီနေ့မှစိတ်ချလက်ချစိတ်အေးလက်အေးနေရတယ်လို့မရှိဘူးဘလို့လူမျိုးတွေလည်းမသိဘူးကျမကမပြောတတ်ပါဘူးမပြောတတ်တာဖယ်ပြောမှပြောတတ်တယ်လို့ပြောစမ်းပါကွယ်ဒီလိုပါရှင်ကျမတို့နေတဲ့အိမ်ကြီးကအိမ်ဆိုပေမဲ့အုပ်တိုင်းကြီးရှင့်အိုလဲအိုလာပြီးကျဲလဲကျဲတယ်လို့နဘေးတစ်ဖက်တစ်ချက်ကလည်းအိမ်ကြီးချင်းမရှိဘူးသူ့ချန်ဝင်းကြီးကလည်းကျဲပါတယ်ဒီအိမ်ကြီးမှာနေတာမစ္စတာဖော့စတာရဲ့သူ့မိမရဲ့သူတို့ရဲ့6နှစ်သားလေးရဲ့လူကြီးရောမဟုတ်ဆိုးဖို့ကြီးရှင့်သူ့ရင်ကမိမနဲ့မိန်းကလေးတယောက်ကျန်ခဲ့တဲ့အဲ့ဒီသမီးလေးကအသက်20လောက်ရှိပြီလို့ပြောတယ်။သူမိတွေနဲ့မတက်လို့သူ့တော်တွေနဲ့ဘင်္ဂလားမှာတွားနေတယ်တဲ့။သူနောက်မိန်းကလေးကတော့အသက်30လောက်ပဲရှိပါသေးတယ်။ကျွန်မထင်တယ်လို့မဟုတ်ဘူးရှင့်။ယူလဲမယူဘူး။စိတ်တဘောလဲအင်မတန်ကောင်းပုံရတယ်။ဒါပေမဲ့စကားရောမများကြီးမပြော။ကလေးတယောက်ဟာဖြင့်ကျွန်မတို့ကြားရရှိတဲ့အချိန်မှာနာမည်ကဆန်နီးတဲ့။မျက်လုံးကလေးပေးရင်ရင်နဲ့အင်မတန်မှတက်ချင်ဖြည့်ချင်စိတ်ရှိတယ်။ဒီနေ့လုံးရှင်ကောင်းတွေပစင်းတွေပိုဟက်တွေဖမ်းပြီးအောင်မှတွေ့အပ်နဲ့အရှင်လက်လက်တီးပြီးအောင်မှဒလိန်ပြခိုင်းနေရ
ဒီကလေးမျိုးမြင်ဘူးပါတယ်ပြီးတော့ဒီပြင်တော့ကလားစီခံလင်းများနှစ်ယောက်ပဲရှိသေးတယ်အချက်ပြုတ်ရောအသိစီရောသူတို့ကြီးပါပဲလင်းကလည်းအရက်ခဏခဏမူမယားကလည်းမျက်နှာထားဆိုးပါတယ်အင်မတန်ကောင်းတဲ့လင်းများတစုပဲဒါနဲ့ကျမရောက်သွားတော့ဘာမှအကြောင်းမထူးသေးတော့တတိယနေ့မှာတော့ထမင်းစားပြီးလို့အိတ်ရှစ်ခန်းမှာထိုင်နေကြတော့ Mrs. Foster ကသူ့ယောက်ျားကိုနာနာကပ်ပြီးတစုံတစ်ခုပြောလိုက်ကြကိုရှင့်ပြောလိုက်ကြကတော့ Mr. Foster ကျမကိုလက်ကြည့်ပြီးဩဟုတ်ပါတယ် Mrs. Norma ကျုပ်တို့အလိုကိုလိုက်ရှာပြီးစပင်တွေများဖြတ်ပစ်တာအမတန်ကျေးဇူးတင်ပါတယ်ကျုပ်အမှန်တိုင်းပြောမယ်စပင်ဖြတ်ပစ်ပေမဲ့နည်းနည်းမှရုပ်မပြတ်ပါဘူးကျုပ်မျက်စိထဲမှာတော့အရာထက်တောင်ပိုပြောမှလှတယ်လို့ထင်ရတယ်။ကဲကဲကဲကတိရှိတဲ့အတိုင်းကျုပ်သမီးကောင်းဝန်အပြားဝှချစမ်းပါကွင်။ဘီရိုထဲမှာရှိနေပါတယ်လို့ပြောလို့မိန်းကလေးအဝတ်ကိုသွားပြီးလဲဝတ်ပါတယ်။ဝကြည့်တော့ရှင်ကျမနဲ့တိုင်းချုံထားတဲ့အတိုင်းအန်ချနေပါတယ်။ဒါနဲ့ကျမဒီအဝတ်နဲ့ဒီအောက်ဆင်းလာတော့လင်းမယားနှစ်ယောက်အယံဝမ်းတာပြီးရှိနေကြတာပါ။ဒါနဲ့အိတ်ရှိခန်းထဲရောက်တော့အိတ်ရှိပရင်ပေါက်နာမှာကတ်ထားတဲ့ကလချိုင်ပေါ်မှာကျမကိုအထိုင်ခိုင်းလိုက်တယ်။ကလချိုင်ကပဒင်းပေါက်ဖက်ကိုကြော်ခိုင်းချတာပါ။ဒါနဲ့ပဲကျမလည်းဒီအတိုင်းထိုင်နေတော့မစ္စတာဖော့စတာကအခန်းထဲကနေစကြရှောက်ရင်းကြီးစရာမောစရာပုံတွေကိုကြော်ပြလိုက်တာဖြစ်ပါတယ်။အပြောကလည်းကောင်းပါတယ်။ကျမအဖြစ်ရေးလိုက်ရတာဦးဝနှဲ့နေရပဲ။ဒီလိုနဲ့ပဲတနင်္လာလောက်ရှိပြီးတော့ကျမလည်းမောနေတော့မစ္စတာဖော့စတာကဒီလိုနဲ့ပဲတနင်္လာလောက်ရှိရလို့ကျမလည်းမောနေတော့မှပဲ။ကြိုက်ကြိုက်ကြိုက်အဝတ်လင်းလိုက်တော့ကလေးကိုစာတင်မှုအချိန်တော်ပြီတဲ့နောက်တစ်ခါနေ့ရက်လောက်ကြပြန်တော့လေအဲ့ဒီကောင်ဝအပြာကိုဝှက်ခိုင်းပြက်ပြီးအဲ့ဒီကလချိုင်ပေါ်မှာပဲကျမကိုထိုင်စီပြန်ပါတယ်ဒီလိုနဲ့ပဲရီစရာရှောက်ပြောနေပြန်ရောပြောပြီးတော့အတော်ကြာမှာတော့ကျမကစာအုပ်တုပ်ပြီးကြည်ကြဲဖတ်ခိုင်းတယ်ကျမဖတ်ပြတော့သူတို့ကနားထောင်နေကြတယ်ဒီလိုနဲ့ပဲ10မိနစ်လောက်ဖတ်ပြလိုက်တယ်တော်တော့ဆိုလို့ကျမမှစာအုပ်ပိတ်ပြီးအဝတ်လဲခွင့်ရပြန်ပါတယ်အဲ့လိုခိုင်းနိုင်ခိုင်းနိုင်ကျမကိုပတင်းပေါက်ပဲအမြဲတမ်းကြောပေးပြီးထိုင်လိရှိတယ်ဧကနာလမ်းဘက်မှာတစုံတစ်ခုရှိလို့ပဲလားလို့ကျမစိတ်ကူးရတာနဲ့နောက်တစ်ခါအခိုင်းမှာကျမကမအင်ငယ်လေးတစ်ခုလက်ကင်ပေါ်ထဲမှာစောက်ကင်ပြောမှမစ္စတာဖော့စတာပြောတဲ့ပုံကိုရီမောရင်းနဲ့လက်ကင်ပေါ်ကအတားမြောက်ပြီးမျက်နာကိုချွေးထုတ်ချင်အောင်ဆောင်ပြောမှကျမရဲ့ကြောဘက်ကလမ်းပေါ်မှာဘာများရှိတယ်လဲလို့မန်ထဲမှာကြည့်လိုက်ချင်းပထမကတော့ကျမဘာမှမမြင်နောက်ပြောမှတည်တည်ချာချာကြည့်တော့မှပဲလမ်းပေါ်မှာကျမတို့လိုပဲဘိုကပ်ပြားတရားဝင်းထင်ရကိုလက်ထောက်ပြီးကျမကိုစိုက်ကြည့်နေတာတွေ့ရတယ်။ဒီတော့ Mrs. Foster ကကျမကြံကိုရှိမိဟန်လက်ခဏနဲ့ထိုင်ရန်ကနေထပြောမှသူရကြကိုဒီမှာရှင်လမ်းပေါ်မှာဘဲကကောင်းလဲမစိုးနိုင်ပါဘူး။ Mrs. Norma ကိုစိုက်ပြီးကြည့်နေရလို့ပြောနေတာ哦။ဒီတော့ Mr. Foster ကလည်းလမ်းဘက်ကိုကြည့်ပြောမှကျမကို Mrs. Norma ရဲ့မိတ်ဆွေလားတဲ့ဒီတော့ကျမကမဟုတ်ကြောင်ပြောတော့ဓာတ်ပြစ်သွားဖို့လှည့်ပြလိုက်ပါတဲ့ဒီတော့ကျမကလည်းသူ့ဘာသာသူနေပါစေလို့ပြောပေမဲ့လည်းမစ္စတာဖော့စတာကအတင်းလှည့်ပြခိုင်းတာနဲ့ကျမကထိုင်ရာကနေချပြောမှလှည့်ပြလိုက်ကြ။ဟိုလူကလည်းသွားပါလေရောတဲကောင်းနေပြောပြောစမ်းမအောင်။အော်ဒါနဲ့ကျမတခုမိနေတယ်။သူတို့အိမ်ရောက်တဲ့ညနေကမစ္စတာဖော့စတာကကျမကိုအိမ်ဝင်းထဲမှာရှောက်ပြတယ်။အိမ်နောက်ပြီးတဲကလေးတခုနှားရောက်တော့တန်ကျူးတန်ကြရနဲ့ကျမကပါလဲလို့မေးကြည့်တော့မစ္စတာဖော့စတာကအပေါက်ချောင်းကြည့်ပါလားလို့ဆိုတာနဲ့ကျမကအပေါက်ကလေးတစ်ခုကိုချောင်းကြည့်လိုက်ခြင်းအလားရှင်နဲတဲ့ခွေးကြီးဘလူမဟုတ်ဘူးသွားကြည့်တွေကလည်းအဖွေးသားဖြစ်လို့ကြောက်စရာကောင်းလိုက်ကြလို့ပါလေရောဒီတော့မှပဲမစ္စတာဖော့စတာကမကြောက်ပါနဲ့မင်းကလေးရဲ့ဘာမှမလုပ်ပါဘူးတန်ကျူးနဲ့ချီထားတာပဲဩဒါပေမဲ့ညခါကျမှပဲအိမ်ပေါ်ကအောက်ကိုရောက်ပြောမှမစင်းနဲ့ခွေးပစက်ထည်အသက်ပါသွားမယ်အင်မတန်ဆိုးတဲ့အကောင်ကြီးကျုပ်တော်မကိုင်ရင်သူ့ကိုအစာကျွေးတဲ့အဘတူခန်းတယောက်ပဲကိုင်ရတာလို့ပြောတော့ကျမကစက်သိန်းတွေတောင်ချပြောမှကြောက်နေမိပါတယ်ဒါနဲ့ပဲတညတော့ကျမလည်းဟိုတွေးဒီတွေးနဲ့အိတ်မပြောနိုင်တာနဲ့ပဲနိုင်ပြန်တစ်ချက်လောက်မှအိတ်ခဲပတင်းပေါက်ကိုဖွက်ပြီးလက်ကလေးတာရာကိုအပြင်ဘက်ကြည့်လိုက်တော့ခွေးကြီးကတန်ကျိုးတွေလည်းမချီဘူးဒီကောင်နဲ့ကုတ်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 နဲ့လာရောက်ဖြစ်ပြီးမောင်ရိတ်တယ်ဝင်းသွားလိုက်တာနွားမတကောင်လောက်ရှိနေပါတယ်ကျမအဖြစ်လူဆိုးကြီးဓာတ်ကြိုက်ဝေးလာတာဒီလောက်မကြောက်ပါဘူးဒီအချိန်မတော်တဲ့အခါမှာဒီခွေးကြီးတကုတ်ကုတ်နဲ့ရှောက်နေတာမြင်ရတော့ကြောက်လိုက်တာရှင်တညလုံးအဲ့လိုကိုမပြောတော့ဦးဆန်ရှာကထောက်ပြီးညတိုင်းဒီလိုပဲလွတ်ချတာလား
Lu tara wabe shing, dane tama pio ya ome. Tomorrow needed da in a potaga, and now down dot a cant kuha. Beka mamma pumpa. Bateta mamma tiu. Beka maso toka bi tatara. Tamaga nene som sent de watanagalia le shiro. De canega bamia tepa lelo. A also be bedimpa gutidi, zido. Be bedimpa gama puinida lemetria. Dilo neve ni gera denia. Tama e alga de la biro. A camma. ตอดตะแลนเนี่ยเมถาเกราจม่าเมียนเนี่ยราโกดิรอจม่ากะตีเจนเนี่ยสึกอาจีเนี่ยอะคันเนี่ยกูอะตากะลีหวนตัวเลยอะคันเนี่ยมาอะป้อมไม่ရှိอะเล้งหยองก็รอก้องเกนปอกก็วินเนี่ยดิรออะหยองกะลีก็เลยไปเตาะๆลุมี่มากูจ่ายราก็เลยจะพันเนี่ยจม่ามาจู้ๆๆเนี่ยวินตัวพี่รออะคันซีตะคู่กูตื้อบาเลยอะคันซีน่าเอาหยอดโหบักกะลุแลช่องเดเจตันลุๆจาพี่อะคันซีมาลุใหญ่ลุๆบาลุๆ ชูดูชวยเด้งเนี่ยนีนี่อ่ะราโกเนี่ยเนาะจม่ามาบ่มาเปียวเป้จ้องลวนอาจีบีปีถั่วไล่จ้าอะคันว่าแล้วหยอดเมสซาโพสเตอร์เนี่ยยืนใส่จีวินโตมีล่ะดิรอตัวอ๋อเลสเซตตอมิสซิสนอมาโกเรเนี่ยน่ะเปียวๆเนี่ยเปียวราโกရှင်ดิรอจม่ากะจ้องไล่จ้าเบ้เนี่ยอะคันบ่เล่หลุเปียวรอตูก็เมนะชาชูๆทาบีบ่เปียวหลุเลยเม็งเกลิยะเบ้มาจ้องเสียตุ้ยแก่หลุเล่เด้เอหลุมีบ่า ดิโรจม่ากะตุ้มเนี่ยน่ะชาชูลวนจีรอไม่ติงการะเนเวตะดิมะลิสิเปจม่ายอมพี่อะคันเนี่ยวินจิมีดาบ่มากูมีอะเราไม่เข้าป่าวไล่เปลี่ยนแล่นพี่เปลี่ยนถั่วเปลี่ยนละแก่ดาบ่าเจอรอตูก็จม่าเนี่ยน่ะกูติติจะฉะอะแกแค่จิปีจาเว้ลาเด้มีบ่าเด้จม่ากะจาบ่าเว้ရှင်หลุเปอรอจาจ๊ะเว้จ๊ะปอกคันเปียตะกาซีเด้อะคันเป้จม่าไม่ติละวินมีดาบ่าရှင်ไกครอติบีมะล่ะ นากูมวยเนี่ยรอเนาะวินยิสุบีสกาซ้อมมาเปียวเปจม้ากูใส่จิไล่เตเมนะชาจีอ่ะจ้องเสียกาวไล่จ้าดีเมนะจีเมียวนี่เปไอ้ลุรอมาเปียวบ่าดาเนี่ยไอ้ริญญากะรอจม้าไอ้ไอ้มานี่บ่เคยยินนี่บ่าบีเคยยินนี่รอถั่วตั๋วอยากเอาเลยจม้าเพิ่นมิสเตอร์โพสเตอร์กูแลจ้องคุยไทยเนี่ยกะลากูแลจ้องตุ้มไม่มาแลจ้องกะลีกะซะจ้องจะไอ้ลุงกูจุยบีจ้องนี่ล่ะบ่าดาเนี่ยไม่ผิดปูอุเซนชากูใจไปมั้ยสุบีซาตะจ้องติ๊ดๆยีไล่จ
sen nen nen tet ta ya ya ro de kai juma le pye mo a chain ni na ba bi mr foster lu le mya ka le ko di valley che ka thim me sa phait lo twa ja ba de ai ma juma ye kle ye a si khan kala le mya ne yaw ye cha be shi ja le me cha ba be shin di pye pyo sia le mi shi daw a lo so bi mrs norma sa ka ko a song tat lai de ဥဆန်ရှာနဲ့ကျွန်တော်တို့ကတော့အဲ့ဒီအဖြစ်အပျက်ကိုစိတ်အားကြီးစွာနားထောင်ရင်းနဲ့ဥဆန်ရှာကလက်နှစ်ဖက်ကိုအိတ်ထဲနိုင်ရင်းနဲ့မျက်မှောက်ကုပ်ပြီးဖုံးမတီမလန်းရှောက်လိုက်ပြီးတော့ရုတ်တရက်ကျွန်တော်ရှေ့ကိုရက်လိုက်ပြီးတော့ခွေထိန်နဲ့အစီခံကလာဒီနေ့အရက်မူသေးလားငူးနေတယ်ရှင်သူ့မိမကတခင်မကိုတိုင်တန်ကြရတယ်နေရာကြပြီးဒီတစ်ချက်မစ္စတာဖော့စတာတို့လင်မယားဒီနေ့ညစာသမင်းသွားစားကြမယ်ဆိုဟုတ်လားဟုတ်တယ်ရှင်အိမ်မှာအခန်းလုံးလုံးအပြင်မှာတောက်ခတ်ချလို့ရတဲ့အခန်းတကားရှိရလားရှိပါတယ်ပကံတွေပါရီချတဲ့အခန်းတော့နေပဲလေကဲကဲကဲမစ္စစ်နော်မာကဒီကိစ္စမှာအဆအဆုံးတိုင်သစ္စာလက်ရှိညံလဲရှိတဲ့မိန်းကလေးပြပြပြုတ်လုခဲ့ပြီးပါပြီဒါပေမဲ့နောက်ထပ်တစ်ခုလောက်စွန့်ဆောင်နိုင်အောင်ပါလားကျမတက်နိုင်တယ်လို့ကြိုးစားပါမယ်ကဲကျွတ်တူနေရောက်အိမ်ကို9နာရီလောက်အရောက်လာခဲ့မယ်အဲ့ဒီအချိန်မှာမစ္စတာဖော့စတာတို့လင်မယားလည်းမရှိဘူးမလားကလားလင်များတဲ့ကလင်ကတော့မူးနေပါပဲစိတ်ချတော့ဒီတော့မရကလမကိုအခန်းလလုံးတစ်ခုတည်းကိစ္စတစ်ခုနဲ့ရှိမဲ့ရှာခိုက်ပြီးအခန်းကိုမစ္စစ်ကကျမစူးစားပါမယ်ရှင်ဒါဖြင့်ခုနိုင်တိတိမှကျုပ်တို့ရောက်လာခဲ့မယ်ဒီအမှုကတွေးစရာတစ်ချက်ပဲရှိတယ်ဧကမုတ်ချမိန်းကလေးကိုတည်းရောက်ကိုစားအထင်မှအောင်ငားတဲ့လက္ခဏာပဲအစ်စ်ကတော့မိန်းကလေးပြောတဲ့အခန်းနဲ့လောက်ပြီးသားပဲမိန်းကလေးကတော့အတူပဲလောင်နာချင်းခံရတဲ့သူဟာဘယ်သူလဲဆိုတာမင်္ဂလာသွားနေတယ်ဆိုရယ်တမီးပဲထင်တယ်။မိန်းကလေးကိုဒီလောက်လက်ခကြီးကြီးပေးချတာဟာမိန်းကလေးကသူ့တို့တမီးနဲ့အလုံးချင်းအရက်ချင်းမျက်နှာချင်းဆင်တဲ့အတွက်အတုလောက်ဖို့ငားထားတဲ့လက္ခဏာပဲ။စမိန်ကိုဖြတ်ခိုင်းထားတာလဲဟိုတငယ်မကကတုံးမလို့မိန်းကလေးကိုအဖြတ်ခိုင်းနိုင်မှုချပဲ။လမ်းမှာရက်ပြီးကြည့်နေတဲ့လူကဟိုတငယ်မရဲ့မိတ်ဆွေလားဂျာမမဟုတ်ရီစာလားတကူကူဖြစ်ရမယ်။ရီစာနဲ့တူတယ်မင်းကလေးကဟိုတငယ်မကလေးနဲ့တူလေတော့မင်းကလေးကိုသူ့ရီစာအစစ်မှတ်ပြီးဩ
ไงซะเปียวๆชิวๆใส่เช่นตากูเช่นตาเนี่ยชินีดาเบลุอธิมาเอาจะมีนี่ไงยี่เสียเปียวเสียหรือเปียวๆอะไรขนาดเบ้แกมิงลี่เป็นเหตุเช่นไรอ๋อเข้าไปเลยสิจะมาคุมมาเวทีที่ยังไงอะไรจะพิจิตรลงมาลี่ยอถ้าเจ้ากูแกจะพิจิตรมิงลี่ตั้งหน้าไปเช่นจะมารู้กูยี่ใจยังเอาใส่ชาวมิงลี่ยังดีจ้ะมิงลี่ตากูน่าเปียวเลยจะมาคุปปี้ส่งอ่านลูกชายเนี่ยปะ ยากคนไหนจะดูยากลากันไหมตัวเป็นแม่เลยมิสเตอร์โพสต์ได้กันหรือเปล่าเนาะตัวไม่ยังมีสิเนี่ยแต่ที่นี่เราเนาะแกเปียโนจะนอนอะไรอะไรจะใช้กาลามาจะกงกบเจล่าตัวลามาเล่าจะนอนอะไรเว้ยวันนี้ตั้งเป็นมาวิ่งกว่าอะไรเสียอุบมเนี่ยอากูคิดเป็นเด็กมากกว่าเราตัวเลยตัวนี่เองก็ตัวยาวเล็บไปเสียมีอะไรใส่ผิวทาร์เรตไปเป็นแม่หนุ่ยเนี่ยตัวไม่มุ่งทาร์เรตอุจจามยูซงเจสิน ช่วยงานอู่จังสารเตอร์สันนิโกที่ช่วยเช่าเพื่อเช่าเพียงแค่ปีจารอยากคนไหนเทมาไม่เวลาอเมริกาเองจีก็อยากเข้าใจเลยมิสซิสโนมาก็ไอพ่อว่ามาซีจูนีราบ้าอุตส่าห์ชักก็เป็นเลยกล่าวมาว่าเราท้าพิวิลาเอลูเมลาจอจะคุยตัวเข้ามาอาการก้าวสูงยันสว่าเขาเลยชี้เด็ดแต่ก็จ้าเลยจ้ะกิสซาปีซีจังก็ตีอาบาร์เลยไอหน้ามามิสซิสโนมาก็ อสิแค่เลี้ยงเนี่ยเที่ยงเลี้ยงเช็ดดูกล้าจีมาอาจจะมูรอมีบูจามาเล่นนี่เจ้ากล้ามาจีมามาทาร์เรจัยแค่เด็กแค่เนี่ยมาตัวเราท้าเจ้าเนี่ยเจ้าสุลีรอผู้เสียชาเล่มิสซิสโนมาโกชิมุสกับเจ้าปีแต่งงานไม่กินชีเด็กแค่ก็จะนอนรอเล่มิสซิสโนมาหน้ากูไล่ตัวจ่าเลยแค่ว่าเรียวยาวเนี่ยมิสซิสโนมาก็มีเอกกายปีที่แค่มาเวชินหรือเปล่าเลยอะไรข้ามาอุสเซนชาก็แค่เนี่ยก็อับเจ็บปากันในเข้าไปมาเล่ อาจารย์ไปในตัวสูงที่คุ้มอัตมาจ้าเวชินีรอผู้เสียชีวิตยันนับจะปีเจ้าดูการเน่ามีอาจารย์ในเวลาตีไก่กู้เต็มหมดล่าเสือมาจ้าขมยันในเจ้าเนี่ยจงยันเดียตอบเจ้าอีเล็บเจ้ามาไอ้ลูกเจ้าปีจะน้องในอุสเซนชาก็เจนในต้องรู้สูบยาหนี้หนี้ยันยันเนี่ยว่าใจกู้เจ้าเนี่ยปีเศร้าไรป่าเลยเราสมัยจะการเลี้ยงก็จุดเทปีจะน้องเนี่ยเอากันเลยแค่ในกู้ป่วยในเลี้ยงเจ้าตัวไปเลย จะนอนรู้ว่าผมขาวิทาเบียนออกมามิสซิสโนมาก็ชิคานีมีไอเนจจะนอนรู้กันเอากันในแก่ปีแค่ในกูเว้นตัวจารอแค่สี่เดือนมาอากูกระเด็นเช็ดดาวเขาสาราเรชิบีลูดกาเดียวมาไม่ใช่เด็กเจ้ากูตัวอย่าบาร์เลยไอเทม่าเป็นเนลเลียวเดียวโพสต์ด่ากังกามิสซิสโนมาเจ้ากูเชื่อมีรันเน่ตั้งยังมากูยุ่ยตัววิชเน่เจ้าดูอาจารย์ตัวกูตัววิยายลังดาวจ้าที่กาเลียบยังอ่ะตกข้าชาติเร่ ตัวก็เป็นแล้วในเท่าตัวเลยยิ่งบุล่ะปอกันในกางเกงเป้าจีไอ้ลูกพี่พี่จะนอนร่วมมือจีไรจ่อแค่ด้วยแม่กูเลี้ยงเอาเว็บพอจ้ะอโม่พ่อชายเลยกางเกงเป้าแม่ก็เกวี้ยนี่เราก็จะเอาไว้ไอ้ข้ามาอุตส่าห์ชักก็จะชอบปอนี่เจ็บปีกางเกงปอกับอโม่ปอกก็ยาวตัวไว้เขาเจ็บอยู่ที่แล้วเว้ยพอดีมาลีกาที่คุณเลยเจ้ามีอะไรตัวรถจะตัวนั้นว่าที่ลีกาไม่ใช่ผู้ชายแต่เจ็บเจ็บแล้วพี่มาเวทท่าทางลีกาปอ ถ้าจำรู้จังหมดเจ้าละที่เขาอัดตัวไปได้ก้าวลุ่มฮะที่แต่จ้าเนี่ยตุ้ยที่แต่แม่แม่เจ้าลูกเจ้าปีอุสเซนชาก้าชาวลูกอยู่กับเต็นท์สับไก่ชาวบ้านเลยที่แต่ก็เอ็งบอกกูอยากลาบีจะนอนรู้ชีวิตแค่ไหนกูว่าจะเจ้าท่าทางมามาบุกกลับจากมาเดียวเดี๋ยวจะเช้าในเวลาบ้านเลยในแค่ไม่รีทาวเวียมาจะนอนรู้ต้องอยากกูซีซีจีนี่ละวะนี่รู้อะไรเนี่ยละเฮ้ไอ้ลูกแค่เจเน่แต่จีเน่มีรอุสเซนชาก้าไอ้ซีซีเบ ไอ้ตัวเอ็นน่ากูชี้กับบีมีบาร์เลยคำยาตมีเป็นมาชาเลยเปียวซะไอ้ข้ามาบูจิกาอาการเชนี่กูชิชูบีอ่ะอโม่ก็มอดจีบาร์เลยนี่รู้งาไม่ยามาเลยนี่รู้งาเงาไม่ได้ละฮะตะโคลิควิลิตีบีรอนี่รู้คุยสารจีบีไหมเปียวบีไอ้ปอกันนี่เสียงเปียลาบาร์เลยไอ้ข้ามิสซิสโนมาเลยเทเลนต้องลงเรมุยานเน่ตุ้ยคุยตอนลูกจะหาเช็คแค่ป่าวีจะมารอรอคิดตะขาไปทำมาเว ใจสามสิบบาทเบียดีมาเช่าลบอยู่สิบบาทเลยไม่เจ้าป่านเนี่ยไอ้ลูกพี่สุนีเดชมาจะนอนรู้กับไอ้อังกาปัทมาคุยให้แตงกูใจอาบีเนาะน้าสมมาลูกเจ้าก็เปลี่ยนเชียงวิทนาคันสายอะไรเสด็จเจ้าเงี้ยแตงป้าเอาเจ้าไม่ไหวโอ้เฮนี่เดชแตงกูเลยใจอาบาร์เลยไอ้แตงกูใจไอ้เจ้าจะนอนรู้มาไอ้อังกูเปลี่ยนเส้นลากเจ้ารอกล้าเจ้าก็มีบูเจ้าที่ยิ่งใหญ่ในพี่ช่วยลาเลยคุยอุบไปดูลูกด่าเลยไปดูลูกด่าเลย อาสามาจุยอะไรเนี่ยชีบีไปดูลูกด่าเลย
နွားမလာအရွယ်ရှိတဲ့ခွေးဘလူးကြီးတကောင်ကအရီဘိုးကြီးရဲ့လက်မျိုးကိုခဲနဲ့ဆွဲဆွဲနဲ့ခါနေတာကိုတွေ့နေရပါတယ်။ဘိုးကြီးမှလည်းခွေးကြီးရဲ့ပါးစပ်ထဲမှာလွတ်အောင်မယုံနိုင်မဲတွန့်လိုက်ကွေးကောက်ပြီးငဲတဲ့ပအောင်အော်ဟစ်နေပါတယ်။ဒီဖြစ်စဉ်အရဦးစင်ရှာကလေးလေးမြညာမဲ့ပြေးဝင်သွားပြီးခွေးကြီးရဲ့ဥကောက်ကိုတတ်နဲ့တေးဖြုတ်လိုက်တော့ခွေးကြီးကကြိုက်ခဲထားတဲ့လက်မျိုးကိုမလွတ်ပဲလွဲသွားပြီးတော့ခွေးဥကောက်ဟာမြေပေါ်မှာလဲကျကုန်ပါတယ်။အဲ့ဒီခါမှာကျွန်တော်တို့ကခွေးပါးစပ်ကနေဘိုးကြီးကိုဖြဲယူကြည့်လိုက်တော့ဘိုးကြီးမှာလက်မျိုးကနေသွေးကြောင်စီရင်တဲ့ပါးစပ်ကိုဟပြီးကျွန်တော်တို့နဲ့ရှစ်မောင်မှာအသက်ပြောက်သွားတာပဲဖြစ်ပါတယ်။အဲ့ဒီခါမှာကျွန်တော်တို့နှစ်ယောက်ကလည်းကလားစီခံနှစ်ယောက်နဲ့တူဘိုးကြီးရဲ့အလောင်းတွေကိုဒူးထောက်လက်ရှိနေတဲ့အချိန်မှာကလားမကြီးတယောက်ဝင်လာပြီးသူ့ရဲ့နောက်ကနေမစ္စစ်နော်မာလိုက်ပါသွားပါတယ်။ဘယ်နဲ့လဲလွတ်လိုက်ပြီလား။မစ္စစ်နော်မာကိုမေးလိုက်တော့ကလားမကြီးက "तू ကလွတ်တာမဟုတ်ပါဘူးရှင်"တခင်ပြန်လာလို့ကျမကတော့ဖွင့်ပြီးလွတ်တာပါရှင်တို့ကကျမကိုအစကားဒီလိုမပြောဘဲ ਉਹ ပြောလို့ရှိရင်ရှင်တို့တလောက်တောင်ဒုက္ခမခံရ။အော်ဟုတ်ပြီဟုတ်ပြီ။သူဒီအကြောင်းကောက်ကောက်သိဟန်တူပါတယ်။ကဲဒီတလောက်ကျုပ်တို့ကိုပြောပြရစမ်းမအောင်။ဒီလိုပါရှင်တေကမစ္စတာဖော့စတာနဲ့တမီးတခင်မလေးကအစကလေးကဒီနေ့မှစိတ်မချမ်းသာရှောင်းကျမကတော့အင်မတန်ချစ်ရှာပါတယ်။ကျမကလည်းအင်မတန်ချစ်ပါတယ်။ဒီမစ္စစ်နော်မာရောက်လာတော့ကျမသူ့ကိုအချင်းလွဲပြီးသူ့ကိုကူပြီးလိတ်ကြတဲ့မှတ်လို့မစ္စစ်နော်မာအပေါ်မှာမျက်နှာချဆူဆူထားမိရပါဒီလိုမှသိရင်စကားရဲကျမနဲ့နှစ်ယောက်တူကျန်စီကြဖို့ပါပဲတခင်မလေးကမိတွေးနေနေရတာစိတ်မချမ်းသာဘူးရှင့်အင်မတန်ကိုနှိပ်စက်တာဒါနဲ့ပဲအဲ့ဒီလိုနေခဲ့ကြတော့စကားရဲကိစ္စမရှိပါနောက်တော့မှလည်းတခင်မလေးကမစ္စတာကင်းနဲ့ဆူတဲ့ဘိုးကလေးတောင်နဲ့ကြိုက်တာရောကြိုက်ကြောင်အဖေကြီးသိတဲ့တနေ့မှာပဲပေါ်ပြမနှိပ်စက်တော့တာပေါ့တခင်မလေးကသူ့အမိဘက်ကအတော်ကြီးတယောက်တည်ဆုံးသွားတော့အမွေတော်တော်ရလိုက်ပုံရပါတယ်ဒီအမွေတွေကသူ့ဖေလက်ထဲမှာရှိတယ်သူ့ဖေနဲ့တော့ဘာမှမဆိုင်ပါဘူးဒါပေမဲ့ဒီပေါ်မှာအတူအညွတ်တွေရဲ့တိုက်တွေကရှာတယ်တိုက်လခတွေရဲ့သူတို့စားတော့သုံးဆွဲနေကြတာတွေရဲ့ပေါ့ဒီတော့တခင်မလေးကိုသူတို့ကယောက်ျားမယူစေချင်ကြောင်းယောက်ျားယူရင်သူတို့မစားရတော့မှတိတာကိုဒီတော့အခုလိုရည်စားရှိနေတာဆိုတော့လင်းရသွားရင်သူတို့လက်လွတ်ရမှာစိုးရနဲ့ဒီပစ္စည်းတွေကိုသူတို့လွဲပေါ်လက်မှတ်ထိုးခိုင်းတာပါခိုင်းတော့တခင်မလေးရလည်းမထိုးအတင်းညင်းတာဒီလိုနဲ့ပဲတနေ့ထက်တနေ့နှိရှိသမျှနားပူလာနေပဲတခင်မလေးစိတ်ညစ်ပြီးဖျားရောဖျားတော့နှမျိုးစရာပါရှင့်စပင်တွေကတုံးညက်ပြရတယ်အဟိုတုံးကတည်ပြီးလွတ်မှတ်တာမတည်ရှောင်းတလားလောက်ဖျားပြောင်းမှပျောက်သွားပါတယ်ပျောက်တော့မစ္စတာကင်းနက်စ်နဲ့သူနဲ့ကြိုက်နေကြတော်ပါပြီတော်ပါပြီရှင်းပါပြီကျန်တော့ကြုတ်တွေးနိုင်ပြီအဲလိုမစ္စတာဖော့စတာကတိုက်တွန်းလို့မရတော့တငယ်မလေးကိုခန်းထဲနေလောက်ပိတ်ထားတာမဟုတ်ဘူးလားဟုတ်တယ်ရှင့်ဒါပေမဲ့တငယ်မကမရှုံးဟုတ်တယ်ရှင့်တက်အောင်ကြံပေးမဲ့လေဟိုလူကမပြတ်ဘူးဒီအိမ်ကလူတွေကိုလက်ထိုးပြီးသူတို့အကြံတွေကိုသိအောင်စုံစမ်းမယ်ကျမငွေနေနေပပရပြီမဲ့ငွေလိုချင်လို့မဟုတ်ပါရှင့်တကယ်မလေးကိုချစ်လို့တနာလို့ပါဟုတ်ပါတယ်လေဟုတ်ပါတယ်ဒါနဲ့ဒီကနေ့မှာတော့မစ္စတာဖော့စတာတို့မရှိခိုင်မှာကလာကြီးကိုမူအောင်တိုက်ပြီးအမိုးပေါ်ကျက်ဖို့လေကားထောင်ခိုင်းနေမဟုတ်လားဒီတိုင်းမှန်ပါတယ်ဟုတ်ပါရဲ့ရှင့်ရှင်ပြောတဲ့အတိုင်းပါပဲဒါနဲ့ကျုပ်တို့မရောက်ခင်မစ္စတာကင်းနက်စ်ကကယ်ဆယ်သွားရော့ပေါ့လားကောင်းပါရဲ့ကျုပ်တို့ကကယ်ဆယ်တာကြိုက်သလားမစ္စတာကင်းနက်စ်ကယ်ဆယ်တာကြိုက်သလားလို့မေးရင်တငယ်မလေးတွေကသူ့ဦးစားကယ်တာကြိုက်တယ်လို့ပဲပြောမှာပဲအလို့ပြောဆိုရင်လည်းမစ္စစ်ဖော့စတာနဲ့တဒန်တူတဲ့ဘိုးမကြီးကဝင်လာပြီးလင်းရဲ့အလောင်းကိုပြေးဖက်ရင်နဲ့ငိုယူချင်းပြုပါတယ်ဦးဆန်ရှာလဲကျွန်တော်ကိုလက်ကုပ်ရင်နဲ့ကဲကိုသိမ့်ပါကျုပ်တို့နေလို့အပူပဲပြန်ကြစို့အဲ့လိုဆိုတော့မစ္စစ်နော်မာကိုနှုတ်ဆက်ပြီးပြန်လာခဲ့ကြပါတယ်ဇလန်းလေးကတော့တလောက်လေးပါပဲရှင့်အဆုံးထိနားချောင်ပေးတဲ့ကျေးဇူးများတင်ပါတယ်ရှင့်ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ကြီးရှိသူပရိသတ်တွေကိုခုပြပြပေးချင်တာတော့ထူဆန်းသောအစိတ်ခံမှုဆိုတဲ့အကြောင်းပြောပြပေးမှာဖြစ်ပါတယ်။ပရိသတ်များရှင်ကျွန်တော်ရဲ့မိတ်ဆွေဦးဆန်ရှာကအာဇာနည်အသင်းအမှုကြီးနဲ့ပတ်သက်ပြီးတော့ပဲခူးမြို့နယ်ကိုတွားရောက်နေတဲ့အချိန်မှာတညတော့ကျွန်တော်အညစာစားတောက်ပြီးတော့အခါတိုင်းလိုပဲကျွေရလေးပါစကားပြောဆိုညှင်းခုံမဲ့သူမရှိတော့ကလပ်ကိုတွားရပါတယ်။ဟိုတယ်ကိုတွားပြောမှဘီးလက်ကစားမယ်ကိုစဉ်းစားနေနေအင်စပက်တော်ကိုအောင်ဖေကတိုက်ပေါ်ကိုတက်လာတော့ကိုစံရှာရှိပါသလားလို့မေးတော့ကျွန်တော်မရှိကြောင်းနဲ့ပြောဆိုပြီးတော့နေရာထိုင်ခင်းပေးပါတယ်ထိုင်ပါဦးလားဗျာပြာကြီးပြာရာရှိလားကြည်လား
ความยาพี่ลาบยามีเลยกว่าจะไล่จับยาเสียมีสิ่งใดเปลี่ยนมาความจาราเป้เปรอเราเย้ามาเลยลูกมันได้เปลี่ยนเราเย้ามาลูกใส่ไล่จับเป้ความยาชูโลเลยยาอุบ่าวตีชาบิโตเฮ้พี่ยาลีบยาจะเนี่ยเวจโนเน่ให้กงนามาจุไลตีเลยพายอกาลีเน่เลยตุกตุตับีตีเรเล็กนานเนี่ยจุเร่เลยมาหูไหนนับยาสีวายาเลจ์ ตาเตมีเรียเลชงกาพามยาเซนเยสยาชิโลตัดตียามาเลกูองพีเอแต่ปีตีระหอมเฮาตียาวคำยาเลไล่เฉียนไล่เกลิสยาจิอุเซชามิชิเรเชมาคำยากาสยาจีนี้เรียต้องชาบิออกมาแต่ในตะลากุญยิ้มเอากว่าไอ้ลูกเดียวสุบีจโนอาอวุสาเลเลบิโรกูองพีเอนากูไล่ป่าตัววะเลสบาปวยสาจิอุบะเอากะมะโกเลมา อันเลวใจจะแข็งง่ายยังปีนี่เฉยมาอันเลวใกล้สักกูสาวยังปีรอนี่เองอ่ะแลนลี่เสียใจมาดีชิบาร์เลยจะนอรัวไอชิเรแลนเนี่ยยังไม่ไว้กว่าลาเปล่าอุบะเอากะยันดีได้เช่าไหนเช่นขึ้นมานี่เองกูเปลี่ยนลามเย็บเชื่อบาร์เลยอะไรยันดีมายาชนายทูบีเมลเล่เจ้ามาลาตีเนี่ยตัวจำโลตามยาริกาทำไมป่วยเนี่ยเศร้าใจหนีแกจาวาร์เลยชนายควยเราอยากจ่อไม่อยากที่ตุ่นหอมยามีกา อาศัยแค่บ้านยังกูปกูแล้วมาชีเรอเล่าใจกูตัวพี่ซ่งเซนสิรอบ้านยังอเล่าใจกูยาวตัวนี้ขามาใจแค่จะมามีเล่เล่ชินีรักกูจุยาบีเมเล่ไอแค่ด้วยกันจุยกันนี่มีเจ้าท่าบีออกมาไปทารากูจุยาบาร์เลยไอริขามาบ้านยังก็เสียพี่ตุกูเอาเหี้ยคอบีเมเล่ป้าชูเต๋อมาไม่ใจอาเป้ซึ่งยังเล่ชินีรักกูสู้ยังไม่เก็บเสียละเก็บบาร์เลยอุบ้าเอาเหี้ยเล่าแข่งกันในแท้ชีเรจ้า ป้ายังก็เอาแท็กกูเซ็นไปอ๋อเอาแท็กมาดีเลยตุเรโกอุบ่าเอาเพียงตัวเรากูมีแต่ละโลไม่มีอะไรจ่อไม่มีเจ้าเจ้าเนี่ยเพียงเพียวจาระโกป้ายังก็สู้ยิ่งจะแท้ปูยอมมาสู้ยิ่งลาระเน่แล้วสาวปลายกูขอบอ๋อปลายเนี่ยจู่อ่ะแค่นักกูชูเพ็บีอ่ะแค่ด้วยกูจีจาระเอกามาจะมีเรื่องอารมณ์เล่นเล่นชินีรักกูจุยารอุบ่าเอามารอมีแค่ติดตาจีนามาอะไรอะไรเมาเปียวมาอ่ะแต่กูนี่รักกูตียาวาร์ จะใครเรามาเลยจะส่งที่อากูไอ้ยี่ที่มวยน้องชาวพิทลุเวสิ่งเอาดีมีโอกล่าวเจนสาเรียวจุริกาเปียเจนีรักกูจุนยาราวาไอริเจ้าอยากเรียรู้กูองค์พิการจโนอูมะโกแลกูอตัวแรงขี้มาเจ้าเจ้าพิโอสุเรจตีชียาเรียเพียบเพียบดีเพียบบาร์เรจโนรัวเล่มะโกแลกูยาวที่อาคามาอุบะเอาเยตามียาตาตมีริกา แค่ว่ามาสุญญ์สวาโอเหงโอจูเลชินีรักกูเลจุยาวาเรอูอพีกาเปลี่ยยาชีพิตลูสงสารสิสีแค่จุยกูเวนตัวรอจโนมาทอมยามิรุมิตาสุกาอุเซชาเจ้ามีเมียจาระกูที่สูบีโนไม่สุดเดียววุฒิยาใจบริจีว่ามีเหล่าจวนเจเนแต่ตาในเดียตาตาสีโบจวนจะอาเดียอาปีสกาเปียวจาปีนาแค่จุยกูเวนตัวไรเดอุบะเอาเอ็งเหล่ากา ว่าองค์พี่ไม่ใจไหมกูเสียชาติชูโพจ้าเชียร์เลี้ยมแบบเสียสีไปไอ้เหี้ยใจมีแค่ติดตานี้มาอะไรอะไรเมาเลี้ยเลชินีตีรอจนเอาเวนตัวเรียกเข้ามาเสียวันเนี้ยอะไรก็เส้นแต่ที่ชูนีราบะเสียวันก็อะไรก็ที่ชูปีเอาน้ำมาอันนี้มาชีเรสเวปมาชีเรเป็นเลี้ยงเหตุกูกะซีรีกูแต่เส้นเส้นเราเล็ดเท่ากับตัวบีนั่นโชคจีไรปีเอาน้ำมากูองค์พี่กะคำยารู้ใส่เนื้อหมูเข้าเหม็นเทมเอาบ้า กูโก้ตั้งปีตีเรื่องมูเนตจูวาเลยเป็นนี่เนตีได้เลยมอฟิอาเนี่ยชุดตั้งปีตีเรื่องเล็กขนาดเว้ยแม่สั้นเป็นยาวทั่วเลยเจ้าจีเซลเม่ไอ้ลูกเดียวปีเซียววังก็อัลลาโก้แล้วรถที่ชูปีอัลลาเย่เว็บเบลล์มาออกมาเย่เย่ดีนี่เรากูจูอาร์เอจ้ะเจ้าเปียวเรจัยมาเว้ยสเปดจอมเม่มอฟิอาก้าเจเนเน่เทปีปีปีพิวเซต้าลีโร่ดีเอเย่เน่ต้องไล่ลูเชนอลูเซนส์ลูเชน งั้นไม่ได้จำมาแค่เอาเดียวเพื่อสาธิกามอฟิอาทูนี่จำโมมอฟิอาลงบีตีเรลุสูรุชนะละคำเนี้ยทูนี่จะสวยนออนาจุชิเมอะคุโรเบเนียมาเลยอนาเลมิชิวเซนเยสยาจำชิโลกุกุกุตินินีเน่ตัดตีเรลุเจ้าการอเทเน่ดีเบียเจ้าก้ามอฟิอาเน่อาจารย์ทูตัดเดนสวยนอมาพี่ไหนอยู่เลยเดียวเมื่อมาเลยเขยมาเลย ปีรอเลยแค่กูอัดจุยงานนี้ไปทารุไปยืนในเลนส์สองปลายกับอัดเจมพ์ไปบีวิ่งอะไรสุรอแค่จุยมาดีบีลูชิเรเล็กขนาดเราไม่เชียว
ดาวิเม่ขมยากูติ้งมาเน่าพีกะทวีปีไหนมาเซนจิอ่ะไอเน่ามาจโนเน่กงพีโรกะไอแค่ยี่ชิ่นนี่กูตีใจจิชูไลโจเน่าพีประเด็นปองมาเนี่ยเนี่ยปีต้องเสกขันวีเดอเจนเอาลองกูจีเน่เชงานิซาบิอากูเชงทีไปเลชินีรากูไปยังกะแต่ตีขนาดจิเดจ้ะดีแลอะไรทวีปีโลไม่ยานายเจ้าสระกูตีชีโร่ใส่จีเนียบาร์เอไอเน่ามากูงพีกะแค่กูตีใจจิชูไลโจ จนน้องอาเซซี่ป่าเอาเอาชาเรอเล่าเย่เล่ยาเบมมาพี่พี่อายาวุฒิทุกคู่ก็มีนาเน่กูองพี่อาพี่อารอกูองพี่กาเล็กกูพี่บิ้งนู้อยู่ไรจ่อและไก่ประวัติเทกูจุยอาบารีไอ้คำว่ากูองพี่อาเล่ไอริพี่บิ้งจิชูไรจ่อกูบ้าเอาเย็นเนเมกูทุกคู่ดีโดนเต่ามาอังกฤษสันเน่อะจูเขายิ่งตั้งชาละกูมีอะไรจ่อกูบ้าเอาเย็นและไก่ประวัติเจ้าติชยาละเนเวไอ้ยิ่งมีจีบุลเอาไม่บีพี่ชาวเมียนเล่ามา จนน้องก็อุตส่าห์ชาโกติดยาบีเจ้าอยู่ไรเปล่าไอ้เทโกเชลัยไปไอ้หน้ามาเสียวงกันเลยมิมิยังวุ่นที่ฮักกงมีพิเศษจ้วยเปลี่ยนตัวไปเลยจนน้องก็มีแค่ติดตากันเองแต่จงเดียวเจ้าสงนิบาตลอดลมมีเมียไรจ่อกงผีก็ติดปีเดชัยมากงผีก็เจนจีเสียบ้ากูติ้งมาเลยกูตะปีตีเจ้าเทียนชาหนีบีเบลซาไปดูก็ไปดูชูโลเปล่าอย่างมาเลยขมยาวกูเส้นชาหนีต้องชาเสมาเจ้าละเน ห้องเทียนเจ้าเทียนเทียนกงจ้าวิลาลุลุไม่เมตติปีมีนาบ้าจ้าไก่บ้าขมยาจะเล่าไม่เจียนเลยไม่รับปะไอ้หน้ามากูองผีกาไปยังกูขอปีมีแค่ติดจางาโต้ยเจ้ากูมีเมียปีรอไอ้เล่าเย่เอ็งจีเอ็งมาแบบเฉยเฉยสเวนแอนสเวนปีรูอาซาชิอารุเนแบบเฉยเฉยโต้กูชาวพีบีแม่เลยมีแค่ติดจางโต้กูรอไปดูชิเคจ้าบ้าบุ จ้าวิแม่เลยเอริเจ้าเยี่ยมยาสว่าเอเยี่ยมจีบุลูกูองผีกาตบอยาชีเรตเวจามโลแต่เนียยามาชีบาลเลยเมสุเรเปียวสุปีโนเอเยี่ยมไม่อยู่เวชินีเกราบะไอ้หน้ามากูองผีกาอุสันชากันเลยไอ้นี่มาลานายโบเลยไม่เชียวที่เกลูลานายเกย์หน้ามาลูตั้มมือมาเฮาไม่มีกูไม่มีตาบีตีนี่แหละมูพิเศษเวจามโลเทียนช้าหนีบีพิเศษดอกอาจูไม่ชีบุลูตบอยาละเนอเล่ากูยิ่งเคว้ยอย่างกูปลุกไล่ไป ไอ้หน้ามาจโนรูกาอุบะเอาเย็นเซนีเนต้าตะมีรุยกูปูเราโตกาไม่เอาสีโบจ้ะไทเทเนสการ์ดเนี่ยชอบมอบเยอะสูบีตุรุเย็นนี่เองกูปูปีจโนกาใจแข็งกับยาลาเกดิไอ้ยากูเว้นไปแม่เลยจโนกาบ้าจ้าจ้ามารอมาตีอุบะเอากะมิมิโกโกมิมิตะปีออกมาตีเร็วสวยหนอไม่จีนแน่น่ะเอาชีอาพิจารณ์จ้ะไม่แน่เลนเลนเจอุสันชาสีกูแต่จูเนจ้าจ้าเมลุส่งเพียบีมาไอ้เบียวตอนรับเจ็บไป มันเนี่ยเล่นอะไรตัวใหญ่เนี่ยจโนอาอุสันชาสีกูอุบะเอาเยอะเจ้ากูแต่จงใหญ่จ้าไล่เลยรอโมมันจะเขียนอุสันชากะการดิสเนียยาวลาวะเลยไอ้นี่ก็รอจะนิ่งกูนี่เนี่ยจะได้จวดจโนอารออันเล่าใจกูมาตัวยาวไปไอ้มาชินี่ได้จวดอุสันชายาวลายเลยใครมาอุ้งพี่อะไรจโนรู้ยังใจแค่มาอะไรยาวชินี่ลาวะจโนรู้อะไรอุบะเอาตีสังผมเสียเจ้ากูอุสันชากูเจ้าพี่อะไรข้ามาอุสันชากะกูอุ้งพี่เบนเนตเทเล กูตัดเดียมูบาเสียเย่จุ้ยนี่เสียมชีบ่ที่สีเรียบเจ๊นี่ได้หรือยังที่อาริกากูตัดปีตีขันนี่มาที่กูคูท่าเกะเชนเอจ้ากูชาร์ลี่พี่สีมาจุ้ยลีรอใส่เป่าปีที่สีรีกูมวยน่าท้าหันจูบาร์เลยกูตัดปีตีเรสระใส่ยิ้มอยู่บ่เจ้าเชียร์แม่มาเฮาบุลาบลูเจ้ามียาขมยาสงสารลูจุ้ยอะไรเลยไอ้ละจุโนมาสงสารมูเสียตุกูกูชิโลตาบ่ ชิโลฮาปอนเนี่ยมันปีบูชิมิชิติติจ้าจ้าสงสารพวกเขาเนี่ยใช่ไม่ใช่บาซิโร่ท่านเนี่ยต้องเลยมันจุ๊บซุมันจุ๊บติวเสียเย่ชิโรชิมาบาเสียที่สีรีอัลลาวนามาจุ๊บเต็มยาจุ๊บซึ่งเซมันจุ๊บเอาเสียเย่จะนอบเจ้าเรามอฟิอาเป็นเลนเนี่ยอยู่ในกะลีจุ๊บลาบะและกับปวามาอุบะเอาเนเมจีเนี่ยบาเสียเย่จะนอบจีบีบาบีจะนอนและกับปวาใจมาใช่ชาเรื่องที่ไอเดียชูลาบีอุสันชาโกปยาบาเร อุสันชากะและกับประวัติที่จะชับเช็ดเจไรรอจะจงดูกูอันเนี่ยอะไรแหละขนาดนะเขาโชคดีจะเจนจะเจนเนี่ยโชคดีอ่ะที่วิสานเซนซานีบีมาเบ้โอ้ที่ลูกกูโชคดีลูกคะแนนพี่ออนไลน์ไปไอ้ขามาจโนเน่กูอุ้มผีรัวไปรู้เลยขมยาลูมีรออุสันชากะพามาเป็นมาเปียวเป็นและกับประวัติกูจโนเน่กูอุ้มผีรัวยันเนี่ยจามาลีเยตเพลเลวช้าลาไป ปัตมามาจโนกาทุสันเนยิมวิจิมยุยอันนั้นก็ยาชีเปียนเอาเนเน่จ่าลาเรคามาอันนั้นก็อีวีอีวีลาโรจ่าลาเทจ่าเรคามาจโนอาเอียดริบูจ่าบูเพ่ผู้เรตุยทวดแต่อยู่ชีเรเอฟเจเจตุยา
Say Tema to Coopy and to cool, let a beer pony the Lumio pony daba. Takana Tare come out to know, say Tema, Losha tattoo la bio. Toting, yaiting, thanting, boating, and say up tip or la bio. Go on me, and then I go tiara. To know your yen to tea, Lumio, and met in lavare. I look tea in tea in a she's in ma. Go on me, and then I taga, so at the test, so I lare dra. To know I remain at ego, let thee net toot the lure sega. Toti Lumayana lao. Do deb down and lap to dead to down low. Lay out bell and net, ah, don't be too like door. Go on, PM, your number to be. Genoa like a woman, Usa shy lene, so can be pinny lava. I say, ma, Usa shaga ye mobby. Benny, the loud door that ye are a leg, good thing, my yellow, your light at Tama. Go on, pigga, Tayagani, yo dear tabby. Genoa, your now go to you in a let thin it to the life, you know. Goes and shy and let a little pagga. Go on, PM, like a woke, so can be a marry. Arikama, go on, pigga, to know, two tin, dating, saying, Magon, theatre, like an ane. Shon pele shiro, to know, ale, two lures, say, bound up, you know, Usan shy, let a lure out. Shon pele, bari. I know, to know, near Usan shy, and let a lure out. Near Sloka, a town, let me she. Shon pele, she be mele, Usan shaga. A ye she de a kama. Co ago, loot the long yippee, tell you, nine, loot up to the dra. Let's it do. Doctor Matabe, sissy ba, or stop going taro. Galinia lumiwe, but look in, I may she need aba. Tenoro a dangy, more bandy than a kama usen shaga. Dodali, Benny de la doda diara lelo. She mobi piosu raw. Tenoro nia, mimiro, say papia tinko de diabi. She moga, mimiro niama, depend of your my time like barre. I know ma usen shaga, tenoro emian aligo tipi, he he pepe, she mo like barre. Benny lesia, tenor papi dale. Kamia, kamia ti ma bo, Benny piedale. Say ting a two tin, day tin, third tin, boating, let's say dear. Jody a pipola like the ass, ya ye. Go they mongo, to know yen to detail loop titwara. Come ya gayo, good they ma. To know a lady lobebia. Paz out in lem dim of jodel. Paz out lesia. Eric come out, says shaga so kind tarry like a bawago. Depend topia like jo. Don't warosia. To know ye me be. But a mum with the lulu and ne ya be. Gown him maro. Do ye the thick his ya. To know ye me be. Dabby me, balu ye mweedy, balu soupy. Ubaoga? She we ho yo la ya. Imitem the internet as I do no. Neil, now do a dope job yame. Kai kai kai, like a bawako di di tata di japa o. Kamyaro letiani, like a bawane. Nakongo paitano. But don't loom ya, kunaka lupini yome. I now ma genoro tom yoga. Mimiro nakao, like a bawane a di di paisu japi. A jinga like a bawako subway poma tepi timbi ro. Maybe loo like a bawako di di tata di shuya barome. I know ma, genoro tom yoga, mimi and nakao. Go like a bawane at the paisu be nama. A jinga like a bawago. So where bomma, tempi timbiro. Mambilu, like a bawa, the tata tissue system up your body. Every like a bawaya to cook the thought down, pee, sure. English alone, uba aya amigo. A doga tine to taro. Like a bawaya a lema, so pile she needed. A white to cook to miare. A lago. A wine go miella. Nimaresia, bada miare a pile. Panquago, doctare a pie, timayasia. Oh, holy messia. Uba auga a seco, panquema tetaubi. Panqua a wago, leg I bowane to han shibare. Kai kai kai. Jodo tine time a homo horo, dew. Go bao a locan at the sailor. Tissue abita vaula. I now ma, genoroga. Go on me a cane magulema shida go bao ye, a low taikan go toy oke bare. I can't drink or yaw de kama, goes and shaka, bama mobiobe. So, wherever my dentary telephone go, call you Nancy Libby, say dinner and lacanane. Don't in it, I may. Elubiobe, Genoro go piavare. Genone go on piroga, the outer let Nan show de lido. Telephones a gap your quendiani, so so I lack a bawaga, and then you tushinida go let you aware. I come out and shaka a yinga lack a bawago, I can it to be all. Telephone ya a wama, lack a bawama to buy. Time your mati like do. The ure kindly a shinida go to yavare. Oh, then no. Telephone go like I'm bawane. Don't tara go, say ye. A sipo go on here. Kai kai kai. Me can the taga bamia belt in lace rago teachene. Come yarrow don't you, pretty zama. A pay you rego ti yara bo. I know much noa. Go on here on air. Me can the taga lenegria muse on air. Pwimpo de juzani le tema.
ဦးဇန်ရှာအပေးအယူဖိုင်နယ်ပွဲတွေမှာလေလောကြီးမှုဖြစ်ပါတယ်။တက္ကနမှုကြတဲ့အခါမှာဟော့တီယာတွေ့ပြီပြို့။မန္တလေးပွဲစားကြီးတယောက်ကဒီနေ့ကင်းစော်ရဲ့ငွေ9000ပို့ပေးလိုက်တယ်ဆိုပါလား။ချစ်တီတိုင်မှာပိတ်နေလို့ဟွန်ဒီမလွဲတာလို့သာအဲဒီနောက်မှာလဲဦးဇန်ရှာကဝတ်တရားစုပ်ထည့်ထားတဲ့အမိုက်ကောင်တွင်နေရာဆက်ကူတွေကိုလန်လောကြည့်ရှုလိုက်ပါတယ်။ကျွန်တော်တို့အစ်တတာကိုဖွင့်ပြီးဆက်ပြောင်းမှစူးစမ်းပြင်ပါတယ်။တခဏကြာတဲ့အခါမှာဦးဆန်ရှာကကြောင်ညာစာရွက်ကိုအမိုက်တောင်ကနေထုတ်ယူနန်းရှုပ်ကြည့်ပြီးတော့ကျွန်တော်တို့ကခေါ်ပြီးနန်းရှုပ်စရာအဲ့ဒီကြောင်ညာစာရွက်တရားလဲလက်ကပ်ပေါ်ကလိုမျိုးပဲမွေးကြိုင်လဲရှိနေပါတယ်။အဲ့ဒီစာရွက်တရားဘာကြောင့်အနှံ့ထွက်ရတယ်ဆိုတာကိုတော့ဦးဆန်ရှာကပြန်ပြီးမပြောပြသေးတဲ့အတွက်နားမလည်နိုင်ပါဘူး။ကျွန်တော်တို့ကမိခင်တစ်တာကိုဆက်ပြောင်းမှဖွင့်ကြည့်လိုက်တော့နောက်ဆုံးမှာမိခင်တစ်တာပွေသွားပြီးတဲ့နောက်အတွင်ပိုင်းမှာမူးမေမတ်စိအနှင်းငယ်အလွယ်ပြီးငွေကြီးတွေရတပြားတစ်ချက်မှမရှိတာဆိုတော့ကိုသိရပါတယ်။အဲဒီနောက်မှာဦးဆန်ရှာကမန်နီဟော်ဒါဖိုက်တွဲကိုအန်ဆွဲမှတွေ့ရှိရတဲ့အတွက်လန်လောကြည့်ရှုလိုက်တော့ဂျမနီကမန္တလေးပို့လိုက်တဲ့ငွေ9000အပြင်အရရက်ကစုပေါင်းငွေ1000ကျော်ဖြင့်လက်ခံရရှိကြောင်းသိရပါတယ်။အဲဒီနောက်မှာဒါဖြင့်ကိုကိုကိုတတ်တာမဟုတ်ဘူးပေါ့ဆရာ။အကြောင်းမရှိဘဲကိုကိုကိုတတ်တယ်လို့ခမည်းမို့ထင်လေဗျာ။အခန်းတကားရောနှောက်ဖေးတကားရောအတွင်းကပိတ်ထားတာလေ။နေပါဦးဗျာကြောက်ကြည့်ပါဦးမင်း။အမနစ်ညကကြောက်ရရောက်ချင်းတတော်နေရအကြသား။အခုတော့ခြေရလက်ရတွေပြက်ကုန်ပြီလေ။ဒါပေမဲ့တက်နိုင်တဲ့လောက်စုံစမ်းရသေးတာပေါ့။အဲဒီနောက်ဆန်ရှာကအခန်းတွင်းမှာစေးနေအောင်တည်တည်ချာချာလိုက်လဲကြည့်ရှုလေတော့ဖျားစေတစ်ခုကိုတွေ့ရတဲ့အတွက်ကလကာကိုဖေရှားကြည့်တဲ့အခါမှာတပြည့်ခွင်ဆင်းတူတော်သူစုကိုတွေ့ရပါတယ်။အဲ့ဒီဖျားစေကျူတော်နေရံမြုပ်ပြီးစားလုပ်ထားတာဖြစ်တဲ့အတွက်နေ့စဉ်နေ့တိုင်းစီးပလင်းမှပြီးတိုလီမိုလီပစ္စည်းကလေးတွေတင်ဖို့အတွက်ကြွေးလျှောက်တလို့မျိုးပဲအတုံးပြုတ်လဲဥပအောင်ကတော့စင်ကျူတော်သူ့တွင်းပြီးတော့ဖျားစင်ပေါ်မှာညောင်ရီချင်းအုပ်တွေနဲ့တကွတည်ထားခဲ့ကြတာဖြစ်ပါတယ်။ဘသူမှမရှိပါဘူးဆရာကျွန်တော်လည်းဟိုဒီညကကြည့်ပြီးသားပါဒီလောက်လည်းမနဲ့ပါဘူးဆရာရင်ခမားကြည့်ရတော့ဘာကြည့်ရလဲခမားလူအော်နေတဲ့ပုံစံပဲဒါတော့မကြည့်ရင်ကဲလာဟော်ဒီဗောလီဘောပွဲကိုတည်တည်ချာချာကြည့်စမ်းအဲ့လိုပြောပြီးကျွန်တော်တို့ကစင်တူတော်ရဲ့ရှစ်တော်မှာကြော်ခိုင်းနဲ့ကျွန်တော်တို့ဘက်ကိုလက်နေတဲ့ချီယာနှစ်ခုကိုတွေ့ရှိရပါတယ်အဲ့ဒီနောက်မှာဦးဆန်ရှာကပြတဲ့အတွက်ချီယာရီရဲ့ရှစ်မှာလက်နှစ်ဖက်ကထောက်ပြီးအရာအလုံးကိုမြူရီထင်ရှားစွာတွေ့မြင်နေရပါတယ်ကျွန်တော်ကရောလူလည်းမတွေ့ရပါလားဆရာခမားကရောထွက်သွားပြီပေါ့ကြောက်ကြည့်အောင်မေဦးဆန်ရှာကကလထိုင်တစ်ခုပေါ်ယူပြီးအခန်းတကားဝမှာတီးပြီးတော့ကလထိုင်ပေါ်မှာတက်ပြီးတကားပေါ်ပေါ်ကြည့်ရှုကြတော့တစုံတရာကိုမြင်တာနဲ့ပဲအင်းကနေပဲတကားပေါ်ပေါ်ကလက်ကလေးတွေချော်တော့နှစ်ဖက်ကိုတွေ့ရှိရတာပေါ့ဖျားစင်ပေါ်ကနေပြီးတကားပေါ်လမ်းဆွဲပြီးတွေ့သွားဟန်တူတဲ့ဆရာကလထိုင်ပေါ်မှာတက်ပြီးတကားပေါ်ပေါ်ကိုကြည့်ရှုလိုက်တော့တစုံတရာကိုမြင်တဲ့အင်းကြုတ်ချက်တဲ့အတိုင်းပဲလို့ပြောပြီးကျွန်တော်တို့ကိုထိုးစရာကြီးရှုစရာလေးတဲ့တကားပေါင်ကြီးဖြစ်နေတဲ့ဆိုတာကိုလည်းလက်ချောင်းလေးတွေနဲ့နှစ်ဖက်စလုံးကတွေ့ရပါတယ်။ဖျားစင်ပေါ်ကနေတကားပေါင်လမ်းဆွဲပြီးထွက်သွားဟန်တူတဲ့ဆရာကြီးကိုလူတော်တော်များများပညာတိုးတက်လာပြီးရှမ်းပြည်နယ်လောက်ကိုင်းကျိုင်းတုံမြေကြီးနားစတဲ့မြို့တွေမှာမိုးရွာနေပါပြီ။ခမားတို့အိမ်ပြန်ပြီးကျုပ်ကိုစောင့်နေကြပါလို့ပြောရင်းနဲ့ကျွန်တော်နဲ့ကိုအုပ်ဖေကကျွန်တော်တို့ရဲ့တိုက်ခန်းကိုပြန်ပြီးရင်စကားပြောဆိုရင်းနဲ့ဆောင်ဆိုင်နေကြပါတယ်ဒီလိုနဲ့ပဲတနင်္လာလောက်ကြာတဲ့အခါမှာဦးဆန်ရှာကတိုက်ပေါ်ကိုပြတ်တက်သွားပါတယ်ဘယ်နဲ့လဲဆရာနေရောကောင်းရင်လားဟုတ်ကဲ့ကြာတဲ့လောက်ကြာခဲ့ပေါ့ဒါပေမဲ့နေဦးဗျာကျောက်ကမဆုကလေးတွေကိုအမျိုးမျိုးကြောင့်ရေးသားခဲ့တဲ့စာအုပ်တအုပ်လေးဖြစ်ပါတယ်ကျွန်တော်စာအုပ်ကိုယူပြီးဦးဆန်ရှာကစာအုပ်ကိုလန်လောရှာဖွေပြီးတဲ့နောက်မှာတခုတည်းသောမျက်နှာနဲ့အရေးပါရှိနေတဲ့ကျွန်တော်တို့ကိုဖေရှားပြောမှအောက်ပါတိုက်ကြသိရပါတယ်။တင်မင်းရနက်ခေါ်အစိတ်ရဲ့အကြောင်းမြန်မာနိုင်ငံရဲ့တောင်ပေါ်မှာတည်ရှိတဲ့ဇီယာ၊ကရဝေး၊တစ်ချပိုး၊ငရုတ်ကောင်အစရှိတဲ့မွေးကြိုင်တဲ့တည့်ရွက်တစ်ခေါက်တစ်စစ်တွေထွက်တဲ့ဆူမတရာခေါ်ကျုံးမှာအလွန်ထူးဆန်းတဲ့ပစ်ကူကြီးတစ်မျိုးရှိကြ။အဲ့ဒီပင်ကူကြီးကအလွန်ကြီးမားလာပြီးခြေတစ်ချောင်းရဲ့အဖျားကနေတစ်ချောင်းရဲ့အဖျားကို3000လောက်ရှိကြ။အဲ့ဒီပင်ကူကြီးကငဲ့ငဲ၊ရုံငဲအစရှိတဲ့မွေစားတဲ့တရိတ်ဆန်တွေကိုဖမ်းယူစားတောက်လေးရှိကြ။အဲ့လိုဖမ်းယူတဲ့အခါမှာတခြားရောပစ်ကူတွေလိုမျိုးပဲကိုယ့်ရဲ့အမည်ဖြင့်အိမ်ဖွဲ့ပြီးပြပတ်ဖမ်းဆီးခြင်းမပြုဘဲထူးဆန်းနေတဲ့နီးနဲ့ဖမ်းလေးရှိကြ။ငယ်ငယ်က
ငယ်ဒီကောင်ကိုတစ်ပင်ပေါ်မှာမြင်တဲ့အခါပင်ကွန်အိတ်ကအဲ့ဒီငယ်ရဲ့လင်းညာအရက်ကိုအကိုင်းတစ်ခုကိုလူဝက်စွာတက်ပြီးမိမိတွင်မှငွေတွေကိုဆွလွန်ထားကြောင်းအဲ့ဒီငွေကအလွန်တရာမွေးကြိုင်တာဖြစ်တဲ့အတွက်ငွေကတနက်ကိုနှစ်သက်တဲ့အတွက်ခံစားတာနဲ့တပြိုင်နက်မူဝေမေ့လျော့ပြီးရင်မိမိနေရာသင်ကိုင်းကနေထွက်ခွာပြန်တန်းခြင်းမပြုပဲရှိကြောင်းအဲ့ဒီခါမှပင်ကူကအဲ့ဒီသစ်ကိုင်းစီကိုရောက်ပြီးတဲ့နောက်အဲ့ဒီငှက်ကိုအလွယ်တကူဖမ်းယူစားတောင်းလိုက်ကြောင်းမွေးကင်းစင်ပြီးအောင်မတော်တရိတ်ဆန်ဖြစ်တဲ့ရေငယ်ရောအလဲပင်ကူဆိုရဲအဲ့ဒီအနေတိုင်းမဖမ်းယူစားတောင်းနိုင်ကြောင်းအဲ့ဒီအငွေ့ကိုလူတိုင်းခံစားရတယ်လို့ဖြစ်နိုင်ရင်တပ်ပုတ်ထိုးချိတ်လိုတဲ့စိတ်ပေါ်ပေါက်လာတာဖြစ်ကြောင်းတစ်ကြိမ်နဲ့နှစ်ကြိမ်တန်းအောင်ခံစားရတဲ့အခါမှာတော့အပြင်းအထန်ယူသွပ်ပြီးတော့နောက်ဆုံးမှာတတိမေရော့မျိုးနစ်နေသွားရကနေအသက်ကုန်းဆုံးချင်လို့ရောက်တဲ့ကြောင်းအဲ့ဒီပိတ်ကူမျိုးဟာအလွန်တရာရှားပါလာတော့တိုးထောင်အလိုထူထပ်တဲ့နေရာတွေမှာပဲတကောင်တလီရှိတဲ့ကြောင်းအချက်ပါကြောင်းရာတွေကိုဖတ်ပြီးတိကျရရှိပြီးတဲ့နောက်မှာအင်စပက်တာကိုအောင်ဖေကကိုစန်ရှာရဲ့မဆုမှတ်တဲ့စုံလင်တဲ့အကြောင်းကိုထက်လောင်ချီးမွမ်းလိုက်ပါတယ်အစိမ့်ကတော့ဘလို့အစိမ့်မျိုးဆိုတာသိရပြီစရာဒါပေမဲ့တက်တဲ့သူကဘယ်သူပဲဝါဆိုတာတစိမ့်လောက်ကြားပြစီအောင်စရာတက်တဲ့လူကအယံမြင့်မြင့်ခွန်အားကကောက်ပရှူးလူမျိုးပဲဘယ်နည်းနဲ့တက်တာလဲစရာတယ်လီဖုန်းမှာအစိမ့်တုတ်ထားတာပေါ့ဘယ်အချိန်ကလာပြီးတုတ်ထားလို့ဘယ်အချိန်မှထွက်ပြေးသွားတယ်လဲတခါလဲအတွင်ပိတ်ရဲနဲ့တွေ့ရတယ်ဆိုပါတော့ဒါကဒီလိုဗျဒီအစိမ့်ကတော့စားမသိတဲ့အစိမ့်မဟုတ်၄ချိန်၃ချိန်တီသွားရင်လဲအနက်ခံရရင်တိတ်တက်တဲ့အစိတ်ဖြစ်လေတော့ဒီအငွေကိုရောက်ရင်ဘယ်နည်းနဲ့ပို့တယ်လဲဆိုတာပထမကြောညာစာရွက်ကိုအစိတ်ငွေတုတ်ပြီးဥပအောင်စီကိုလိတ်မှုတက်ပြောင်းမှပို့ပါတယ်ဥပအောင်ကစာအိတ်ကိုဖွင့်ကြည့်ပြီးကြောညာစာရွက်မှတီတော့စာအိတ်ကိုဆက်ကူဆုပ်ထက်တဲ့တောင်းထဲကိုထည့်လိုက်တယ်ဒါပေမဲ့စာအိတ်ကိုဖွင့်နိုင်ဖွင့်နိုင်ဥပအောင်ကဒီအနက်ကိုခံစားရတယ်ဒီလား၃လခါလောက်လှုပ်ပြီးပြီဆိုတော့အတော်ကလေးအငွေ့ဝင်မိတဲ့အခါမှာနောက်ဆုံးအကြိမ်အငွေ့ပြင်းပြင်းဝင်အောင်ဘယ်နည်းနဲ့လုပ်မလဲဆိုတာအစကတည်းကသူကြံစီစိတ်ကူပြီးသားဖြစ်ပါတယ်အကောင်းဆုံးအငွေ့အသေးတွေနဲ့အတူတူတယ်လီဖုန်းကနေပြီးအခွန်သွင်းရရင်အကောင်းဆုံးနည်းပဲဆိုတာသူသိထားတာကိုဒါပေမဲ့တယ်လီဖုန်းကိုလူတိုင်းကမရောက်နိုင်ဘူးဒီတော့ဘယ်နဲ့လုပ်မလဲဒီအတယ်လီဖုန်းဖြစ်တဲ့အလုပ်ကိုနားလေတော့တယ်လီဖုန်းတိုင်းမှာလုပ်ရအောင်ကပ်ရက်ပြီးကြံစီအလုပ်လုပ်ရတဲ့တိုက်တစ်ခုကအနေပြီးပြောတဲ့အခါမှာသုံးလေးခါလောက်လှုပ်လိုက်တော့ဥပအောင်ကသူ့တယ်လီဖုန်းပြတ်တက်အောက်မိပြီးတယ်လီဖုန်းကုမ္ပဏီမှာမြင်ရဖို့အကြောင်းကြားပါလေရောအကြောင်းကြားတဲ့အခါမှာခုနကပရှူးကိုတယ်လီဖုန်းပြင်ဖို့လွတ်တာကိုဒါနဲ့ဟိုနေရာပရှူးကဥပအောင်လှုပ်တိုက်ကိုတယ်လီဖုန်းပြင်ဖို့ရောက်လာပြီးပြင်တယ်လို့လို့ဘာလို့လို့အစိမ့်ငွေနဲ့တယ်လီဖုန်းမှာတုတ်ထားပြီးပြင်ပြီးကြောင်ဥပအောင်ကိုပြောတယ်ပြီးတော့ဥပအောင်ကလည်းတယ်လီဖုန်းကောင်းမကောင်းကိုစမ်းသပ်ကြည့်မယ်လို့ပါဇက်မှာတက်လိုက်နေပဲဒီအနေရတော့ပြုတ်အန်လာတာနဲ့လက်ကဲပေါ်ဝါနဲ့အုပ်ပြီးတုတ်ထားလိုက်ပါတယ်တုတ်ပြီးတခါပြောမယ်လှုပ်ပြန်တော့အစိမ့်ငွေကဖမ်းပြီးတောင်ပြင်းမြောက်ပြေးဟိုဟာဆွဲဒီဟာဆွဲလှုပ်ပြီးတော်တော်ကြတော့မျက်မှောက်ခေကာလာလဲတေးချနေပြီ။မောင်းလဲလဲပြီးအောင်မှတေးတော့မှဥပအောင်အိတ်ထဲကတော့ကိုယူပြီးမိခင်တစ်တာကိုဖွင့်မယ်မဟုတ်လားဆရာအစ်စ်ပဲ no နေပါဦးဆရာမော်ဖီးယားပလင်းကတော့ဆရာရဲ့ဒီဟာသူတို့ကိုသူတို့မော်ဖီးယားနဲ့ထိုးတက်လို့တီးတဲ့ထင်အောင်ညှန်စင်ပြီးထိုးပြီးခဲ့တာပါပဲ။ No ဘယ်နည်းနဲ့ဆိုထက်သွားရမှာလဲ။တက်တဲ့လူကလည်းမိမိရဲ့မိခင်တစ်သားဖွဲ့ပြီးငွေတွေယူပြီးလို့ထွက်မယ်လို့တော့အရင်ရောက်လာတာကိုဗျာ။ဒီတော့ဖျားဆင်မှာကလကကာထားတဲ့မြင်းလေးကအသားတက်ပြီးပုံနေဟန်ရှိပါတယ်။ဒီတော့အရင်လန်းဆောင်ပလိတ်နဲ့အခန်းကားကိုချိုးဖဲ့ဝင်တဲ့အခါမှာဘာရင်နဲ့ပလိတ်တို့ကအလောင်းကိုမြင်လို့တုံ့လုံးနေကြတော့သူကဖျားဆင်ပေါ်ကနေစီတမကြအောင်အခန်းပြင်ဆင်ဟန်ရှိပါတယ်။ဒါမှမဟုတ်ရင်သူကိုယ်တိုင်မေးစမ်းကြည့်ရအောင်ဗျာ။တိုက်လေကားကခြေတန်းကြားတယ်။ခမားတို့တစိမ့်အခန်းထဲဝင်ပြီးပုံနေလိုက်ကြစမ်းပါဗျ။အဲ့လိုပြောတဲ့အတွက်ကိုအောင်ဖေနဲ့ကျွန်တော်တို့ကအိခန်းတွင်းကိုဝင်ပြီးပုံနေခဲ့ပါတယ်။ဒါနဲ့တပြိုင်နက်အခန်းပြင်ဘက်ကတကားခောက်တန်းကြားတဲ့အတွက်ဦးစန်ရှာကဝင်ခဲ့လေလို့ပြောလိုက်တာနဲ့ပဲလူတစ်ယောက်ကအစူးစအစရှိတဲ့လက်လက်ကင်တွေကိုကိုင်းနေအခန်းတွေကိုဝင်လာပါတယ်။အဲဒီခါမှာဦးစန်ရှာကမိမိရဲ့တယ်လီဖုန်းမကောင်းတဲ့အကြောင်းပြောပြတဲ့အတွက်အဲသူကတယ်လီဖုန်းကိုစမ်းသပ်ကြည့်ရင်ဦးစန်ရှာကကောက်ကောက်တီးပြီးခဲ့ပါဗျာ။ဥပအောင်တယ်လီဖုန်းပြည်တယ်လို့တော့လုံမနေပါနဲ့တော့။အဲလိုပြောပြီးအဲသူကဦးစန်ရှာကိုမျက်မှောက်ကြောက်ကပြင်နေပါတယ်။အဲနောက်မှာဦးစန်ရှာကဟဲ့လူကြောက်တစ်ခုလောက်သိကျင်တယ်ပြောစမ်းမ။တီးပြီးမှမော်ဖီးယားထိုးသလားမတီးခင်မှာထိုးတာလား။
ကျောစမ်းပါဗျာလို့ပြောတာနဲ့ပဲအဲ့သူကတယ်လီဖုန်းကိုရုတ်တရက်ရပြီးဦးဆန်ရှာမှာခတွေးနဲ့နှာခေါင်းကိုလက်ကပွားနဲ့ပိတ်ဆို့ပြီးဖြစ်တဲ့အတွက်ဘလို့မှကိစ္စမရှိတော့နောက်တကမှအဲ့သူကတကားရှိတဲ့နေရာကိုခြေလက်နဲ့လမ်းသုံးလမ်းလောက်ရအောင်လမ်းပြေးနောက်အပြင်ကိုထွက်ပြေးမယ်ပြုတ်လုတဲ့အခါမှာကိုအုံးမေကမပေါ်သေးတဲ့အမှုကိုပေါ်အောင်စုံထောက်တွေနဲ့ညှပ်စွာအသုံးဝင်ခဲ့ပါတယ်ပြီးတော့အခါအားလျော်စွာအဲ့သူကတကားရဲ့လက်ကင်ကိုလက်နဲ့ဆုပ်ကင်မိရနဲ့တပြိုင်တည်းကိုအောင်ဖေရဲ့လက်သေးကလည်းအဲ့သူရဲ့လက်ကုပ်ဆိုပြီးအောင်မှဖြစ်ပါတယ်။အဲ့နောက်မှကိုအောင်ဖေနဲ့အဲ့ဒီလူကထွေလုံးယုံဖေနဲ့ရှိနေကြတဲ့အချိန်မှာကျွန်တော်နဲ့ဦးဆန်ရှာတို့ကဝင်ရောက်ပြီးအဲ့သူရဲ့လက်ရည်ကိုဦးဆန်ရှာကကျင်လဲစွာချီနောက်ထားလိုက်တာဟာအဲ့သူကရိုင်ဖယ်ပေးမဲ့လေအကျိုးရှိမယ်မဟုတ်ကြောင်းကိုသိရှိတော့အရှုံးပေးပါတယ်။တခဏကြာတဲ့အခါမှာလူကလက်နဲ့ကင်ဦးဆန်ရှာမှာစပယ်ရှယ်လက်ထိတ်နဲ့ချုပ်အောင်ပြီးဖြစ်ပါတယ်။အဲ့နောက်မှာကိုအုပ်ဖေနဲ့အဲ့လူကထွေလုံးယုံဖွယ်လက်ရှိတော့ကျွန်တော်နဲ့ဦးဆန်ရှာတို့ကဝင်ရောက်ပြီးအဲ့လူရဲ့လက်တွေကိုဦးဆန်ရှာကကျင်းလဲစွာစုပ်ကွန်ထားလိုက်တယ်မှာအဲ့သူကယုံဖယ်ပေးမဲ့လဲအကျိုးရှိမှာမဟုတ်တော့ကြောင်းကိုသိရှိအရှုံးပေးလိုက်ပါတယ်။နောက်ခဏကြာတဲ့အခါမှာအဲ့သူရဲ့လက်နဲ့နှစ်ဖက်ကဦးဆန်ရှာရဲ့စပယ်ယာလမ်းထိတ်နဲ့ချုပ်နှောက်ထားပြီးဖြစ်ပါတယ်။ဌာနကိုရောက်ရောက်ချင်းအဲ့သူကပထမကိုးကွယ်သူဖြစ်တဲ့အတွက်သူ့ရဲ့သဘောကိုရှောင်တိန်ပိုဝဲသွားစေရမင်းဝင်ရောက်ပြီးအဲ့သူရဲ့လက်ကိုဦးဆန်ရှာကကျင်လဲထုံနောက်လိုက်ကြအဲ့သူရဲ့ dress ပဲအရှုံးပစ်လိမ့်ဤနောက်တစ်နေ့မှာပဲအဲ့သူရဲ့လက်နှစ်ဖက်ဦးဆန်ရှာရဲ့ special လက်ထိတ်တွေနဲ့ချီနောက်လိုက်ပြီးဖြစ်ပါတယ်ဌာနကိုရောက်တဲ့အခါမှာအဲ့သူကပထမမှာဖုံးကွယ်လို့တဲ့သဘောနဲ့မရှောင်သိမ့်ပေမဲ့လဲပြောဆိုလိုက်ရင်တော့ဦးဆန်ရှာကမိမိတီးသည်မြတ်ဖော်ထုတ်သည်မြတ်အဲ့သူကဟုတ်တိုင်းမှန်ရာဖြောက်ချက်ပေးလိပါတယ်အဲ့ဒီဖြောက်ချက်ပြီးတာဟာဦးဆန်ရှာထုတ်ဖော်ပြောဆိုသည့်အတိုင်းတသွေးမသိန်းကူညီခဲ့တာပါဇလန်လျာတော့ကြောက်လေးပါပဲရှင်အဆုံးတိနားထောင်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကြီးစုသူပရိသတ်တွေကိုခုပြပြပေးမှာတော့စိုင်းဆရာရွှေဦးတော်ရေးသားချတဲ့တကူကူကူဆိုတဲ့မုတ်ကင်းဇလန်လေးကိုပြပြပေးမှာဖြစ်ပါတယ်ပရိသတ်များရှင်ဇလန်လျာတော့ဒီနေ့မှကျွန်တော်နဲ့ဦးဆန်ရှာကဘုကလေးဇီလန်ကိုပြောင်းရွှေ့နေထိုင်ကြပြီးတော့ကျွန်တော်တယောက်တည်းလက်ဖက်ရည်တောက်နေတဲ့အချိန်မှာဦးဆန်ရှာကပြန်ရောက်ဖို့အချိန်မတန်သေးပဲနဲ့တိုက်ပေါ်ကိုပြားကြီးပြားရတက်လာတော့ကဲကိုသိမ့်မတိုက်အောင်မှာတက်စီစောင့်နေတယ်နေရက်လောက်ခီးထွက်ကြဖို့ကိစ္စတစ်ခုပေါ်လာတယ်ခမည်းပြင်ဆင်ဖို့10မိနစ်ထက်ပိုပြီးတော့မှအချိန်မပေးနိုင်ဘူးမြင်မြန်လောက်တော့လို့ပြောပါတယ်ခမည်းလုံလိုက်မှဒီကိန်းကြီးပဲဘာကိစ္စတော့အဲ့လိုမေးလိုက်တော့ဦးဆန်ရှာကအချိန်မရှိဘူးလမ်းကြမှာပဲပြောမယ်မြင်မြန်လို့အဲ့လိုပြောပြောဆိုဆိုနဲ့အတွင်ခန်းထဲကိုဝင်သွားပါတယ်။ဦးဆန်ရှာကျွန်တော်ကိုကြောင်းစရာကကြောင်းသားကိုနိုင်တယ်လို့မျိုးနိုင်နေပြီဖြစ်တဲ့အတွက်ကြောင့်မလို့ညင်းညူဖို့လည်းမဝတ်တော့ပဲနဲ့လဲလဲဖို့အတွက်အဝတ်နည်းနည်းလေးကိုတရေအိတ်တလုံးထဲကိုထိုးသိမ့်ချဲ့ပြောမှတိုက်ပေါ်ကနေဆင်းလာကြပြီးတော့မော်တော်ကားပေါ်ကိုတက်လာကြတယ်။အဲ့နောက်မှာဦးဆန်ရှာကဒရိုင်ဘာကိုပြည်လမ်းမကြီးအတိုင်းမောက်ွဲလို့ပြောတဲ့အတွက်မော်တော်ကားကလည်းပစွန်တောင်ဘက်ကိုဖြတ်ပြောမှဒီလမ်းမဖက်ကိုမောင်းလာပါတယ်။လက်ခီးမှာကျွန်တော်ကဦးဆန်ရှာရဲ့မျက်နှာရိပ်မျက်နှာကဲကိုကြည့်ပြီးတော့ခမည်းအမှုကလူသက်မှုချက်တော့မငင်ဘူးထင်တယ်။ဟုတ်တယ်ဟုတ်။အဲ့လိုမေးလိုက်တော့အစ်စ်ဘောကိုသိမ့်မအမှုကရိုလွန်ရှင်လွန်အာကြီးလွန်လွန်သဲလွန်စကောက်ဖို့ခက်ခက်ခဲခဲဖြစ်နေတာဗျ။ရှင်းတာနဲ့ပူပြောမှခက်နေသလားဆရာကြီးရဲ့။ပြောတော့ခွပြောတယ်ချင်ရလိမ့်မယ်။ဒါပေမဲ့ရှုပ်တဲ့အမှုဇန်တဲ့အမှုမျိုးမှာတဲလွန်စားတွေ့ရင်ကွဲကနေမြင်နိုင်တယ်အမှုကရှင်းရှင်းကြီးစင်စင်ကြီးဖြစ်နေပြီဆိုမှဖြင့်တဲလွန်စားရှာရအင်မတန်ခက်တယ်ဗျစိုးစမ်းပါဦးဗျာခမရအမှုကညောင်ပင်လှရွာဆိုတာဘူတာနဲ့ပြည်လမကြီးအကြားမှာအိမ်ခြေတထောင်လောက်ရှိတဲ့ရွာကြီးပေါ့အဲ့ဒီရွာမှာအညာတကွင်ကကျွဲဝပြီးပြန်လာတဲ့ညပိုင်ရှင်ဦးသိန်းဆန်တဲ့သမီးမတ်သိန်းညွန်းဆိုတာရှိတယ်ဦးသိန်းဆန်ကအညာမတုံးကတီကျွမ်းလာခဲ့တဲ့ဦးတုတ်ပေါ်ဆိုတဲ့လူကြီးကိုအေက90လောက်ရှိတဲ့လက်ခွဲတုတ်ခက်ကိုခါမဲလှုပ်စားဖို့အတွက်ပြီးထားတယ်တဲ့။ဦးတုတ်ပေါ်မှာမောက်တန်းထွန်းဆိုတဲ့သားတယောက်ရှိတယ်။လူကြီးနှစ်ယောက်စလုံးကတော့မောက်ဆိုးပူကြီးပဲ။တယောက်နဲ့တယောက်အင်မတန်ခင်ကြတယ်တဲ့။ကဲချစ်ပုံလေးကိုပြောတော့မယ်နော်။လွန်ခဲ့တဲ့တနင်္လာနေ့ညနေ3နာရီချင်းလောက်မှာပေါ့။ဦးတုတ်ပေါ်ကအိကတယောက်ထဲထွက်လာပြီးသာတုကန်ဆိုတဲ့ရေအိုက်လေးဘက်ကိုရှောက်သွားတယ်တဲ့။အဲ့ဒီနေ့မနေ့ကဦးတုတ်ပေါ်ကဘူတာကိုသပတ်တယောက်နဲ့သွားသေးတယ်။ပြန်လာတော့ချိန်ထားတဲ့ကိစ္စလေးတခုရှိသေးလို့သူတို့ဘက်ကိုပြောခဲ့ပြီးထွက်လာခဲ့တာတဲ့ထ
ချက်သွားရကနေစပြောမအူတုတ်ပေါ့ကပြန်မလာတော့လက်စသူပဲရောက်သွားလေဒီစမ်းပါဦးတာတုကန်တဲ့ရွာနဲ့ကမိုက်တမတ်လောက်ဝေးတယ်လက်ခီးမအူတုတ်ပေါ့ကိုမြင်လိုက်တဲ့လူနှစ်ယောက်ရှိတယ်တဲ့တစ်ယောက်ကမိမကြီးသူ့ရဲ့နာမည်ကတော့ကျုံမိတ်သွားပြီဒုတိယတစ်ယောက်ကတော့ဦးသိန်းစံရဲ့အစီခံကိုတိုင်ကျော်တဲ့မြင်လိုက်ရတဲ့သူနှစ်ယောက်စလုံးကတော့ဦးတုတ်ပေါ့ကတယောက်ထဲခြေချင်းနဲ့ရှောက်သွားနေတယ်လို့ထွက်ဆိုပါတယ်ကိုတိုင်းကျော်ဆိုတဲ့အစီခံကတော့ဦးတုတ်ပေါ်နဲ့တွေ့ပြီးနောက်မကြမီအတွင်းမှာပဲသူ့သားမောက်တန်းချွန်းဟာတနက်ချမ်းပြောမှလိုက်သွားတာမြင်လိုက်တယ်လို့တော့ပြောတယ်။ကိုတိုင်းကျော်ကလည်းအမတ်တမဲနေမိတာဦးတုတ်ပေါ်တွေ့ပြီးဆိုတော့မှပဲဒီအကြောင်းကိုဖြုံခနဲ့သူတတိယမိသွားတာ။အဖေလှုပ်တဲ့သူကဒေါသတကြီးနဲ့အော်လာငေါလာလှုပ်တော့သားလှုပ်တဲ့သူကလက်တီးနဲ့ထိုးတော့မလို့လက်ကိုမြောက်လိုက်တာမြင်လိုက်တယ်တဲ့။အဲ့ဒါနဲ့မိန်းကလေးကကြောက်အောင်လန့်အားနဲ့အိမ်ပြန်ပြေးလာပြောမှตาอภาเนี่ยยังผิดနေจ้ะเลยตู้อมีโอเปลี่ยนเปียราโอดีโลเปียวตรงมาเบหมอกตันชวนก็ปยายี้ปยายาปี้ลาปี้อภีตีนีดาเรตุ่บาเรโลเปียวๆมิงกลีเยอภีเนี่ยยัวตาริโกขอตวาเรเดหมอกตันชวนเยเล่มาตะแนเล่มาปองตู้เอ็งจีเล่มามาต้วยริปีนีเดจาเนี่ยยัวตาริกาวายไลตวาจารออูตุบพอกายีกันนามาซินซินจีโอตีนีดาตู้กาวมาตะซงตะคุเนสอดทาเรเดญาမျိုးโกจีมั่วနေราโกตุยาเรเดသွေးတရားချင်းတွေကတနက်တည်းနဲ့စောက်တရားဖြစ်မယ်ဆိုတာဖြစ်နိုင်တယ်။တနက်ကိုလည်းအလောင်းနာမှာတွေ့ကြရတယ်တဲ့။ဒီတော့ဘာပြောစရာရှိတယ်လဲ။မောက်တန်းထွန်းကိုလူတက်မှုနဲ့ဖန်ချုပ်လိုက်တာပေါ့။အဲ့ဒီအထိပဲပလိစစ်လို့တိထားရသေးတာ။ဒီတိုင်းဆိုရင်တော့ဒီမှုလောက်ထင်ရှားတဲ့လူတက်မှုကခက်ရှားရှားနေလိမ့်မယ်ထင်ပါတယ်။မှန်နေ။ဒါပေမဲ့တစ်ခုနဲ့တစ်ခုဆက်ဆက်ပြီးတွေးထင်ချက်လောက်ပဲရှိသေးတာ။မြင်မြင်တက်တည်ဘသူမှတွေ့ရတဲ့လူမရှိဘူးလေဗျာ။ခုတိုင်ဆိုရင်တော့မောက်တန်းထွန်းဖို့တော်တော်ကြီးကိုအယုတ်ဆိုးနေတာတော့အမှန်ပဲ။ဂျိုင်မက်ဒီတငယ်ကဘယ်နည်းနဲ့မှလူတယောက်အသက်ကိုတက်ရက်တဲ့စိတ်မျိုးမရှိဘူးလို့ယုံကြည်ထားတဲ့သူတွေလည်းရှိနေသေးတယ်။ဥပမာဦးတုတ်ပေါ်ရဲ့မိတ်ဆွေဦးသိန်းစံရဲ့တမီးကောလိပ်ချောင်းသူမသိန်းညွန့်ကဆိုရင်တော့ဒီတငယ်ကဘယ်နည်းနဲ့မှဒီလိုမလောက်ရက်ဘူးဆိုပြောမှဒီအမှုအတွက်ကျုပ်ကိုငားချတာပါ။ဒါကြောင့်မလို့ကျုပ်တို့နှစ်ယောက်အခုတည်းစီနေကြတိုက်ကြိုက်လာရတာဖြစ်တဲ့ကိုသိန်းမောင်ရဲ့ကျွန်တော်တဘောတော့ဒီမှုမှာကျွန်တော်တို့လိုက်ရတာအချီးနီးဖြစ်လိမ့်မယ်ချင်ပါတယ်ဗျာကိုသိန်းမောင်တယောက်ကကျုံနဲ့အခုလောက်ကြအောင်ပေါင်းလာတာတော့အတိတ်ပဲအကောက်အယူအင်မတန်အရင်လိုနေပါသေးတယ်အခုကြားရတာကတစ်ဖက်သက်သက်သက်ရှိသေးတာဟိုရောက်တော့သူများမတွေ့ရသေးတာသူများမကြသေးရပဲကျုပ်တို့ဘာများတွေ့ရကြားရအောင်မယ်မသိသေးပါဘူးဒါပေမဲ့လည်းဒီဟာထားလိုက်အောင်ပေါတန်းချင်းကိုစစ်စင်းနေတဲ့အချိန်မှာကျုပ်တတိပြူမိလိုက်တဲ့အချက်လေးတစ်ချက်နှစ်ချက်ရှိသေးတယ်ဘာလဲဗျာမောင်တန်းထွန်းကိုဌာနအောက်ကလာဖမ်းတော့မောင်တန်းထွန်းကကျွန်တော်လည်းထင်သားပဲဒီလိုဖြစ်တာပဲကောင်းတယ်လို့ပြောလိုက်သေးတယ်ဒီဟာကိုကျုပ်ကစဉ်းစားပေးရဲ့ဒီဟာဖျောက်ချက်ပေးတဲ့အတိတ်ပဲပေါ့ဘယ်ဟာဟုတ်မှလဲသူမလို့ရဘူးလို့ညင်းသေးတယ်ညင်းပေမဲ့လည်းကျွန်တော်တော့ဝန်ခံရရောက်တယ်လို့ထင်တာပဲခမားထင်ချင်တယ်လို့ထင်ကျုပ်ကတော့ဒီစကားဟာမောင်တန်းချော့ဖို့ညှင်းလင်းစရာရှိတဲ့အချက်တစ်ချက်လို့ယူဆချတာဗျမောင်တန်းချောင်းဘလို့ပဲအပြစ်မရှိဘူးလို့ပြောပါစေသူကမတင်ကားစရာဖြစ်တော့မှာပဲဆိုတာကိုဧကမုတ်ချသူရိပ်မိပါတယ်ဒီကလေးမောင်တန်းချွန်းကသူဖမ်းနေတဲ့အခါမှာအံ့ဩချင်ရဆောင်မဲစိတ်ဆိုးချင်ရဆောင်မဲဆိုရင်လဲကျုပ်ကသူ့ကိုမတင်ကားဖြစ်မိမှာအခုတော့မောင်တန်းချွန်းကကျွန်တော်လဲအထင်သာပဲလို့ရိုးရိုးလေးပြောလိုက်တာဟာဖြင့်ရိုးရိုးလေးပြောလိုက်ခြင်းအားဖြင့်သူကအပြစ်မရှိတဲ့လူရိုးကလေးတော်လဲဖြစ်ရမယ်ဒါမှမဟုတ်ရင်လဲကိုကိုကိုအင်မတန်ပိုင်နိုင်တဲ့လူတစ်ယောက်ဖြစ်ရင်လဲဖြစ်ရမယ်ကျောက်ထင်တော့ပိုင်နိုင်လုံးလို့ဟုတ်မယ်မထင်အပြစ်မရှိတဲ့လူရိုးကလေးပဲဖြစ်တန်ရတယ်ဒီလိုဖြစ်တာလဲကောင်းတယ်လို့ပြောလိုက်ခြင်းအဖြစ်လဲမိန်းကလေးစကားအတိုင်းသူ့ဖေကိုလက်သီးနဲ့ပါနေရွေမိလေတော့သူမှားတာသူမြင်ပြီးသူ့ကိုသူရိုးရိုးတတ်တာပြစ်တင်ခြင်းနဲ့တူပါတယ်ဒါလို့မထင်ရှားပဲကျူးစင်တက်ရတဲ့လူတွေဘယ်နှယောက်ရှိပြီလဲဆရာမဟုတ်ပဲねကျိုးမိတ်ခံရတဲ့လူတွေရောဘယ်နှယောက်ရှိပြီလဲဆရာဒီပါဦးဗျာမောက်တန်းချွန်းကိုရိုက်ကရောဘယ်လိုပြောလိုက်တာလဲအဲ့ခါမှာကိုစံရှာကသူရိယတည်င်းစာတစာကိုထုတ်ပြီးဆာယာစာမျက်နှာကိုကျွန်တော်ပြတော့ကျွန်တော်လည်းအခုလိုပဲတွေ့ရပါတယ်တရားခံမောင်တန်းထွန်းထွက်ဆူလာတော့လွန်ခဲ့တဲ့3ရက်လောက်ကကျွန်တော်ရန်ကုန်ကိုသွားနေတော့တနင်္လာနေ့ရောပြန်ရောက်ပါတယ်ကျွန်တော်ပြန်ရောက်လာတဲ့အခါမှာဖခင်ကမရှိဘူးဘူတာရောကိုသွားနေတယ်လို့စည်ရင်ငါဖိုးဟန်ကပြောပါတယ်တခဏကြာတဲ့အခါမှာဖခင်ဖြစ်သူပြန်ရောက်လာတာကိုမြင်လိုက်ရပေမဲ့ချက်ချင်းပဲပြန်ထွက်သွားတာကိုမြင်ရပါတယ်ကျွန်တော်လည်းရေကန်နဲ့တော်ပဲတွေကြာတက်တာကြောင့်မလို့တနက်ချမ်းပြီးထွက်သွားခဲ့တာပါလမ်းမှာကိုတိုင်းကျော်နဲ့တွေ့ပါတယ်ဒါပေမဲ့သူချင်တဲ့အတိုင်းဖခင်နောက်ကိုလိုက်တာမဟုတ်ပါ
จนว่าเช่นมาพากินสีจางกูรอจนว่าไม่ติวจีกันเนี่ยใครเดียวเราอยากได้ขามาพากินตะกุกุกุลมีบีเอเชปีแตงกูจ้าเลยไอเอเชปีแตงอ่ะพากินเนี่ยจนว่ารถตัวตูดแตงเป็นเปลือกทาร์เอเชปีแตงแบบเช่นไปจนว่าอยากได้ขามาพากินสีสูงเนี่ยบาลูลาลาเลลูมีบาร์เลยไอหน้ามาจนว่าเนี่ยพากินสกามยาจ้าบีจนว่าทูเมจิเมลูเปลือกนี่ละบ้าจนว่ารอพากินสีสูงมันติดดอกเล็บยังแก่บาร์เลย เนเนลีตัวมีเรื่องมาน้าก็อดใจจะรอเลจีบีเจมจีบาร์เลยพากินมาอู่เก่าดีแต่ยังจีเนเลนีบาร์เลยจนว่าตั้งแต่กูชาทาวีปุ้ยทูเซ่พากินอัตเต็งตัวบาร์เลยไอ้หน้ามาพากินเอาลูกชาทาเข็บีจ้าเรียกอบเจวินลูเรียวคอเคราบาพากินนี่มาเป็นตัวมันไม่ใช่บ่เป็นนี่เนี่ยมาแต่ยาเรสรากุลมาพยอนายพากินก็ลูเจลูเข็มมันยาเป็นแม่เลี้ยงตัวไม่ใช่บ่จ้าเป็นจนว่าเราไม่ตีรอไอ้เจ้ามาเป็นเลยก็เสียสีบาร์เลย เมื่อที่มีพักเองกับพามยาผ่าตัวไหนตีแต่เลยก็ยาวกระเด้นสูสกาลิงาคงพิจารณาไปเลยพามารอน้ำเลยบ่าวขอรอกลาลาบาสุลาพิจารณาใจอะไรไม่เอาไปลวดได้เบิกเอาเลยมะก้าวเจ้าบ่าวตัวอยู่ตัวเดิมพิจารณาเลยเวทเช่นมาเลยไม่รู้ยามาขอรอกลาเมียสิละอันนี้นี่ใช่น้ำสิบ่าวที่ข้าตีมาก้มตียาวเน่ขอรอกลาเนี่ยเอาตัวลาผู้บ่าวเลยไม่ผิดในตัวเนี่ยสกามยาผู้ด่าละมันยาผู้บ่าว จะน้องมาพยอนไหนไม่เป็นในเมเนสกามยาจาระบาจังเลยจะน้องมาพยอนไหนมาจ้าเมมาพยอนไหนใช่ไม่ดีมูเนรบามัมไซดูกูกูสุราเมเนเมเป็นเชปีเรคอแต่เฮาละเฮาไปเมเปียยาวลามันไม่ตีตีเบเนเมเปียกับเบเนจ้าเมโกเชปีคอยอะไรเลยจะน้องมาพยอนจะเปล่าเมเปียโอเดนจ้าลูเมเปียพิลาเรเชมามันติงอาเซียปาตะคุมาเมมันจุยเอาละเนี่ยเขียนปอมา ว่าดาดาตะคุ่มยังไล่มีตลอดเที่ยมีบาร์เลยพากินกูไปทุยามาจะแพ้เปลี่ยนท่าละได้ขาจารอไปทุยารอบ่าวเมื่อใส่เทมาบาร์เทนอะไรป่าวลุลุเอาไม่ได้เว้ยแต่ยิ่งชารุมาพยอนไหนจะน้อยเลยทูบูนีดาวอู่อันหลังเนี่ยเป็นเล่าวิ่งอะไรอันดาวเนี่ยเสร็จเล่าวิ่งไม่เทมาเลยแต่ยังยาวลายอยู่ไม่มีผู้เก่าเนี่ยเขาละจะน้อยจ่อใครนี่ดาวอู่ไปมีมาเลยจากการรถท่านน้ามาที่อาเขียนยัดทวีสุดเจ็ดเดือบเจ็บไป จะน้อยอะไรสิขันจะดูกูพัชยาเบียนออกมาอุตส่าห์ช้ากาเป็นไงขมยาเป็นรูตบอยาเลลูมิโรทเวลล์นี่เทมาเย่ว่าจะด่าดูขอโทษกาลารุสุราทเวลล์นี่เวทเทมาเลยเฮ้าไหนบ้ามลาบยาตัวตาพัสกามยาเร่เจ้าเช่นดูกูเป็นเลยกายโยช่องกายโยแต่นั่นละเอาที่คุกจำเป็นวีทเวมาพิโอเชนเลลูเจ้ากาขอโทษรู้ว่าจะด่ารู้กูจะเจนซีซีทเวมพิโอจะบ้ามาละ ขมยารู้สิเชื่อปองอะไรลูเดียกูอคุเชื่อเชื่อใส่กูไม่ใช่เรื่องเบาไหมดูดูจะตีเบี้ยวมาใส่กูใช่เรื่องเบาไหมก็มาเส้นสารลบเช่นนายปั๊มลาบยาฮะเจ้าเบี้ยวสูสูเน่หัวเชี่ยกันยาวเป็นลายว่าแม่เด้จะโนรัวแต่จริงเองกูชอบเทียขามาท่านเอาป้าจ้าเน่แต่จริงดูอคันเต้ด้วยมียาบาร์เลยอุบาจามาฉันก็มีอันนี้ส่งดาวจิ้วเส้นชาใส่ยาลายเจ้ากูตีเรื่อยเจ้าตีเรื่อยเล็กขนาดเน่เคยยิ้วจูบอยู่บาร์เลย อุบาจามาในคำวิเคราะห์เนี่ยเขาจะต้องชี้เรื่องลูเดียวพิจารณาจำลูชัวร์ตาเรียมเนี่ยสิมาอาจจะแค่ยาบีไม่เห็นปาตุเดียวพิบาร์เลยไหมจันโนรัวรอตจีอาเปลี่ยนเส้นชาเรนและเพย์เยชูเน่บิสกุมาอุเนงเงโกซาเต้าปีเรเทมาเบอุบาจากะยันจะท้าชูชูเน่เสียยาวหลานเลยไหมลูมาแต่งโยกับพี่ชาเรเสียเย่เสียตัดเดินใจอาผู้ลีโรเสียวัตนาตีปีมาลูเสียจีเชนาจีอาเอาจันโนอาลังเปลี่ยนเส้นชาวาเรเสียลู พออยู่สอนเด็กเจ้าบาร์เลยโอเคไอ้เทม่าอุตส่าห์ช้ากันจีจูบอกคำนี้เสียเลยไม่เลี้ยวจีจูพิจิตรลดตาลายอะไรย้อนเลยเสียไม่ใช่ผู้สุราโรตีปีด้านนี้มาเว้ยทีมูมาโมบอกกับตาจามีจีเซนลาบีส่งเจ้าไปเมลเลยที่อาคังก้าลูกพยานเลยไม่ใช่ผู้ลูกจะน้องก็มาแต่งโยบเจ้าบาร์เลยใจแม่เมงเลียก็เลยจ้างตุกเลสโรตัวก้ายาจูอุกสกาลากูน้ำมึงเห็นปีบุปผาเสียเย่ เสียเอาไม่จริงอยู่หรือเปล่าเราไม่เข้าป่าวเสียไอ้ส่วนเล็กจะน้อยชิ้นมันมาเลยเอาวิ่งกระโดดหนีไปเย่ใจไม่ดีมุมมารอไอ้เจ้าทุลักเมลุไม่เชื่อมาเสียวิจิตรเจริญใจปีเตี้ยยิ่งชิมาเวเชื่อมาเย่ฮะเจ้าพี่สุสุเนี่ยมาแต่งอยู่ยาวลาบาบีไอ้เชื่อมาอยู่อีอันลุงเดียชมมลลาบาบีจะเป็นกูเพื่อซีจูเรเนี่ยมาคุยดีสีหน่อยเนี่ยกบูกูอยู่วุ้นเส้นชาเร่เมงลิเจ้าฮะไม่มารู้เยี่ยงเช่น ฉันเช่นเดียวกับเพื่อนชายเนี่ยมหาเดียมุยานเนี่ยไอ้บอกว่าจะลาบีโร่อุ้งเส้นชาวเขาไปจนนรุ่นเนี่ยกูจีนีลาบ้า
ไอ้หนามาอุสันชากาณภูมากบีทุธาตะโลမျိုးเวเทศาตุဖြစ်တဲ့အတိုင်းမင်္ဂလာချစ်ချင်မဲဘယ်သူကဥစံရှားဖြစ်တာကိုသိတဲ့အတွက်ဥစံရှားကိုစိုက်ကြည့်တော့ကျမမာလိုက်လို့လိုက်လာတဲ့အတွက်ကျေးဇူးတင်ပါရှင့်ကိုသိန်းညွာဘယ်နည်းနဲ့မှသူ့ဖေကိုမဆိုးထားနဲ့ဘသူကိုမှတက်ရက်တဲ့လူတယောက်မဟုတ်ဘူးဆိုတာကျမကတက်အပ်သေးချာသိပါတယ်ဥစံရှားလည်းကျမစိတ်ချတယ်လို့ယုံယုံကြည်ကြည်ကြီးစိတ်ချပြီးဒီအမှုကိုစုံထောက်လိုက်မယ်လို့လည်းမျှော်လင့်ပါတယ်ဒီအချက်ကိုယုံမားခြင်းမရှိဘဲစိတ်ချစီလိုပါတယ်ထင်အောင်ထင်မားဖြစ်စရာချက်တွေတွေ့ရပေမဲ့လည်းမဟုတ်နိုင်ဘူးလို့စိတ်ချပြီးစုံတော့ရရင်မြ мян ပေါ်ပေါက်နိုင်လိမ့်မယ်လို့ကျမကတော့ယုံကြည်တယ်။ဒီဟာလည်းပြောချင်လို့ဦးဆက်ရှာကိုလည်းကိုရိုက်ကျေးဇူးတင်စကားပြောချင်လို့ကျမလာခဲ့တာဖြစ်ပါရဲ့ရှက်။အမှန်တိုင်းပေါ်ပေါက်အောင်ရှင်းလင်းနိုင်ကောင်းပါရဲ့လား။ကျုပ်ကတော့တတ်နိုင်သမျှစူးစမ်းပါမယ်မသိညွန့်စိတ်ချပါ။ဦးဆက်ရှာလည်းဒီအမှုအကြောင်းသိတန်တလောင်းသိရပြီပေါ့။ပြောစမ်းပါရှင်။မျောလင့်စရာတွေလည်းရှိပါသလား။ဦးဆက်ရှာစိတ်ထဲမှာကိုတန်းညွတ်တတ်တာမဟုတ်နိုင်ဘူးလို့မထင်ဘူးလားမေးပြစီရှင်သူတက်တာမဟုတ်ဘူးလို့ထင်စရာအချက်တွေလည်းရှိပါတယ်ကဲဘယ်နဲ့ရှိစဌာနအုပ်ကြီးရှင့်အထင်နဲ့ကွာမနေဘူးလားဒါဖြင့်ကျမအားကိုးတာပဲဘယ်နဲ့ရှိစီလဲဦးဇန်ရှာကအခုမှရောက်တဲ့လူကျွန်တော်အားဒီမှာအဆအဆုံးစစ်စီရဲ့လူဘယ်သူစကားကမှန်နိုင်မလဲဘယ်သူကပြောပြောဦးဇန်ရှာကမှန်ရမယ်ကျမယုံကြည်တယ်သူတို့သားဖားရင်ဖြစ်တဲ့အကြောင်းကိုဖွင့်မပြောတာလဲကျမနဲ့ပတ်သက်နေလို့ရှင့်ကျမရှက်မှာစလို့ဒီလိုဟာတောင်ဒီအမှုအနာခံပြီးဇွမျိုးနေဖို့ရတဲ့လူကြောင်ဟာသူ့အဖေကိုသူတက်တယ်ဆိုလို့ဟုတ်နိုင်ပါမလားရှင်မသိညွတ်နဲ့ဘလို့ပတ်သက်ပုံလဲကွယ်ဝဲနေရမယ့်အခါလဲမဟုတ်ပါဘူးရှင်ကျမဖွင့်ပြောပါတော့မယ်ကိုတန်းချိုးရဲ့အဖေဥတုပ်ဘွားကသူ့သားကိုကျမနဲ့ယူစီချင်တာသူနဲ့ကျမနဲ့ကငငယ်လေးတည်းကလည်းပင်ဖက်ကြီးလာခဲ့တော့ဦးတန်းထွန်းကကျမကိုနမလေးအရင်လိုပဲသဘောထားနိုင်နေချင်ပါရဲ့။ဒါနဲ့ပဲသူတို့သားအဖကတည်းကချက်ပဲ။အခုတခါလဲဒီအကြောင်းနဲ့ပဲတူတာပဲ။မသိညော့အဖေကရောဘလို့သဘောထားပုံရလဲ။အဖေကတော့သဘောမတူပါဘူးရှင့်။အလကားဒီလူကြီးသူ့ဟာသူတယောက်တည်းစိတ်ကူးရင်နေတာနဲ့တူပါတယ်။အဲ့ဒီခါမှာဦးဆန်းရှာလဲသူ့ရဲ့စူးရှာနဲ့နေတဲ့အကြည့်မျိုးနဲ့မသိညော့ကိုတစ်ချက်လမ်းပြီးကြည့်လိုက်တော့မသိညော့မှာရှင်းကနေမျက်နှာပူသွားတဲ့လက္ခဏာနဲ့နီးမြဲသွားပါတယ်။ကျေးဇူးတင်ပါတယ်မိန်းကလေးရဲ့အဖေကိုမနေ့ဖြန်လောက်ကြုံတွေ့နိုင်ပါလားဘယ်နဲ့ကြောက်စရာဝင်လဲဩမကြသေးပဲဟိုဥတုပ်ပေါ်တည်ပြီးခရေကဖဖေကလည်းသွေးပြက်တယ်လို့လို့ဖြစ်ပြီးဘုံဘုံလဲပါတယ်ဆရာဝင်နဲ့ကုနေရတယ်သူတို့ချင်းကတယောက်ကိုတယောက်တိတ်အေးလှုပ်ကြတဲ့ဟာကိုပဟောင်းဖော်ဟောင်းကိုဘယ်ရက်မှတွေ့ဘူးကြရလဲရွှေဘုံနေမဲ့မှလို့ချင်းတယ်တကယ်လို့မောက်တန်းချွန်းထွက်ဆိုတဲ့အတိုင်းအဟောအမဖြစ်ခင်မင်းဆိုရင်တော့သူရဲ့ဖခင်နဲ့ခွဲခွာတဲ့ချိန်နဲ့အော်တန်ကြားပြီးပြင်ပြလာတဲ့ချိန်အတွင်းမှာကြောက်ခမန်းလိလိဘလို့အချင်းအရာမျိုးတွေဖြစ်ပွားသွားတာလဲ။ဇာဝင်ရဲ့အစိတ်ခံချက်ကိုဖတ်ကြည့်တဲ့အခါမှာဦးကောင်းရဲ့နောက်ပိုင်းလက်ဝဲဘက်မှာအသွားမရှိတဲ့လက်နဲ့မျိုးနဲ့ခိုင်မိတဲ့လက္ခဏာနဲ့ကွဲကြည့်နေတယ်လို့လဲဆိုတာကိုတွေ့ရပါတယ်။အဲ့ဒီဒဏ်ရာမျိုးမှာနောက်ကနေပြီးရိုက်တာဖြစ်တယ်လို့လဲထင်ရှားပါတယ်။မောက်တန်းထုံးမှာသူရဲ့ဖခင်နဲ့ရဲဖြစ်နေတဲ့ချိန်မှာနေနေချင်းဆိုင်ရှိနေတဲ့အတွက်ကြောင့်မလို့အဲ့ဒီချက်ကိုမောက်တန်းချုပ်အဖို့မျောလင့်ပွေရာရှိနေတာပါဒါပေမဲ့အစိုးရရှိနေဦးတုပ်ပေါ်ရုတ်တရက်နောက်ကိုလှဲ့တဲ့အခိုက်မှာရိုက်လိုက်တာဖြစ်လိမ့်မယ်လို့ပြောဆိုတာတော့ဒါရောမှန်ကန်နိုင်ပါလိမ့်မယ်ဒါအပြင်ခေါ်တော်ကလားဆိုတာစကားကဘာအဓိပ္ပာယ်ရှိရလဲဦးတုပ်ပေါ်ကငန်းဖန်းတဲ့အတွက်ကြောင့်မလို့ခရောင်ကရန်ပြောတာတော့မဖြစ်နိုင်ပါဘူးရုတ်တရက်တန်ရာပြင်းထန်တဲ့တည်ဆုံးသွားတဲ့ငန်းဖန်းသည်လို့လည်းမရှိနိုင်ပါဘူးအဲ့စကားကမိမိကိုဘသူပဲဝါရိုက်သွားတယ်လို့ပြောပြဖို့ကြိုးစားဟန်တူပါတယ်။အဲ့လိုဖြစ်ခဲ့ရင်ဘာစကားကိုပြောလိုက်ရင်ဖြစ်တယ်ရလေတလဲဆိုတာအမျိုးမျိုးအဖို့ဖို့ကျွန်တော်တွေးမိပါတယ်။ဒါပေမဲ့ဒီနေ့လောက်တဲ့စကားကိုစဉ်းစားလို့မရနိုင်ဘူး။ဒါအပြင်ဝါတတအရာဝတ္ထုတစ်ခုဆိုတာကဧကံမှန်ဖြစ်ခဲ့မယ်ဆိုရင်တော့တတ်တော်သူကသုံးတစ်ခုကိုကျန်ရင်နေဟန်တူပါတယ်။ဒါပေမဲ့လည်းမောက်တန်းချုံနဲ့အဲ့လောက်နီးကပ်နေတဲ့သူကိုတပံပြေပြောမှယူဝတ်ချင်တာဟာအတော်ရင်ရတဲ့သူကြောင့်ဖြစ်ပါလိမ့်မယ်။ဒါပြင်အဲ့ဒီအရာဝတ္ထုမှာလူတိုင်းအိမ်တိုင်းမှာမရှိနိုင်တဲ့အတော်ထင်ရှားတဲ့အရာဝတ္ထုတစ်ခုဖြစ်ရမယ်။ဒါကြောင့်လည်းဒီအမှုလောက်အရင်စွပ်ပြီးပြန်ယူရတာဖြစ်ပါလိမ့်မယ်။ရှုပ်ထွေးလာတယ်မဟုတ်ဘူးလား။ဥပါကြကမောက်တန်းထုတ်ကိုစွတ်စွဲတာကိုအစိုးမစိုးသေးပါဘူး။ဒါပေမဲ့ကျွန်တော်အဖို့မှာတော့ဦးဆန်းရှာရဲ့အစွမ်းကိုယုံကြည်ပြီးသူကြောင့်ဖြစ်တဲ့အတွက်ကြောင့်မလို့သူရဲ့အယူဆမှန်လိမ့်မယ်လို့စိတ်ချစွာနဲ့စဉ်းစားချက်တွေကိုအဆုံးသတ်လိုက်ပါတယ်။ဦးဇန်ရှာပြန်လာတဲ့အခါမှာဥပ္ပဇာမှာဌာနမှာကျင်းရင်နေခဲ့တဲ့အတွက်ကြောင့်မလို့ပါမလာပါဘူး။သ
แต่เดี๋ยวนี้ตัวบ่เอาลูกกูไม่เนี่ยเพียงที่เอาใส่เท้ามาเว้ยขมยาวรู้ที่ไอ้ใจจังหวะตนาการซื้อซื้อซื้อติดติดจัดจี้มาเพื่อเดี๋ยวรอที่กันเนี่ยเขาโชคดีหรือไม่ลำไหนตีวไม่เนี่ยเพียงไม่เนี่ยจะมาเว้ยตัวจี้จ้าสุดเดี๋ยวโดนด้วยแล้วมวยยังเขาเนี่ยไอ้เช่นมาเมาตันชนเนี่ยดูแค่ว่าเลยบางอย่างถ้าปีติยาติดเลยบางมันมาทูบเอาจะกล้าก็รอแต่เดี๋ยวลูกกูดีตั้งเงี้ยตีเนี่ยพงทารีเดล่าลูกเจ้าก็รอจุ่มี
ငယ်ကလူပုံကလေးကတော့တနာကမာပဲညံဘက်ကတော့ချက်မြက်လာဟန်မရှိဘူးဒါပေမဲ့စိတ်နှလုံးတော့ကောင်းပုံရပါတယ်မသိညွတ်လို့မိန်းကလေးကို "तू ကမကြိုက်နိုင်ဘူးစိုးပုံထောက်မယ်"ဆိုလို့ရှင်တော့မျက်စိတကြီးလွဲနေတဲ့တငယ်နဲ့တူပါတယ်ဟာဒီเจ้าကတော့တတော်ကိုခွာကြတာပဲတငယ်ကမသိညွတ်ကိုကြိုက်ထားလိုက်တာမှယူမတက်ပဲဒါပေမဲ့လွန်ခဲ့တဲ့နှစ်လောက်တုန်းကအိမ်ကနေထွက်ပြေးပြီးရန်ကုန်ကဘတ်စကော့ကုမ္ပဏီတစ်ခုမှလူချမ်းဘက်ကရုပ်ဖြတ်ပြီးတော့မှဝင်လောက်ခဲ့တုန်းကဘတ်စကော့မိမချမ်းတယောက်နဲ့ညာခဲ့ဘူးတယ်လို့ဆိုပါတယ်ဒီเจ้าကိုဘယ်သူမှမသိကြပါဘူးဒီနေ့ကရန်ကုန်သွားတယ်ဆိုတာလဲမိမစီကိုသွားတာပါခင်ဗျားစဉ်းစားကြည့်တော့လေမိမကြီးလဲကွာလို့မရမသိညွတ်ကိုသူ့စိတ်ထဲကနေကြိုက်လိုက်တာကလည်းသေလူမတက်ဒီထဲမှာမသိညွတ်ကိုမယူရကောင်းလားဆိုပြီးတော့မှသူ့ဖေကြီးကကျိန်လိုက်တာလေခဏခဏငနေကိုတိတ်ပြီးပြများနေတာပဲရန်ကုန်ကမိမကြီးကလည်းသူ့ဖေဟာစားနိုင်တောက်နိုင်နေဆိုတာသိလို့တော့တဒန်းနဲ့တွေ့တားတာပါပဲဒီထဲမှာသူ့ဖေကဟိုနေ့ကကျိန်လေးတော့စိတ်ပြက်ပြက်နဲ့ဖြစ်ချင်ရဖြစ်ဆိုပြီးတော့လက်မြောက်လိုက်မိသေးတယ်ထိုးမလို့ကျိန်မလို့ရွှဲတော့မဟုတ်ရပါဘူးဗျာဒါပေမဲ့ငနဲ့မှာဝန်းနေစရာတွေထဲမှာဝန်းသားစရာတခုတွေ့ရတယ်။စူစမ်းပါဦး။ရန်ကုန်ကမိမကြီးကသူ့ရဲ့အမှုကြောင့်ကြတော့ကျူးပီးခံရတော့မှာပဲလို့အောက်မိပြီးတော့မှသူနဲ့တစုံတရာမပတ်သက်ကြောင်းသူ့မှာကလားလေကြီးရှိကြောင်းကလားကြီးဘင်္ဂလားပြန်လာပြီးဖြစ်တဲ့အတွက်သူနဲ့ကင်းရှင်းချောင်းကိုစာရေးပြီးထည့်လိုက်တယ်တဲ့။ကို့လူကဒီစာကိုကြောက်ပြပြီးဒီအမှုဖြစ်ရတာခက်ခက်ကောင်းရှိပြီးသေးတော့တယ်ဆရာရဲ့။အလိုကြီးပြီးတော့မှပြုံးပြောလိုက်ပါတယ်။ဒါနဲ့ပဲနေပါဦးဗျဥတုပ်ပေါ်ကိုသူမသက်ဘူးဆိုရင်ဘယ်နည်းနဲ့သေးပါလဲခမစင်းစားဖို့အချက်တစ်ခုကြုံညွန်လိုက်မယ်ပထမတစ်ချက်ကတော့ဥတုပ်ပေါ်ဟာတာတုကံမှာတရားရောက်နေတွေ့ဖို့ချိန်ထားတာမှန်တယ်ဒါပေမဲ့သူ့သားနဲ့ချိန်တာမဟုတ်ဘာလို့လဲဆိုတော့သူ့သားအိမ်မှာမရှိဘူးဆိုတာဥတုပ်ပေါ်သိတယ်ဒုတိယချက်ကတော့ဥတုပ်ပေါ်ဟာသူ့သားပြန်လာမှမတိရသေးပဲနဲ့တကူကူကူမြည်လို့ခေါ်နေတယ်ဒီမှုမှာဒီအချက်တစ်ချက်ကအရေးကြီးဆုံးပဲကုန်သိမ့်မော်ရဲ့ဒီနှစ်ချက်ကိုအနုလောပနိလောပြလမွေနောက်ပြောင်းမှာခမည်းစင်းစားကြည့်ပြီးတော့နောက်တနေ့နနက်စစောမှာဥပကြာရောက်လာတော့ကျွန်တော်တို့သုံးယောက်ဟာတကြီးအိမ်ကနေထွက်လာကြပါတယ်လက်ခီးမှာဥပကြာကဒါနဲ့ဆရာမသိညွရဲ့ဖခင်မြေပိုင်ရှင်ဦးသိန်းဆန်ကြီးရောဂါတူလို့ဆရာဝန်တွေလက်လျှော့ကုန်ရပြီတဲ့အလိုဝန်းနေတဲ့တန်နဲ့ပြောပါတယ်တတော်အသက်ကြီးပြီလား60လောက်ရှိပြီလူကြီးကတရှန်ရှောင်းမမနေတာကြပြီဒီထဲမှာသူ့မိတ်ဆွေတယောက်ပျက်စီးသွားတော့သူ့စိတ်ထဲမှာချောက်ချားသွားတယ်ထင်ပါတယ်။သူတို့နှစ်ယောက်ကဘလောက်ခင်မင်ကြလဲဆိုတာလက်မြေအေက90လောက်ကိုလက်ထောက်ခတပြားမှမရှိဘဲနဲ့ကြီးစုထားတာလေ။ဟုတ်လား။ဒါရီမကသေးဘူး။ဒီပြင်လဲအနေနဲ့နဲ့ကြီးစုသေးဆိုပဲ။လူတိုင်းကသူတို့ကိုချီးကျူးနေကြတာပဲ။အခုကာလမှာဒီလိုမိတ်ဆွေမျိုးပဲမှမကြရဘူးတဲ့။ဒါနဲ့ခင်များတို့တခုစဉ်းစားမိကြဘူးလား။ဥတုပ်ပေါ်ဟာဥသိမ့်ဆန်ရဲ့ကြီးစုခံကြီးစုစားလဲဖြစ်သေးရဲ့မသိညွကမြေပိုင်ရှင်ကြီးတယောက်ရဲ့တူတီသောသမီးကလေးဖြစ်လို့မို့တထင်းမလောင်ကလေးတယောက်တည်းဖြစ်သေးရဲ့အဲ့ရနေစားပြီးဥတုပ်ပေါ်ကသူ့သားကိုမသိညွနဲ့ယူဖို့တိုက်တွန်းနေပုံကသူပြောရင်ပြီးရတော့မှလို့ပပိုင်နိုင်နိုင်ကြီးမကြလုံးဘူးလားဒီထဲမှာဥသိမ့်ဆန်ကိုယ်တိုင်ကသဘောမတူဘူးလို့မသိညွပြောလို့တတိယပြန်တော့ပို့ပြောမှအံ့ဩဖို့မကောင်းလားအဖေလုပ်တဲ့လူတလောကလုံးကသဘောမတူနိုင်ပါဘူးလို့ဆိုပါရင်နဲ့ဦးတော်ပေါ့ကြီးကသူ့သားကိုကြက်ကလေးငှက်ကလေးတောင်းယူတာမျိုးလိုတောင်းယူဖို့တိုက်တွန်းနားချနေပုံကတစိမ့်မလွန်လွန်ဘူးလားလွန်လွန်တလားမလွန်လွန်တလားဆိုတော့ကျွန်တော်တို့အလုပ်မဟုတ်ပါဘူးကျွန်တော်တို့အလုပ်ကမှန်ပါတယ်တက်တဲ့လူပေါ်အောင်စုံထောက်ဖို့ပါပဲဘာမှစုံထောက်နေဖို့မလိုဆရာမောက်တန်းထွန်းတက်တာအမှန်ပါပဲဆရာသားမသိညွတ်ကျင်းနဲ့အောင်ကွိကွိကွက်ကောက်လိုက်ပြီးတော့ကျွန်တော်တို့ကတော့တန်တန်ပဲလိုက်တော့မယ်။ဦးစန်ရှာကပြုံးစည်းစည်းမျက်နှာချနဲ့ဥပကြားကိုကြည့်ပြီးမှလည်းဘလို့မှပြန်မပြောတော့ပဲစီးတံကိုပဲဖွာရင်းနဲ့လိုက်လာပါတယ်။ဟိုးရှိကနှဆောင်ပြအိမ်ဟာဥတုပ်ဘော့အိမ်ပဲ။ဥပကြားကပြောပြတဲ့အတွက်လမ်းကြည့်လိုက်တဲ့အခါမှာတောမသာအိမ်ထုံးစံအတိုင်းကစားဝိုင်းကအိမ်ပြက်ထားတဲ့လူတစုနဲ့
เจ้าโจลนี่จ่าเรื่องรีโก้ด้วยมีอาวะเลยไอ้เป้าอยากได้ข่าวมาอุตส่าห์ช้าก็สิ่งงาที่อยากกูขอพี่มากลัวตัวอุดมบ่อยบ่มายีพนันเฮาเนี่ยมาตั้งช่วยให้ชูเฮาเตียงกูเจ้าอยู่พี่อ๋อแน่เจ้าอัลลาซาเต็มเสียบ่เนาะลิงอาเช่าเนี่ยกูใจถ่อมมาตานี่วะเลยไอ้หน้ามาจันโรว่าตาดูแกกูเสียบีมาตัวจ่าเลยอุตส่าห์ช้ามายีกันอยากจ่อ เด็กเข็มปอมาที่ยาเกาหลีร้านเนตเบียเน่ตุยเอ็มูยามาที่คาเรเปียวเลตัวมาเลยไอมานี่เนี่ยใช่หนูก็เป็นแรกกันละใช่ปอมาเสียดังโก้เคเน่อมูเจ้าโก้ใส่กูดุยโดนี่เดอุเซนชาโก้ตามเนี่ยผู้ร้ารออมูเนปัตเตปีที่ยาเกาหลีเดอุเซนชาโก้มีอะไรขามาไม่มีเกามาไม่มีจ้าวอะไรเม่ที่คำยูมาอุเซนชาก็นักข่าวปอปะจอบยับยั้งท่าวิอามาสูชาในเรื่องเรื่องตัวเน่ใส่อายุสูใส่ปี เชิดดูน่าเงี้ยน่าจะส่วนใหญ่เนี่ยกงชีเดียวเขาไม่ชีเดเลยเขาเงี้ยนี่เลยอุกเขาเนี่ยอีมาโทมาลูลาเจ้าเปลี่ยนชื่อนี่อะไรกูจงนักแข่งบินไล่นี่เลยคุยแต่เมื่อจีเนจูลาไปอะไรคำยูมาตุกุสกาลิจคนเราเปลี่ยวมีเมื่อจ้าแข่งจูเปลี่ยวมานี่เราเว็บเสพเสียใส่จูเปลี่ยวมาเงาไล่จ้าเว็บเสพเสียพิมุลีชีไปเลยเด็กแก่เป็นเลมามีจีอารอข้าศัตรูชื่อนี่เลยจ้ะเนี่ยเข็มปอมาเว็บเสพเสีย ลูตัวเล็กๆปอมาเว็บเสพเสียที่อยากรู้ในโชว์ทัวร์นี่ละวะอุตส่าห์ชาเลยที่ข้าดเลยมาตัวโตตัวบีที่ข้าดเลยมาเย็ดแต่ตัวเลยที่ข้าดเลยมาเชี่ยกันในความทัวร์บีโจกันเลยเด็กกูคุยบีไล่ตัวนี่ละวะจะนอนมารออุตส่าห์ชายเอฟยูมุ่งมั่นแต่เนี่ยอดีตเป็นชิเมลุตีเด็ดประจำลงซึ่งวันจันทร์เนี่ยเสาร์ที่นี่ละวะตาดูแกมาไกลต้องเสียแค่เจ้าวบีจะเป็นด้วยเนี่ยพ่อองเลชินี่เด็ดเอริปเปลเลมาเชี่ยเล่นเนี่ยเสาร์เจ้าวเนี
ဥပဇာလည်းအလောင်းတွေ့တဲ့နေရာကိုကျွန်တော်တို့ပြတ်တာတော့ရေကြီးမှာတော်တော်လေးကိုပြောတဲ့အတွက်ကြောင့်မလို့ဥတော့ပေါ်လဲကြတဲ့နေရာကိုထင်ရှားစွာမြင်နေရပါတယ်။ဥစံရှာကတော့ကျွန်တော်တို့မြင်တာချက်အများကြီးပုံပြီးမြင်တဲ့အတွက်ကြောင့်မလို့သူ့ရဲ့မျက်နှာချအဖြစ်ကျွန်တော်သိပါတယ်။ဥစံရှာကအလောင်းတွေ့တဲ့နေရာမှာပပတ်လဲလဲခတ်တတောက်ရှောက်သွားပြီးတော့ဥပဇာဘက်ကိုရုတ်တရက်လက်ပြီး ခမညာရေကနေဘာလို့ဆင်ရတာလဲလို့မေးလိုက်ပါတယ်။ဘာညာတွေ့ရမလဲလို့ရေကနေမွေးရှာကြည့်တာပဲ။ဒါနဲ့ဘယ်နဲ့လှုပ်ပြီးသိ။အိုးအမေအမြဲမထူစမ်းပါနဲ့ဗျာအချိန်မရှိသေးဘူး။ခွင်ခွင်ကြီးဖြစ်နေတဲ့ခမညာဘယ်ချီရကြီးကနေရာတကာတိုင်းနှံ့နေတာပဲ။ဟောဟိုကရေစက်မှာပျောက်သွားတယ်။ခမညာတို့တွေကနွားရိုင်းအုပ်ကြီးရိုက်ချောင်းလိုက်တာလို့နေရာတကာရှောက်ပြီးအောင်မှနင်းချင်မထားခင်ကကြုံလာကြည့်လို
Tane di te ma tong ting tong kao shang ni le chia de kuga. The door chin shan in loop yobi. Usen shaga, ne kin poma alia mawine. Kabai song, mamelugaline titi chachati ni lava. I know my dear ten say queen as garb yon in it, damn you. Diha mouthen to it chia be. Nakao haga, pipi shout de, the cow garo be la re chia. Panao yaka gong betime. Di pana uya reji wet thing tinia. Diharu tauti up his solution or Tusaka menelum usaluyare. Hota utopo, sata shoutare tiave. Alo? Diha pale. Oh, tivi tivi. The netting of miji poma tautare yave. A piece gago taga jabi natalianet duare. Alo, alo, alo. Diharu apari vale. Zabazet panadine, chipia taubi. Lare tiare vala. The dob yet de tiave. Hoti malare. Hotima bientuare? Hotima bialare. Oh, tibi tibi. Pawa tani lo, bialaya tira go. Kai. To be a la less what tis say, all of yosubi. Usen shaga? Tia cane, a dipipi like toro. Dosa lima shire. Now be di de be out go shout tavare. Usen shaga? Now be di alma. Maule di ne. They were tauti. The guy tauti go lelo bino. Deniani. Near mote den to re a mogulire go. Till you be. Sai lead a tego tail like bari. I now ma usen shaga. Now be di ani, the cowjigo, mambeludin e titi tata. Tini daba. The painty, ma drede, tau donzi de donkole. Titi tata tibi, call you like ye bari. I now ma, don't lead the shop tabi. Lango ya on light toaro. I nia ma tiari, yo no tohan shibari. Di mugaliga, the door singwins are work on it mugli be. Dime do lobby. Don't be like the mia tiki abi, bien tazo. Lucky ma, usen shaga, a yen tau don't
ီကြောက်တုံးကတမညာကြောက်တုံးမဟုတ်ဘူးဗျဒီမှုမှာတိတ်အရေးကြီးတာပဲလို့ပြောပါတယ်ဘာကြောက်လဲဆရာဥတုံးဖို့တီးတာဒီလက်နဲ့နဲ့တေးရရှာတာပဲအရာတွေလည်းမတွေ့ပါလားဆရာအဲ့လိုမယုံကြည်တဲ့မျက်နှာထားနဲ့ကြိုင်ကြည့်ပြီးဥပစာကပြောပါတယ်မရှိဘူးလေဒါပြစ်ဆရာဘယ်နဲ့တီးရလဲကြောက်တုံးအောက်မှာမြေပင်တွေပေါက်နေတယ်ဒီကြောက်တုံးကဒီနေရာရောက်တာမကြသေးဘူးဒီကြောက်တုံးထုတ်ယူခဲ့တဲ့နေရာလည်းမတွေ့ရအောင်ဒဏ်ရာရီနဲ့သူနဲ့လည်းကြိုက်တယ်ဒီပြင်လက်နဲ့တွေလည်းမတွေ့ရအောင် No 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 တက်တဲ့လူကရော့ဆရာအယက်မြင့်မြင့်ဘဲတန်လက်ရတန်ချစ်တော့ထော့ကျူထော့ကျူလမ်းလျှောက်တယ်။ကြားပါဇက်ဖက်နဲ့ခွာကျူကျူစီးတယ်။ပိုးစစ်ပေါ်ဝါပေါထားတယ်။စေပြင်းလိတ်ကိုစွန့်တန်တက်တောက်တက်တယ်။ဒါပြင်အချက်လက်တွေလည်းရှိပါသေးတယ်။ဒါပေမဲ့တလောက်ဆိုရင်တော့ရှာနိုင်လောက်ပြီလို့ထင်ပါတယ်။ဥပကြမှာအံ့ဩတယ်လို့ဖြစ်သွားပြီးနောက်မဟုတ်နိုင်ဘူးဆိုရဲသဘောရှိဟန်နဲ့ရှိမိပါတယ်။တွေလုံးကတော့ကောင်းပါပေးစရာ။ဒါပေမဲ့တရားသူကြီးလုပ်တဲ့လူကတွေလုံးလောက်ကိုလက်မခံဘူးထင်နေဆရာရဲ့။ဒါဖြင့်ကိုနီနဲ့ကိုအလလုတ်ကြတော့ပေါ့လေ။ချုပ်ကတော့ဒီတညက်နေအလလုတ်ပြီးနေ့နေခင်းလောက်ပြန်တော့မယ်။ဘဲနဲ့လဲတန်လန်ပြစ်ချတော့မှလားဆရာရဲ့။ဘဲဟုတ်မှလဲအလုတ်ပြရမှာပေါ့။ No တရားခံကရောဆရာ။ချုပ်ပြောတဲ့လူပဲ။အမိနာမနဲ့လောက်မှပေါ့ဆရာရဲ့။ကြွားကလေးစီရွက်လောက်မှဒီလောက်မှခင်ဗျားတို့တွေ့အောင်မရှာနိုင်ဘူးလား။ဘဲတန်နဲ့ချီကျူးစူယုံလာနဲ့လိုက်ရှာလို့လူကြီးဆရာဖြစ်နေရောပေါ့ဆရာ။ခင်ဗျားသဘောပဲလေ။ကျောက်တက်နိုင်တဲ့လောက်ခမားကိုပြောပြပြီးပြော။ကဲကဲကဲ။ဒီရပဲခွဲကြစို့။ကျုံမပြန်ခင်စာရင်းလောက်အောင်မယ်။ကျွန်တော်တို့ကတကြီးတို့အယူသွားရောက်ပြီးမနဲ့စားစားတောက်ပြီးနောက်ဦးဆန်ရှာကဆက်ပြီးစိတ်ကူးတွေးသွန်းနေပါတယ်။ဦးဆန်ရှာရဲ့မျက်နှာချောင်းမှာမဖြစ်စေလိုတဲ့အချင်းအရာမျိုးဖြစ်နေတာကိုတွေ့ရဟန်နဲ့ကြည်ရွှင်ခြင်းမရှိပဲအလွန်တိတ်ဆိတ်နေတာပါ။နောက်ဆုံးမှာဒီလာဆန်ပြကိုသိမ့်မောင်ကျောက်ကတော့ဘယ်လိုလုပ်ရမလဲမသိအောင်အကြံခက်နေပြီ။အကြံပေးနိုင်ပြီးစမ်းပါဗျာ။အဲ့လိုမျိုးစိတ်အဟန့်နဲ့ပြောပါတယ်စိုးစမ်းပါဦးဒီလိုဗျပေါက်တန်းချုံပြောတဲ့စကားထဲမှာကျုပ်အဖို့အရေးကြီးတာနှစ်ချက်ရှိတယ်တစ်ချက်ကဥတုံးပေါ်ဟာမောက်တန်းချုံကိုမမြင်မိတကူကူလို့အချက်ပြီးတဲ့ဆိုတဲ့ကိစ္စအာမောက်တန်းချုံကိုမမြင်ခင်တကူကူလို့အချက်ပြီးတဲ့ကိစ္စအချက်ပြီးတဲ့ဆိုတဲ့ကိစ္စတစ်ချက်ကတော့ဥတုံးပေါ်တီခါနီးမှာခေါ်တော့ကလားဆိုလားပြောသွားသေးတယ်ဆိုတဲ့အချက်ပဲဒီနှစ်ချက်ကိုအမှန်ထားပြောမှကျုပ်တို့စဉ်းစားရလိမ့်မယ်တကူကူကူအကြောင်းကိုခင်ဗျားဘယ်လိုယူဆလဲ။ဥတုံးပေါ်အချက်ပေးတာဟာသူ့သားဖို့ယူရတာမဟုတ်ကြောင်းတော့ထင်ရှားတယ်။သူ့သားကရန်ကုန်မှာရှိသေးတယ်လို့သူ့အဖေကထင်မှတ်နေတုံးရှိသေးတာလေ။ဒါကြောင့်မလို့မောင်တန်းထွန်းကြားသွားတာမရည်ရွယ်ပဲနဲ့ကံအားလျော်စွာကြားသွားတယ်လို့လည်းဆိုရမယ်။ဥတုံးပေါ်ကသူ့ချိန်ထားတဲ့လူကိုခေါ်တဲ့သဘောနဲ့တကူကူကူလို့အချက်ပေးရလဲဖြစ်ရမယ်။ဒီလိုအချက်ပေးနည်းမျိုးကဘယ်အရက်ကတုံးတက်တယ်လဲဆိုတာအညာစီမှာအတူတူဖြစ်ရွှေဘုံနယ်ကချွတ်တက်တဲ့လူစုတွေတုံးတဲ့အချက်ပင်းမျိုးကိုဒါကြောင့်မလို့ဥတုံပေါ်နဲ့ချင်းထားတဲ့လူကအညာမနေဘူးတဲ့လူတွေကဖြစ်ရမယ်လို့တွေးစရာရှိတယ်။ခေါ်တော့ကလားဆိုတာကရောအဲ့ဒီခါမှာဦးဆန်ရှာကတကြီးကနေတဆင်းအမြေတိုင်းစင်းထန်အနေငါရန်ကြည့်ရှုထားတဲ့မြေပုံတလိပ်ကိုဖြတ်ပြော်မှခင်းနေတာပါ။မြေပုံမှာကြီးတိုင်ပမာထုတ်တဲ့ရွှေဘုံ district ရဲ့မြေပုံဖြစ်တော့အဲ့ဒီစီရင်စုနယ်ကလက်ခွက်တင်တဲ့အတူတူကြွားရရဲ့အမြူလဲဖော်ပြပါရှိပါတယ်။ဥဆန်ရှာကတော့ဝဲလက်မြုပ်နယ်ပိုင်းမှာကြည့်ပြီးတော့ဝဲလက်မြုပ်ရဲ့တောင်ဘက်မှာတည်ရှိတဲ့ရွာကလေးကိုထောက်ပြရင်းနဲ့ဖတ်စံပြလို့ခိုင်းပါတယ်။ကျွန်တော်ကလည်းသူထောက်ပြတဲ့နေရာမှာစလုံးလေးတွေကိုဖတ်လိုက်တယ်။ခေါ်တော်ဆိုတဲ့ရွာနာမည်ကိုတွေ့ရတယ်။ဥတုပ်ပေါ်ပြောတာကခေါ်တော်ကဘယ်သူဘယ်ဝါပြောဟန်တူပါရဲ့။သူ့သားကနှစ်စွန်းနှစ်ဖြားကြားလိုက်ရပြီးခေါ်တော်ကိုခေါ်တော်လို့မှတ်ထားမိဟန်တူပေမဲ့ဘဲ့နေလေ။ဟုတ်လို့လေဗျာဒီတိုင်းပဲနေမှာပဲအောက်သူအောက်သားတွေကဆိုရင်တော့ဘယ်သူဖြစ်ဖြစ်ဒီလိုကြားလိုက်ရရင်မကြားဘူးတဲ့ခေါ်တော်ကိုတော့တွေးမိမှာမဟုတ်ပါဘူးကြားနေကြခေါ်တော်လို့တွေးမှာပဲလေကောင်းလိုက်လေဗျာတွေးပုံကလည်းပြီးတော့မောက်တန်းထွန်းကဝါတတာလို့ပြောခြင်းကိုကျုပ်ကပိုးစစ်ပဝါလို့ကောက်ချက်ထုတ်လိုက်တယ်ตาတောက်လုံးအနီးမှာရှိရဲ့နဲ့တစ်ခေါက်ပြန်ပြီးယူရတာဟာတော်တော်ထင်ရှားတဲ့ပစ္စည်းမျိုးဖြစ်ရမယ်တမညာပဝါအယောင်ဆိုရင်တော့သူရောငါပါရှိနိုင်တဲ့ပစ္စည်းဖြစ်နေတော့ဒီလောက်တောင်ဆွပြီးယူမယ်မဟုတ်ပါဒီပဝါတွေ့သွားရင်သူ့ပဝါမန်းလူတိုင်းတည်သွားမှာဆိုတော့အရင်ဆွပြီးလာယူရနဲ့တူပါတယ်အညာလူကြီးတွေကပိုးစစ်ပဝါအဝါကိုအင်မတန်ပေါင်းလိရှိကြတယ်လေဒါကြောင့်မလို့ကျောက်ကတော့ပိုးစစ်ပဝါလို့ဆိုလိုရတာဖြစ်ပါတယ်ဘဲ့နေလဲသဘောကျပါတယ်ဗျာဒီတော့ကျောက်တို့ဘယ်ချင်းနေရောက်လာပြီလဲရွှေဘို district ဝက်လက်မြို့နယ်ကပိုးစစ်ပဝါပေါက်တက်တဲ့လူတည်ပြီလားဟုတ်စားဗတ်ပါတယ်
ပြီးတော့ဒီကနေ့တာတုကံမှာကြုံတွေ့ခဲ့ရတဲ့အချက်လက်တွေနဲ့ပေါင်းစပ်ပြီးကြည့်လိုက်ပြန်လဲတေချာတစ်ထပ်ပို့ပြီးတေချာမနေဘူးလားလေးစက်မအောင်ခမည်းဘယ်နဲ့လို့တိရလဲကြုံနီးတွေခမည်းတိချာရမို့လားအရင်မြတ်တာတော့ခြေလန်းကိုတိုင်းကြအဖြစ်တိနိုင်တာဟုတ်ပါပြီခြေထော့ကျူးသွားတာရောသူ့ခြေရတွေကနေရာတိုင်းမှာလေယာမြေရတွေလက်ဝဲခြေရလောက်မတင်ရှောင်းဘာလို့လဲဆိုတော့ညာဘက်ကိုဖော့နေရလို့ဘာကြောင့်ဖော့နေရလဲဆိုတော့ခြေထော့ကျူးရှောင်းရလို့ပေါ့ဘေးတန်ဆိုတော့ဆရာဝန်ထွက်ချက်ကိုလေခင်ဗျာဆရာဝန်ရဲ့ထွက်ချက်ကိုခင်ဗျာတတိပြုမိတယ်ဆိုဟုတ်လားဇန်ယာနောက်ကနေပြောမှလုံလိုက်ပါရဲ့နဲ့ဦးကောင်းလက်ဝဲဘက်မှာထိသွားတယ်ဆိုမဟုတ်လားခင်ဗျာစဉ်းစားကြည့်လေညာဘက်နဲ့လှုပ်ရင်ညာဘက်မှာထိရမယ်ဘဲဘက်နဲ့လှုပ်ရင်တော့လုံလိုက်လို့တာဘဲဘက်မှာထိနိုင်တာပေါ့ဘသူမဆိုခွန်အားစိုက်ပြီးရိုက်နေနေရတဲ့အလုံမှာကိုတန်ရတန်ရပဲလှုပ်လိရှိတာပါဒီတန်ရမှာဘဲဘက်လက်နဲ့လှုပ်တဲ့တန်ရဖြစ်တဲ့အတွက်ဒီလူကိုကျုပ်ကဘဲတန်လို့ဆိုတာတာဖားနှစ်ယောက်စကားပြောနေတုန်းမှာစလိတ်တောင်တောက်နေတဲ့လက္ခဏာရှိတယ်စလိတ်ပြာတော့ကျုပ်ကတွေ့သေးရပဲစီးပြာကြောင့်ကျုပ်ကတည်တည်ချချာလိုက်စားချဖို့လေတော့ပြာကိုကြည့်ကြရဖြင့်စီပြဲလေးကိုကျုပ်ကအတက်ဆူနိုင်တယ်။ကြာကိုတွေ့ပြီးတဲ့နောက်မှာကျုပ်တို့လိုက်ရှာပြန်တော့လေ။တပင်းမြည်ရင်နားမှာစီပြဲလေးတို့ကိုတော့ကျုပ်တွေ့သေးရပဲ။ဒါဆိုတော့ဆလိတ်တို့ရဲ့ဖင်ကိုတည်တည်ချချာမှန်ပြီလူနဲ့ကြည့်တော့သူ့ပါးစပ်ထဲရောက်တဲ့အရာတခုမှမတွေ့ရ။ဘယ်နည်းနဲ့မဆိုတတွေးဆုတဲ့အရာဖြစ်နေတာ။သွားကပ်ရာဖြစ်စေလဲရှိရမယ်။တခုမှမရှိတဲ့အတွက်ဆလိတ်စွတ်တန်နဲ့တောက်တယ်လို့တော့ကျုပ်ကထင်တယ်။ကောင်းပါပြီဗျာရှင်းပါပြီ။ခမည်းဆုံတော့လိုက်တဲ့အတွက်ကြောင့်မလို့အပြစ်မရှိပဲနဲ့တရားတော်မလောက်ဖြစ်နေတဲ့လူကြောက်အသက်ချမ်းသာရပြီတော့မယ်။နောက်ဆုံးကြတော့တရားခံဟာ။ဦးသိန်းစံပါလား။ကြွပါခမည်းကြွပါ။တကြီးကပြောရင်နဲ့အသက်50 60လောက်ရှိပြီးတင်းပါနေတဲ့မျက်နှာထားနဲ့တန်ဆွမ်းဟန်ရှိတဲ့ကိုကားရမျိုးရှိတဲ့လူကြီးတယောက်ဟာအကန့်တွင်းကိုတကြီးနဲ့တူဝင်လာပြီးတကြီးကလည်းပြန်ထွက်သွားပါတယ်။လူကြီးရဲ့မျက်မှောက်တဲ့မိယိုးကြီးတွေနဲ့တုတ်တုတ်မဲမဲရှိတဲ့မျက်ခုံးကြီးတွေဟာခက်ထန်တဲ့မျက်နှာကိုတာ၍ခက်ထန်အောင်ကူညီပေးရရောက်ပါတယ်။ဒါပေမဲ့လည်းသူ့ရဲ့ဖြုတ်တုတ်တုတ်အသားရည်နဲ့ညုံမဲနေတဲ့မျက်နှာကွင်းတွေကိုကြည့်ကြအဖြစ်တင်းထန်တဲ့ယောဂါတစ်မျိုးအပြင်းဖမ်းနေရှိနေတယ်ဆိုတာကိုတွေ့မြင်ရပါတယ်။ကျွန်တော်ပြလိုက်တဲ့စာကိုရရဲမှတ်ပါတယ်။ထိုင်ပါခင်ဗျအထိုင်ပါ။ဦးစန်ရှာကနှုတ်ဆက်လိုက်တယ်။လူသူလေးပါအတင်းစကားမပြောစီရအောင်လာခဲ့ပါဆိုလို့ကြုံလာခဲ့ရတာပါ။ကျွန်တော်ကိုယ်တိုင်လာလို့ရှိရင်ထွေရလေးပါစကားတွေများနေမှာဆိုလို့ပါခင်ဗျ။ဘာကိစ္စပါလဲတီးပြစီဟုတ်ကဲ့ဥတုပ်ဘောကိစ္စပါပဲသူ့အကြောင်းကျွန်တော်အလုံးသိရပြီးပါပြီအဲ့ခါမှာဥသိန်းဆန်ကဇွန်တင်ဦးတဲ့လက္ခဏာနဲ့ကိုကိုဆက်တန်းပြီးမှပဲဟန်မရတဲ့ပုံပေါ်တဲ့ဥစံရှာရဲ့မျက်နှာချကိုမြင်တဲ့အတွက်မျက်နှာချတစ်မျိုးပြင်ပြီးမှပဲလက်လျှော့တဲ့မူရနဲ့လက်နှစ်ဖက်နဲ့မေးချောက်ပြီးကြည့်နေတာပါအဲ့နောက်မှာတိတ်ခွားကြကုန်တော့တာပါပဲကြောက်ဝဒီတငယ်ကိုအခုလိုအမှုပတ်စီဖို့လို့ကြံရွယ်တာမဟုတ်ပါကျုပ်ပြောတာယုံပါတကယ်လို့များနောက်ဆုံးတစ်နှစ်မှသူ့အပေါ်ကျိုးမိတ်ကျသွားမယ်ဆိုရင်တော့ဟုတ်တိုင်းမှန်ရာဖွင့်ပြဖို့ကြုံကြံစီချပါတယ်အမှန်ပါရှုံပါတော့ဒီစကားကြားရင်ကျွန်တော်ဝမ်းသာပါတယ်ကျောက်ကတော့အခုတော့ပြောချင်လာပြီဒီသမီးကလေးကိုညံ့ညာနေလို့ပါကျောက်ကိုဖန်လာစီလာလှုပ်ရင်ကျောက်သမီးလေးရှင်ကွဲနာနဲ့တရားတော့မှာဒီအထည်လည်းမရောက်တန်ကောင်းပါဘူးထင်ပါရဲ့လေညာကျွန်တော်ကအစိုးရအမှုတံမဟုတ်ပါဘူးဦးရဲ့သမီးအတွက်ဒီမှုမှာပါနေရတာဖြစ်ပါတယ်ဒါပေမဲ့မောက်တန်းထွန်းကိုရောဘယ်နည်းနဲ့မဆိုလွတ်အောင်လုပ်ပေးကြရပါလိမ့်မယ်။ကျောက်ကတော့တရားမဲ့ဆဲဆဲအသက်ငင်နေတဲ့လူတယောက်ပါ။စီးချိုယောဂါဆွဲနေတာကြပါပြီ။တလနေရင်ကံကောင်းလို့ပဲဆရာဝန်လည်းပြောပါတယ်။ဒါပေမဲ့ဘသူမဆိုထောင်ထင်းပါတော့မသိချင်းကြောက်ပေါ့ဗျာ။အဲ့ခါမှာဦးစန်ရှာတော့စပွဲမှာထိုင်ပြီးကလောက်တန်တဲ့စက်ကူတွေကိုပြင်ဆင်နေပါတယ်။ကိုက်ကိုက်ကိုက်ဟုတ်မတ်တလောက်ပြောပါတော့။လူရင်းအချက်လက်လောက်ကျွန်တော်ရေးပါမယ်။ပြီးတော့ခမည်းလက်မှတ်ထိုးတရားကိုသိမ်းပေါကတက်တည်ပေါ့။တကယ်အရေးကြမှာပဲကျွန်တော်ထုတ်သုံးပါမယ်စိတ်ချပါကဲကဲကဲပြောပါတော့မယ်ဒီလိုပါကိုတုတ်ပေါ်ဆိုရဲလူတယောက်ကတကယ်နှစ်ပတ်တည်းလူရုံမာကြီးတယောက်ပါသူ့လက်တွင်ရောက်ရတဲ့လူတွေဟာတကယ်ကန်ဆိုးမိုးမောင်ဆိုတာမျိုးပဲသူ့အငင်းခံနေရတာကျုံမှာအနှစ်20လုံးရှိသွားပြီကျုံအပေါ် तू ကစီးလုံးရသွားပုံကိုကျုံပြောပြမယ်နော်ဦးသိန်းဆန်ကရေတစ်ခွက်တောင်းပြီးတောက်ပါတယ်အဲ့နောက်မှာသူနဲ့ကျုံနဲ့ကအရင်ဆုံးအညာမှာစပြောင်းမှာတီးကြတာ哦ကျောက်ကကြည့်တော့လူကလည်းဆက်ဆက်၊တွေးကလည်းကြွကြွ၊အရွယ်ကလည်းကောက်ကောက်။ဘာမဆိုလှုပ်ဝတ်တဲ့အရွယ်ကိုလူပေါင်းစုံနဲ့ပေါင်းပြီးတောက်လာ၊စားလာ၊ကစားလာနဲ့နောက်ဆုံးတနေ့မှဓမြဖြစ်သွားတယ်ဆိုပါတော့။ကျောက်တွင်းတခွင်ရော၊ရွှေဘိုးနဲ့တဝိုက်မာရော၊ခေါ်တော်သားဖိုးကလားဆိုရင်လူတိုင်းကဖိတ်ဖိတ်တုံကြတယ်။
ไอ้ขามาอุสันชาเนี่ยจนรู้อ่ะเจ้าเมียน่ะเจ้าแลไปจี้จ๋าตีเลยตะนี้จ้ะรอโกกงมูกะเจ้ากงเตตซูอ่ะตะใบจิงโกเส้นลาจ่ะเมโลติดินย่าราโอไอ้โรงงามอเตอร์คาร์แลนด์ฤบาริมะปอกตีกงเตริสุบิยอมาฉีจิงเวเปเพลาเนเวเปเพเส้นลาจ่ะลาเนี่ยจုတ်ตุกะตะเมีย6ยอกตาแลงกาส่องนี่จ้ะรอเจ้ากงเตริเส้นลาจ่ะသူတို့ကပြစ်တာလဲကျုပ်တို့လူတယောက်တည်တယ်။နောက်ဆုံးတော့ကုံတွေတွေဖန်ပြောင်းမှာသူတို့ပြစ်စီတွေအကုန်ယူလူတွေကတော့လွတ်လိုက်တာပါပဲ။ပြစ်စီအားလုံး3သိန်းကျော်လောက်ရတယ်။ပရမများကြီးပဲ။ကဲသူတို့မှာထမင်းချက်အလုံးနဲ့လိုက်လာတဲ့အကောင်တစ်ကောင်ပါတယ်။ဒီအကောင်ကိုကျုပ်ကဟိုတုန်းကတက်ပြစ်လိုက်ရင်အေးသားပြ။ဒီလိုဒုက္ခရောက်မှာမဟုတ်ဘူး။အဲ့ဒီကောင်ကတခြားမဟုတ်ဘူး။တုတ်ပေါ့ဗျ။တုတ်ပေါ့ပေါ့။ဦးသိန်းဆန်ကလည်းရေတောက်ပြန်ပါတယ်။အဲ့နောက်မှာဆက်ပြီးပြောတယ်။ကျုပ်တို့လူစုပစ္စည်းတွေခွဲယူပြီးကျုပ်မှာအရင်ရှိတဲ့ပစ္စည်းကလေးတွေနဲ့သူတို့ကြောက်တွေကိုဝယ်ယူလိုက်ကြ။လူ၃ယောက်ဝေစုကိုကျုပ်ကငွေ3-4000လောက်ပေးလိုက်ကြပေါ့။ကျုပ်ကသူ့ဝယ်ချပြီးအင်္ဂလိပ်စာတမိတ်ဆွေတယောက်နဲ့တည်တည်တင်ရောက်လာ။နေရောမလား။၄သိန်းခွဲလောက်ရတယ်။လောက်ကဒီတော့မှပဲလူကောင်းသူကောင်းလှုပ်ပြီးအောက်ရက်မှာမြေခွက်တွေဝယ်တာမယာရှူတမိမိန်လေးတယောက်မွေးပြီးအင်မတန်ကြီးနဲ့နေတာ။တနေ့မှာကျုပ်ရန်ကုန်သွားနေတဲ့အချိန်မှာပဲမောင်မင်းကြီးသားတုပ်ပေါ့ကိုတိမ်ကြီးစည်းနားမှာတွေ့ရတာကိုခွေးမသားဆုံးလိုက်တာချာလို့ဒီအကောင်ကျုပ်ကိုမြင်မြင်ချင်းပတ်မိတယ်ဖိုးကလားရဲ့တဲ့ကျုပ်တို့ကသားဖားနှစ်ယောက်တည်းရှိတယ်ကျုပ်တို့ကိုကျွေရမွေးရလို့စံဘလောက်မှမကုန်နိုင်ပါဘူးတဲ့ကျုပ်ကလည်းဒီတော့ဟီဟီဟာဟာလောက်တာပေါ့ဒီတော့ပလိတ်တကောင်ကိုလက်ညှိုးထူပြပြီးအင်္ဂလိပ်မင်းလက်ထက်မှာလူတက်မှုတို့ဓမြမှုတို့ကိုအနှစ်တရာကုန်ပေမဲ့လေရှော့ပြစ်တယ်လို့မရှိနိုင်ဘူးတဲ့6ပါလီရောကျုပ်ဒီတော့ကြောက်မိတာပေါ့တူတူပြောတော့မယ်ကွာသူတို့သားဖာကကျုပ်နဲ့ဒီရောင်လိုက်လာပြောမှမေးမှုနေပါလီရောตาကတော့တော်ရှာပါတယ်အဖေလှုပ်တဲ့လူအရောဗျာလူထဲမှာရှာမရှာဆိုတဲ့အမျိုးမျိုးနဲ့ကျုပ်ကိုညှင်းတော့တာပါပဲကျုပ်ကလည်းငွေစုံငွေမြေစုံမြေအိစုံအိသူတောင်းတမျှကိုအလုံးပေးနေတာပဲလေဒီတဲ့က तू ကကဲတက်လာပြောမှကျုပ်သမီးကိုตุตาเนี่ยปีซ่ายามเด้อแจกไก่น่ะป้อดิโลเนี่ยเว้ยตูอ่ะเจ้งจกว่าญีตูก็6จกว่าเต็นหลุลาเกดาป้อไอ้ตะนี่มารอชีกันมาส่งจ้าป้อเฉิงมาลิยอจกหยอดตัวรอตรุตาพาสกาเปียวหนีจ่าราโอจกว่าติปินจีกวยเปียวมา6หน้า6นี่มีเด้ลาๆๆมอมินจีตากาตุตาโกจกตะมีเนี่ยอยู่พ้อไตตุนพยายามหนีราโอดิรอจกมาอะเย็นน้องก็ซูเคไม้เข้ปูเรตุยดิบลองสั่นแตกตัวไปมอมเมียนเลเมียนสู่ราမျိုးโกမွတ်တက်လာတာနဲ့ပဲကြောက်ခဲကြီးတလုံးအစင်သင့်ယူထားတယ်။သူ့သားလဲသွားရောဘာမှမပြောပဲတိတ်တိတ်လေးနောက်အောင်နေလိုက်ပြီးသူ့ခေါင်းကိုကြောက်ခဲကြီးနဲ့ထုတက်လိုက်တာ။ဘာကြနေလို့တခါပြင်လာရတာလဲ။ခေါင်းကပိုးစစ်ပါဝါပေါ့။ဒီရွာထဲမှာမြန်မာဖြစ်ပိုးစစ်ပါဝါဆိုလို့ကြောက်တယောက်ထဲပေါင်းတာဖြစ်လေတော့ပထာခဲဝုတ်ပဲအရင်စုပြီးပြင်ယူလာတာလေ။အဲ့နောက်မှာဦးသိန်းဆန်မှာဦးဆန်ရှာရေးပေးထားတဲ့ဖြောက်ချက်ကိုလက်မထိုးပါနဲ့။ဒီဖြောက်ချက်ကိုမသုံးဘဲပြီးနိုင်ရင်ပြီးရအောင်ကျွန်တော်စီစဉ်ပါမယ်။မလွဲတာမှပဲသုံးပါမယ်စိတ်ချ။ကျေးဇူးပါဗျာ။အဲ့နောက်မှာဦးသိန်းဆန်ကအိမ်ပေါ်ကနေဆင်းသွားပါတယ်။မောက်တန်းထွန်းရဲ့အမှုကိုစစ်ဆေးတဲ့အခါမှာဦးဆန်ရှာကဘလို့နီးနေမှမောက်တန်းထွန်းမဟုတ်နိုင်ဘူးဆိုတာကိုအချက်ပေါင်းများစွာဖော်ထုတ်ပြီးတရားခရင်ရှင်တွေကိုညွန်ကြားတွင်တင်ထားပြီးတရားသူကြီးကတက်သေးမရှိဆိုပြီးအကြောင်းပြပြောင်းမှတရားခံကိုလွတ်လိုက်ပါတယ်။ဦးသိန်းဆန်တော့အမှုပြီးရင်တော့၃-၄လတော့အသက်ရှင်မသေးတယ်။ဒါပေမဲ့စူးရီချတဲ့အတိုင်းပဲတမီးပေါ်မှာအရှက်မကွဲချင်တော့ဦးသိန်းဆန်ကွယ်လွန်သွားပြီမဲ့လေကောလိပ်ချောင်းသူမသိန်းညွတ်မှာငေတငေချင်းမောင်တန်ထွန်းတဲ့အကြောင်းဆက်ပြီးပေါင်းဖဲကြရလေတော့တယ်။ဇလန်းလေးကတော့တက်လောက်လေးပါပဲရှင့်အဆုံးထိနာချောင်းပေးအတွက်ကျေးဇူးများကျင်ပါရဲ့နော်။အလုံးပပိုင်ပရိသတ်များအလုံးမဲမင်္ဂလာပါရှင်။ကြည့်ရှုသူပရိသတ်တွေကိုခုပြပြပေးမှာတော့ဆိုင်းစရာအရှူတော်ရေးသားချတဲ့တိုက်ခတ်နိုင်များရိုက်ခွဲမှုဆိုတဲ့ဆုံတော်ဇလန်းလေးပြပြပေးမှာဖြစ်ပါရှင်။ Okay ပရိသတ်များရှင့်ဇလန်းလေးမပြပြခင်မှာအရင်ဆုံးကျမတို့ရဲ့ N25 မြန်မာ Audiobook Channel လေးကို Like နဲ့ Subscribe လေးနဲ့ဘေးနားခလုံးလေးကိုနှိပ်သွားပေးကြဖို့မြစ်ကြားခင်ပါရှင်။ Okay ပရိသတ်များရှင့်ဇလန်းလေးရတော့တိုက်ခတ်နိုင်များရိုက်ခွဲမှု1929ခုနှစ်တနေ့တော်မူရသည်မှာကျွန်တော်နဲ့ဦးဆန်ရှာကလမ်း40ကနေရွှေ့ပြောင်းပြီးဘိုးကလေးဇေလန်ဒုတိယထပ်မှရှိတဲ့ဦးဆန်ရှာရဲ့နေအိမ်တိုက်ခန်းမှာထိုင်နေတဲ့အချိန်မှာပဲဘိုးကလေးတစ်ဖွဲ့ဖွဲ့ကြပြီးပတင်းပေါက်ခန်းစည်းတွေကိုဆူရွှဲမှစူးတာနဲ့ပဲရှေ့ပိုင်းမှာရှိတဲ့ပတင်းပေါက်တွေကားတွေကိုပိတ်ချရပါတယ်။ဒ
အချိန်ကတော့မနေ့စာကော်ဖီနဲ့ပေါင်းမုန့်မီးခင်နဲ့ချက်စီစားပြီးကြတဲ့ခုနှစ်နိုင်လောက်ဖြစ်မှာပါဦးစန်ရှာကဆိုဖာကြီးပေါ်မှာခက်ဆဆောင်းထိုင်ပြီးတော့မှစီးတံကိုခဲနဲ့အင်္ဂလိပ်နဲ့မြန်မာသတင်းစာ၄-၅ဆောင်ကိုတစောင်းတစောင်းစီလက်လုံးဖတ်ရှုနေတဲ့အချိန်မှာကျွန်တော်ကတော့သူဖတ်ပြီးတော့မှပြစ်ချလိုက်တဲ့သတင်းစာတွေကိုကောက်ယူပြီးတော့မှဖတ်လိုက်ပါတယ်ဦးစန်ရှာကအခြားနေရာတွေမှာသူဝတ်တူတာကိုမတွေ့ရပေမဲ့သတင်းစာဖတ်တဲ့နေရာမှာသူကပဲအယုံဆုံးဖတ်ရမှသင်နေတဲ့သူကြောင့်ဖြစ်ပါတယ်ကျွန်တော်တို့ကသတင်းစာ၄-၅ဆောင်ယူကြပေမဲ့လည်းတစောင်းစီပို့လာတဲ့သတင်းစာတွေကိုသူကပဲအယုံဆုံးဖတ်ပြီးသူဖတ်ပြီးမှပဲကျွန်တော်ဘက်ကိုပြစ်ပေးလိုက်တဲ့သတင်းစာကိုကျွန်တော်ကကောက်ယူရတာပါသူ့ရဲ့အပြုမှုကိုကျွန်တော်ခွင့်လွှတ်နိုင်တဲ့အကြောင်းအရာတခုကတော့သူကသတင်းစာတစောင်းကိုအကြိုက်မဖတ်ပဲ၅မိနစ်အလွန်ဆုံး၁၀မိနစ်အတွင်းမှာကျွန်တော်ဖက်ပြစ်ပေးလိုက်တာကြီးပဲဖြစ်ပါတယ်။နောက်စလုံးကသတင်းစာတွေကိုကုံအောင်ဖတ်ပြီးကြတော့ဦးဆန်ရှာကစီးတန်းကျွန်တော်ကစီးပြစ်လိုက်အသီးသီးဖွာနေကြတဲ့အချိန်မှာပေါ့။သတင်းစာတွေထဲမှာစိတ်ဝင်စားလောက်တဲ့အမှုခင်မျိုးဘာတွေတွေ့ရတယ်လဲဗျ။အမှုခင်နဲ့ပတ်သက်လို့ကတော့ခေကောင်းတွေလွတ်ကုန်ပြီထင်ပါတယ်။အစမ်းတကျဲချက်မတွေ့ရပါဘူး။တက်လိုက်ပေါ်လိုက်ခိုးလိုက်မိလိုက်ပါပဲ။မိချင်းမမိချင်းတဲ့အစံပြားလေးတွေမတွေ့ရတာကိုကျွန်တော်နှမျောမိတယ်ဗျ။ဟိုတော့ဆိုလို့ရှင်တော့ဓမ္မစီဒီလန်လူတက်မှုတို့မျက်စိတစ်ဖက်လက်အသိန်းတို့ဆိုတဲ့အမှုတွေကတိတ်နိုင်တာပဲ။နောက်ပိုင်းကျတော့ခက်ချက်ချောက်တွေကများလာတယ်။ဟုတ်တော့ဟုတ်တယ်။ဒါပေမဲ့သူရိယသတင်းစာထဲမှာသတင်းခက်ဆဆန်းကလေးတစ်ခုများခမားတတိပြုမိလိုက်သေးလားမဆိုနိုင်ပါဘူး။ငွေဆက်ကူတစ်ချက်ကိုနှစ်ချက်ဖြစ်အောင်လှုပ်ပေးနိုင်တယ်ဆိုတာလား။ဒါမြမအလင်းသတင်းစာထဲမှာပါတဲ့လိန်နီးသတင်းပါကျုပ်ပြောတာကရှမ်းစော်ဘွားတယောက်ကိုတေချောင်းကြံတယ်လို့မတင်ကားဘူးဆိုတဲ့သတင်းဟာလေအဲ့ဒီအချိန်မှာတိုက်ရှိကမော်တော်ကားဟွန်းတန်ကြတာနဲ့ကျွန်တော်ရောဦးစန်ရှာပါချပြောမှပတင်းပေါက်ကိုဖွင့်ပြီးငုတ်ကြည့်လိုက်တယ်ထုံးစံမှာဦးစန်ရှာကိုယ်တိုင်ထားကြည့်လို့မရှိပါကျွန်တော်အကြည့်ရစမြဲဖြစ်ပေမဲ့ဦးစန်ရှာကအမှုကကောင်မလိုက်ရတာအတန်ကြာပြီဖြစ်တဲ့အတွက်ကြောင့်မလို့အမှုရှာတဲ့အနေနဲ့သူကိုယ်တိုင်ထပြောင်းမှကြည်တာပါအမှုစားတဲ့ဆိုရင်လဲငွေလိုတဲ့အတွက်ကြောင့်မဟုတ်ပါအမှုစုံထောင်းစရာမရှိရင်မနေတတ်မထိုင်တတ်ဖြစ်အောင်ရင်းရင်းငီးငွေတက်တဲ့ဝါသနာကြောင့်ပဲဖြစ်ပါတယ်တဖြည်းဖြည်းကြာနေတဲ့မုတ်ဖွဲလေးတွေဟာရက်စဲစားပြုတ်လဲရှိတော့ကျွန်တော်တို့ရဲ့တိုက်လီကားရင်းမှာကားတစ်ကြီးတစ်စီးရက်ပြောမှဒရိုင်ဘာကကားတကားကိုဖွင့်ပြီးပြောမှမိန်းကလေးတယောက်ထွက်လာပြီးလေကားကတက်လာတဲ့ခြေတံတွေကိုကြားရတယ်ကျွန်တော်တို့နှစ်ယောက်ကလည်းလေကားရင်းမှာရိတ်ကနေမြင်လိုက်ရပြီဖြစ်တဲ့အတွက်မိန်းကလေးတယောက်လို့တီးကြပါရဲ့နဲ့အခန်းထဲဝင်လာတဲ့အခါမှာအံ့အားသင့်မိကြသေးတယ်။အကြောင်းကတော့အဲဒီလောက်ချုံမောလှပချစ်စရာကောင်းပြောမှတနာစရာလည်းကောင်းတဲ့မိန်းကလေးတယောက်ကိုမမြင်ဘူးတလောက်ရှိကြတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။မိန်းကလေးကကြည်လင်ကြောက်ပပြီးတော့တမင်ငယ်ရဲ့မျက်လုံးတွေနဲ့တူတဲ့သူ့ရဲ့မျက်လုံးပြူးတွေနဲ့ကျွန်တော်တို့ရဲ့နှစ်ယောက်ကိုကြည့်နေတော့သူ့ရဲ့ချောချင်းတဲ့ကြည့်ပုံကလေးကစိတ်ထိခိုက်စီပါတယ်အဝတ်စားတော့မော်တော်ကားကြီးတက်တလောက်အဖိုးတန်အမျိုးအစားမဟုတ်အနွယ်လည်းမဟုတ်တင့်တင့်ရုံရှိတဲ့အမျိုးအစားပါအမှုရမှာတော့အရေးကြီးပြောမှစူးရီမကင်းအမှုရကိုဖော်ပြနေတာပါလက်ရဘဲလက်မှာကင်ချတဲ့လက်ဆွဲအိတ်ကလေးဟာတုံနေတာကိုမြင်ရတဲ့အတွက်လက်ဝဲဘဲလက်မှာလေကားကိုတက်ရတော့မောတဲ့အတွက်ကြောင့်မဟုတ်တာရောပူပင်သောကားရောက်နေတဲ့အတွက်ကြောင့်မလို့ရင်ဘတ်ကိုဖိနှိပ်လဲရှိနေတာပါတစိမ့်လေးပါရှင့်ဦးရုံးရောက်မှာဘယ်သူကဥစံရှားပါလဲရှင့်အလိုမိလိုက်တော့အတန်ကအရန်ကိုချိုးတာပေမဲ့လည်းတုံလုံးနေတဲ့လက္ခဏာကိုဖော်ပြနေတာပါဥစံရှားဆိုတာဥပါပဲဒီဟာလောက်ပေါ်ကိုင်ပဲဥသိမ့်မှာပါပဲအစင်သက်တွေ့ရလို့ဝမ်းတာလိုက်ကြဥရဲ့ကျမလာခဲ့တဲ့ကိစ္စကမိန်လျာဆက်လက်ပြောမှာစကားမပြောနိုင်မဲရှက်ရွံ့တဲ့အမှုရာတွေနဲ့ရန်တန်လဲရှိတော့ကျွန်တော်တို့ကသူ့ရဲ့မျက်နာကိုအကဲခန့်ရင်နဲ့အသက်၁၈နှစ်ထက်မပိုနိုင်ဘူးလို့ခန့်မှန်းမိပါတယ်။အသက်၃၀ကျော်ဖြစ်ခဲ့မဲ့ဆိုရင်တော့ဒီလောက်ရှက်ရွံ့နေလိမ့်မယ်မဟုတ်ဘူးလို့ဆိုနိုင်တယ်။ဦးစန်ရှာကအောက်ပြေးတဲ့အနေနဲ့မိန်းကလေးရဲ့အိတ်ကလေးကိုယူပြီးအနီးမှာရှိတဲ့စပွဲလေးပေါ်မှာတင်ချပြော့အသက်သားဆုံးသောကလချိုင်ပေါ်မှာခေါ်ပြီးထိုင်စီပြီးမှပဲသူ့ရဲ့စည်းတံကိုပစံနေဖြုတ်ပါတယ်။ဖြစ်ဖြစ်ပြဖြစ်ဖြစ်အလင်းမလိုပါဘူးအချိန်ရှိပါတယ်လို့ပြောလိုက်တယ်။မိန်းလေးကလည်းဦးစန်ရှာပို့ထားတဲ့ကလချိုင်ပေါ်မှာထိုင်းနဲ့ကျေးဇူးတင်တဲ့မျက်နှာချားနဲ့ဦးစန်ရှာကိုကြည့်နေလူတွေကပြောကြပါတယ်ဦးကလူစိတ်ကိုသိနိုင်နေဆိုဘလို့သိတယ်လို့ကြားဘူးကလည်း
mainly tiang ma chit tu shi mi shi ti nai ni lo pyo ja ba de tru pyo ra mya lon taw bi chin ne u ga lu pyo phit khe li do di kaisa ma tu mya naw ma ti da po lu ria pyo lai ja da u ye a mu kaisa ne pat tat bi u si ko lai tai bin ne kha ma phwin pyo bo daw ma lo bu de u ga a lo ti bi phit ne ni bi de de hauk ba la di lo soe u ga si do pri nyan ya ni bi po de law le ma hauk ba bu မေလီယာမိတွေနဲ့နေရတယ်ချစ်ကြိုက်နေတဲ့ရီစာတယောက်ရှိတယ်ဆိုရပြင်ဥပါမမသိအဲ့ဒီခါမှာမင်းကလေးကအော်ချီမွန်တဲ့မျက်နှာချနဲ့ဥဆန်ရှားကိုမှော့ကြည့်လိုက်တော့ကျွန်တော်အရီစာရှိတယ်ဆိုတဲ့အကြောင်းကိုတွေးယူနိုင်ပေမဲ့လည်းမိတွေနဲ့နေရတယ်ဆိုတဲ့အချင်းရာကိုတော့ဘယ်လိုမျိုးအကဲခတ်တယ်လဲလို့အော်မိပါတယ်ဒါကြောင့်လည်းလူတွေပြောကြတာကိုမိတွေနဲ့နေတာပိုကဘယ်လိုလို့သိနိုင်တာလဲဥရဲ့မင်းကလေးစီရလာတဲ့မော်တော်ကားနဲ့ဝတ်ထားတဲ့အဝတ်စားတိတ်ပြီးတော့မှအဆာမော်တော်ကားခက်လို့နေဝတ်ထားတဲ့အဝတ်စားနဲ့အစင်အပြင်ကတော့တိတ်ပြီးတော့မှအခန့်စားခြင်းမဟုတ်လားဒါပေမဲ့မော်တော်ကားပေါ်ကဆင်းလာတဲ့ပုံကတော့တော်တော်လေးဥပပိုင်နိုင်နိုင်ရှိတယ်ဒရိုင်ဘာဆင်းပြီးဒီကားဖွင့်ပြတဲ့ပုံစံကလည်းကားပိုင်ရှင်တယောက်ကိုဖွင့်ပြတဲ့ဂျိုသိမ့်နှိမ့်ချတဲ့အမူအရာမျိုးလည်းမဟုတ်ဘူးတရားစံတယောက်ကငါးစင်းလာတဲ့တိုးရီလိုရီအမူအရာမျိုးလည်းမဟုတ်ဘူးစကကြတဲ့ဟပ်ပန်မျိုးကိုမြင်လိုက်တယ်။ဒီတော့ကားပိုင်ရှင်ရဲ့တမီလည်းမဟုတ်ဘူး။လုံးဝမလေးမစားလောက်တဲ့ဟာလည်းမဟုတ်နိုင်ဘူးလို့ဆိုချင်တယ်။ကားပိုင်ရှင်တယောက်ရဲ့တူမရောမဖြစ်နိုင်ဘူးလားဗျ။ကျောင်းဝင်းမျက်စိထဲမှာတော့ဒရိုင်ဘာနဲ့အမှုရာတူမတယောက်ကိုလေးစားပုံထက်တော့နင်းနေပူတယ်လို့မြင်ရတယ်။တော်တော်လေးရင်းနှီးတဲ့သဘောလေးပေါ်ပြချတယ်။ထူးတာလေးကတော့သိမ့်မွေ့တယ်လေ။တော်တော်ကြီးအလေးချင်းလှုပ်ထားတဲ့လူကြောင့်မှမြစ်တက်လိုက်မယ်လို့ချက်ပါတယ်။ချစ်သူရှိတဲ့ဆိုရစကားရောဦးရဲ့မိန်းကလေးရဲ့မျက်နှာကရှွတ်တရှက်တဲ့အမူအရာဖော်ပြနေတာပဲတခြားကိစ္စဆိုရင်တော့တလောက်ထိရှက်ဖို့မရှိပါဘူးပြီးတော့မိန်းကလေးရဲ့စကားမှာရည်စားရှိမရှိကိုသိတယ်ဆိုတာတလုံးပါလေတော့ရည်စားရှိထားလို့သာဒီလိုပြောတာပေါ့ရည်စားမရှိတဲ့မိန်းကလေးတယောက်ဆိုရင်တော့ဒီလိုပြောဖို့ခဲရင်ပါတယ်ဟုတ်ပါတယ်ဦးရဲ့သူ့အတွက်လာရတာဖြစ်ပါတယ်ကျမနာမည်ကမီမီလေးပါတဲ့ဖခင်မရှိတော့မောင်းလားမမရဲဦးရဲ့ဖခင်ကဆက်ရှင်တရားသူကြီးဦးသားကျော်မိခင်ကတော်မြတ်မေတဲ့မိခင်တော်မြတ်မေကွယ်လွန်ပြီးရဲ့နောက်မှာဖခင်ကဒေါ်တင်တင်နဲ့အိမ်တော်ကြပါတယ်နောက်ပြောမှာဖခင်ကွယ်လွန်သွားပြန်တော့ကျမကမိတွေဖြစ်တဲ့သူဒေါ်တင်တင်နဲ့အတူနေရတာပေါ့အမကြီးဖြစ်တဲ့မိမိကြီးကတော့မမကမျိုးအုပ်တယောက်နဲ့အိမ်တော်ကြပြောဘမောမနေပါတယ်ဦးရဲ့မိန်းကလေးကကိုဗစ်ကြောင့်ထွက်ဟုတ်လားဘာကြောင့်လဲဦးရဲ့session juice လို့ခေါ်တဲ့အင်္ဂလိပ်အသံချွတ်ဒီနားထဲမှာတင်းခင်းနဲ့လာရိုက်လို့ပဲဒါနဲ့ချစ်သူအတွက်လာရအောင်ဘလို့ကိစ္စပေါ်လို့လဲပြောရမှာကရှက်စရာကြီးပဲဦးရဲ့ပြောမှဖြစ်မှာမလို့ပြောရတော့မှာပဲကိုမမောင်ကယူများယူလေတလားလို့စိုးရိမ်လို့ပါဦးရဲ့ဒီလိုဆိုရင်တော့စိတ်ရောကကုစည်းရုံသွားမှထင်တယ်မင်းကလေးဒီလိုတက်တက်အက်အက်မပြောနိုင်လို့ဦးစီကိုလာရတာပေါ့ဘလို့ဖြစ်ရပုံလဲတင်းခင်မရဲ့ကိုမမောင်ကလေတိုက်ကတ်နိုင်ကြီးကိုလလုံးကြည့်လို့မရဘူးဦးရဲ့။ဦးဇန်ရှာကစေးတန်တောင်းနေ။နားထောင်နေရကနေစေးတန်ကိုချရပြီးငေါကနဲ့ချထိုင်လိုက်တယ်။အော်စူစမ်းပါဦးဗျာ။ကိုမမောင်ကတလားလောက်တင်းမှာတိုက်ကတ်နိုင်ကြီးခုနှစ်လုံးခွဲပြီးပါပြီရှင့်။နှလုံးကတော့လူရှိသူရှိကျမတို့မျက်စိအောက်မှာပဲတိုက်ခွဲလိုက်တာ။ဦးဇန်ရှာကသဘောကျတဲ့အမူအရာနဲ့လက်ဖဝါးနှစ်ဖက်ကိုပို့ရင်ဟုတ်ပြီဟုတ်ပြီစူစမ်းပါဦးမင်းလေးရဲ့။လွန်ခဲ့တဲ့နွေရာသီတုန်းကဒေါ်တီတင်နဲ့ကျမနဲ့ကလောမျိုးသွားပြောင်းမှကလောဟိုတယ်မှာတင်းခူကြပါတယ်။တာစီဘူးတာမှာမိရချပြောင်းပြီးဒုတိယတန်းထဲမှာနှစ်ယောက်ထဲစီးကြရမှာကိုမမကတက်လာပါတယ်။ရှေကမတိခဲ့ကြတဲ့သူတွေပေါ့။ကျမအဖြစ်အဲ့ဒီတော့မှသူ့မြင်ဘူးတာပါ။မိတ်ဆွေဖြစ်ပုံပြောပါဦးကွယ်။တာစီကကလောထီသုံးယောက်ထဲစီးလိုက်လာကြရကနေကိုမမကလူပုံလဲမှုန်ကြီးလဲလဲဝဲဝဲလဲရှိပြီးတော့စကားကလည်းပြောတဲ့ပုတ်တိုပတ်စကလေးတွေနဲ့ကျမတို့သားမိနှစ်ယောက်ကိုအပြေးဖြေလိုက်တာနဘူတာသုံးဘူတာလောက်စီးမိကြတော့နှစ်ပေါင်းများစွာတိကျွမ်းလာခဲ့ကြတဲ့မိတ်ဆွေဟောင်းတယောက်လောက်အကျွမ်းဝင်ကြတာပေါ့ရှင်။ तू ကတော့ဘယ်ထိအောင်သွားလို့လဲ။ तू ကတော့အပူဆောင်ရအောင်လာခဲ့တာတဲ့။ကလောဟိုတယ်မှာပဲတဲဖို့တဲ့။အော်ကလောမောင်မီးကချဆိုင်လို့သူ့ပစ္စည်းကိုပစ္စည်းကိုကို့အခန်းကိုပို့စီပြီးနောက်ဆုံးမှာဧည့်သည်အားလုံးနဲ့ဆိုင်နဲ့လော်ဘီခန်းထဲမှာစုံကြတယ်။ကိုမမောင်တယောက်ထဲလားသူမမြမလူလူရှမ်းလူလူအစီခံတယောက်ပါရဲ့ရှင့်ကဲစူစမ်းပါဦး
ลูกพี่แค่เนี่ยมาบุกับยาหรือยอบายอสบายลีดูเนี่ยทายจะเบี้ยมาเลมินเนตตัวตัวต่อเบี้ยต่อเด็ดตัวต่อในเจ้ามาเบ้จะมาเนี่ยเมียนเนี่ยเชื่อใจทายนี่เลยกูมามองก้าเบี้ยงสูท่าบีพามาเบี้ยงยามาเบี้ยงเนี่ยใจกันไหนจีกูตุเลก้าเจ้าก้าวเนี่ยกว้างกันเนี่ยสูบีต้องเลี้ยเช่ใช่ควายจ้าอาศัยใช่อามามาเพื่อกอบาลีย์ยอในงานเป็นลุนยามาท่าเลยตุนากาเทเน่เฮาเดชเช่ตุนากาไล่กากรีกเวนีรอ ตัวมันมีอยู่เลยจะมาการมีอะไรบ่เอเดียวมาพี่กูจ่าเลยอันแรกจะจับพี่กูจ่าเราบ่กูมามองอารอใจกันไหนกูยุติเอช่าควายเดียวเจ้าตัวลูนเนี่ยก็ยาวกระเด็นเพื่อตัวพี่แม่เลยได้ควายเลยพี่โยเดินทางอยู่ในเพียงใช่พี่มันนี่จะกงวิทยาเดินสักกูจะอยู่เท่าพี่เลยจ้ามันนี่จะพาพี่อะไรพามันมาพี่โอเช่กูมามองไปเรื่องวิสักกูโก้ตัวโยตัวตีเนี่ยกงกว่าพี่มาช่วยเลยจ้าน่าขนาดจ่าเราเลย แต่ก็เลยเขาสุกเลยเนี่ยเช่นลูลูจะมาลูลูกูมามาสีเขียวเวลาเบี้ยมาตุ่ดิเคนจะเชื่อปงยาบีเนี่ยนัทชาเรียบเจ้าตัวละอาศัยแค่เปย์เวลาชีบเลยที่รู้ว่าเปย์เวียมอยู่เลยสโรโอเคครับพวกแค่เดชต้องเสียจนเล็บเช่นไหนเนี่ยต้องเสียจนเล็บเช่นไหนเนี่ยดูดมีว่าเบ้นเอาดอแต่ยังในเราดอพามันมาเสียบุเช่ใช่ไหมบุกับยาเอเดริการอตุกุแค่เช้าลงนี้จาราบอแต่ยานี้จาราเลยกูมามองก้า เจ้าก้าวติดชาวเน่และชาวยาเน่เปลี่ยนละรอจะมารู้ไทยเน่จาเรสบวยแค่ไหนยาวโตจะมารู้น้ำมาเวียนไทยเน่เดี๋ยวสุดท้าต่อไปไล่ไก่ให้หัวเป็นมาชีเร่ใจกันไหนจีเตลโกใจแควเปลี่ยนลี่ยอที่ที่ข้าเลยย้อนไล่เปลี่ยนละจ้อยเปลี่ยนละปอปีรอทุ่งเส้นหาดีกูชีดีเร่สู้เส้นเบาคุณมามองอ่ะใจกันไหนดีกูแควแควปีอันแม่ตาเช่นเน่อาสานาดีกูโก้ตั้งตั้งท่าจะเจ๋เร่ที่รู้ตั้งท่าอะไรคนเราชีบีเร่ ไม่เลียเบนเนตี่อะไรตุ๊ดเบกกบุสุกาจะมาอบจบจ่าละกบุสุเนจะมากาจุดจ่อจวนตรงเว็บเทล่าจ่าเลยที่รู้ว่าตุ๊ดเคียงก็ตีเช็ดจ่าตุ๊ดเคียงจะเอาเนียบย้อยแม่สวยหนอทำไมมันทราบเว็บย้อยไหนในรูจ่าเลยจะมากันน้าเท่าเจน่าเนี่ยจ่อจ่อจ่าเราปออุเย่เมงลีเนี่ยก็มามองเนี่ยชิดใจนี่จ่าวิโลกบุสุตีเดล่ะใช่มีมาปอเช่โฮเทมาเจดเอาจะมารอขนาดขนาดซาบิสายอยู่เรื่องนี้จ่าเรา ก็พูดสัวรอซาได้ปงจีบาเช่อ๋อเสร็จสมองเว้แต่ยันนี่มาจะมารอตามีเนกูมามองในแล้วเช้านี้จ้าเดาโพสเมย์ยาวลาบีกูมามองกับตู้จะปลาลาเรซาร์ซาวกูเพื่อนเพย์เน่ยันนับเจ้าตัวมาเลยยันนับเจ้ายอมมากระเป๋าเอ็มเจนเทเลปงเลยจ้าเลยเราจะเนนเนจ้ารอเสียจะเป็นเนี่ยสโลไม่ใช่จ้ารอลีฮะไปเอาตัวกูจ้าเลยไปเอาตัวมาเลยไม่ติวกันเนี่ยเช็ดทีติดมันจ้าติวเช่ มิงลี่มั่นใจว่าลาบีป้าว่าผิวเนี่ยต้องชาบาร์เลยเจ้าหนี้เรตูชายจุดแต่เดมิงลี่เอ้าไม่เงียบบาร์เลยจะมาการอดตีแต่เนี่ยอากงพิวบาร์เลยอู้อะไรปุ๊บเลยเลี้ยพิวบุกเข้ามาเฉยจะมาเอาแต่หน้าบาร์ป้าพิวเอามาเลยมิงลี่อู้กาตูสิงยี่ไรเดียสาเดมาพารีมยังปาลูบาร์เลยเช่อู้เสียชายโยจะน้องปาลูสว่าอ้อเลชินีจ้าบาร์เลยไอ้น้องมาอู้เสียชายอ้อหนี้เดมูยาเจ้าบีเส้นซานีบาร์เลย อูกาอุ้มมาเมาสีกูใส่เลยล่ะตัวเดียสาเดมาอุยันเล่แม่กูจะมาเมียไรไปเช่แต่จำเราจะมาจิ้วลากันรับเทปไปอุ้เสียชากะสีแดงกูไปเน่ใช่ปีเส้นร้านใส่กูเปลี่ยนมาเลยอุ้เสียชาโรอันเลวกาอันมุดเด็กกูตามไม่บีกูไรเอฟทีไม่ปีแต่เนี่ยมีเลชีเด็กเว้ยที่กูรอมีเส้นยาสีเอาน่าสงสัยที่กูมาเมาเน่โดดเดียเนี่ยเต็มเต็มเนี่ยไปละเส้นสันปูมูยาเปียงเลเจนุ่ยเต็มมีดีละ ปู่ย้อมมาเจอหน้าปู่ย่าเลยรู้เราเทียมีบาร์เลยพระเจ้ามีอะไรอุเย่โดยเจเจเน่ไม่เลียเป็นมานี่จ้าเลยจู่กงกานี่พี่รอสุเรใจมานี่บาร์เลยอ๋อเขาได้เจ้าชาเลยพระบุกลามาจีเอใจจีละเขาไปเช่กลามาจีอาคณะคณะเอมีเจดอมูคารูเศร้าในโลกมาสโลเช่มีเหล่ายาเอาเขาได้เทียบยามาเศร้าทางเคเรใจปาเบ้พระบุกลามาจีเอเป็นลาเปียโนใจกู พี่เบียเวอยู่ไรจ้าวะอุเย่โดดเดียวเมนเดลิตุล่ะแม่ไม่เช่พี่เบียเป็นสิ่งอยู่บีที่ไอจีอุเวโรโดดเดียวนี่พี่รอลุ่มแม่ปีอาจารย์เป็นไรไปไกลไม่รีบเปลี่ยนพี่รอที่ใกล้สักกูสงสัยพี่อาจารย์จ้าบ้าไหมจานเน่ไม่เลียจ้าวเทพพี่วิล่ะเซร่าเอาพี่รู้ก็เลยเจ็บปวดสิ่งนี้ไปเลยอัวจะมามีเรื่องมีกงกงแบบพี่ตีบาร์ละอุเย่อุเบียแค่พี่รออุรุอัลลูกาไม่คนไหนกูพี่รู้ไม่ยาว Achei te no, no apai kelei me sure, anya sika pong lupo. Kai,
ကနေ့ဂျာတာပတိနေ့မှလားနောက်ဂျာတာပတိနေ့ညနေ9နာရီတိတိရောက်လာခဲ့ပြီးတော့ဥဆန်ရှာရဲ့စကားကနောက်ဆုံးပိတ်စကားဖြစ်တယ်လို့မင်းကလေးသိတာနဲ့ပဲထိုင်ရကနေထလိုက်ပေးမဲ့လဲညနေချောင်းမှာတော့မကြည်မနဲ့ဖြစ်နေတာကိုကျွန်တော်မြင်ရတဲ့အတွက်ဝင်ပြီးပြောပါတယ်စိတ်ချပါမိမိလေးဥဆန်ရှာကတောင်းဝန်ယူတယ်ဆိုရင်ကိစ္စမပြီးမချင်းမနာမနေဆောင်ရွက်တတ်ပါတယ်ဥကလည်းကိုကြီးပြောမှဆောင်ရွက်ပါမယ်စိတ်ချသွားပါမင်းလေးကကျွန်တော်ကိုအလွန်ကျေးဇူးတင်ပုံရှားတဲ့မျက်နှာနဲ့လမ်းကြည့်ပြောမှပြုံပြုံချင်းနဲ့နှုတ်ဆက်ပြီးဆင်းသွားပါတယ်။နောက်ထဲရှိတဲ့အခါမှာကျွန်တော်ကဥဆန်ရှာပေါ်မကြည်မချမ်းရှိရနေပဲ။ဟုတ်တာပဲ။ခမားလုတ်ပုံကအားမရစရာကြီးပဲ။ဒီကိစ္စသိပြီးအရေးကြီးပုံမရတာတော့မှန်ပါတယ်။ဒါပေမဲ့တိုက်ကတ်နိုင်ကြီးခုနှလုံးရှိုက်ခွဲထားတဲ့အယူကုမမောင်စီကိုဘာလို့ခမားစားတဒန်ပေးတဒန်ရေးနေရတာလဲ။ကြောက်မရေးရပါလားကိုသိမ်းမောင်ရဲ့။အလိုပြကျောင်းနမေကိုအလွဲသုံးစားလုပ်ပြီးကိုမမကိုခေါ်ထုတ်သွားတဲ့လက္ခဏာရှိတယ်။ဒီမှုမှာပေါ်တော်တော်လှုပ်လို့တော့မဖြစ်ဘူး။တော်တော်လေးအန်ရည်ကြီးတဲ့အမှုနဲ့တူပါတယ်။ကျောက်ကိုရိုက်ခီးထွက်ပြီးခြောက်လန်းပို့လူနေတယ်ဗျ။ဘယ်လိုလဲကလုံးအောင်လား။ကလုံးနဲ့တောင်ကြီးတဲ့မကောင်။ရှမ်းပြည်နဲ့အနှံလိုက်ရလိမ့်မယ်ထင်နေ။တုံရဲ့အတွေးခေါ်နေတာကိုခမားလည်းသိပြီးသားပဲ။စဉ်းစားပါတော့လား။ကိုမမောင်ဆိုတဲ့လူကတိုက်ကနိုင်ကြီးကိုမြင်ရရင်ကြောက်တတ်တာကိုတော့ကျွန်တော်သိပါတယ်။ဒါတော့ဘာကြောင့်လဲဗျာယူတာပဲမဟုတ်လားမြင်လို့မဟုတ်ဘူးအတန်ကိုကြားလို့လန့်တာပဲဖြစ်မယ်ပြီးတော့ကြောက်တယ်လို့လည်းမဆိုနိုင်ဘေးအန်ရဲ့တခုခုစူးရင်တဲ့အတွက်ကြောက်ကြရန်သဘောနဲ့ဖြစ်နိုင်တယ်ကြောက်လန့်ပြောင်းမှကြောက်ကြရန်လုံမိရကနေလုံလိုက်ကြမဟုတ်အတိတ်ပဲရှိတယ်ဗျာဘာအတိတ်ပဲလဲအတိတ်ပဲကိုတော့နှောက်ကြတာပတိနေည9နာရီမှာပဲပြီးပါလိမ့်မယ်ဗျာဥဆန်ရှာကခရီးရှိထွက်တဲ့တရေတစ်တာအဲ့ရလိုက်စားတဲ့ဝက်စီစလဲတွင်နဲ့ထွက်သွားတော့ကျွန်တော်ကလည်းကွန်းချံဘူတာကိုလိုက်သွားပြောင်းမှပို့ပေးပါတယ်။ဂျာတာပတိနေ့ညနေမှာကျွန်တော်ကဦးဆန်ရှာပြန်လာမယ့်နေ့ဖြစ်တယ်လို့သတိရပါတယ်။ဒါပေမဲ့ညနေပိုင်းကလေးက Royal Hotel မှာမိတ်ဆွေတယောက်နဲ့ဘီးလျက်ထိုးခဲ့တော့ခုနှစ်နိုင်ထိုးခါနေမှာပဲပြီးတော့အိမ်ကိုကြပြကြပြန်လာခဲ့တယ်။ဦးဆန်ရှာကတော့ရောက်နေနေပြီလေ။ကျွန်တော်တက်သွားတဲ့အခါမှာဦးဆန်ရှာကစပွဲမှာစာရင်းလေးရှိရာကနေလမ်းကြည့်လိုက်တော့ကျွန်တော်မြင်တာနဲ့ပဲမျောလင်းချက်မကိုက်တဲ့လက္ခဏာနဲ့မျက်နှာပြက်သွားပါတယ်။သူစိတ်ချဲမိမိလေးကိုမျောဟန်တူပါတယ်။ကျွန်တော်ဖြစ်နေတာကိုတွေ့ရတော့မျက်နှာပြက်သွားတာဖြစ်ပါတယ်။ကျွန်တော်ကိုမြင်ရပြီးဥဆန်ရှာမျက်နှာမသားမရခြင်းကိုဒီတစ်ချိန်ပဲကြုံခဲ့ဘူးတာပါ။ဘယ်နဲ့လဲ။နေရာကျလာဗျာ။ဓာတ်ရတော့မတွေ့ခဲ့ဘူး။ရှမ်းပြည်နယ်တော့နှံ့ရော။ဒီလိုအကြုံလက်မဲ့နဲ့စာကိုရလို့ချက်ချင်းကလောထွက်သွားပြီမဲ့နောက်ကျတော့သူ့ကိုညှားခေါ်တဲ့စာလိမ်ပဲလို့သိဟန်တူပါတယ်။အဲ့ခဏမှာကျွန်တော်တို့ရဲ့တိုက်ရှိမှာမြေရခြားတစည်းစိုက်ရက်တန်းကြတော့မိမိလေးကတိုက်ပေါ်ကိုတက်လာပါတယ်။သူ့ရဲ့နောက်မှာလူကြောင်ကလည်းပါလာသေးတယ်။ကျွန်တော်ကမိမိလေးပြောပူတဲ့လူပုံပန်းကိုတတိယချက်အဖြစ်ကိုပုစုဖြစ်တယ်လို့အကဲခတ်နိုင်ကြတယ်။ခရီးရောက်မဆိုင်မီမိမိလေးကကိုမမောင်ရန်ကုန်ရောက်နေပြီးဦးရဲ့ဦးလဲချင်ပါတယ်။ဘယ်မှာတင်းရလဲ။ကျမတို့အိမ်မှာပဲဒီမနေ့ပဲရောက်လာတာ။နေပြီးတော့မှလား။ဟုတ်ပါတယ်။ကျမကဦးစီကိုဖုန်းဆက်ပြောဖို့တတိရောရှာပါတယ်။မိမိချင်းအားညနေတော့မှပဲသွားပြောတော့ဆိုလို့မပြောလိုက်ရအောင်။အခုတော့ကိုမမောက်ကကိုပုစုကိုစားသဆောင်ပေးပို့ခိုင်းလိုက်တော့ကျမနဲ့အတူတူခေါ်လာခဲ့တာပါ။ကျွန်တော်ကလည်းမိမိလေးနောက်ကနေရဲရင်နဲ့ရှိတဲ့ကိုပုစုကိုကြည့်လိုက်တဲ့အခါမှာအဲ့လူကလက်ထဲမှာစားသဆောင်ကိုကင်ချားတာကိုမြင်ရတယ်။အဲ့အခါမှာကိုစန်ရှာကတော့ကိုပုစုအနားကိုသွားပြောမှဟဲ့လူစားပြစမ်းမပြအောင်ဗျာ။တကယ်ပေးခိုင်းတဲ့စာပဲဘယ်သူမှမပြမဟုတ်ဘူးစာအုပ်ဖွင့်မဖက်ပါအောင်လက်ကိုကြည့်ချင်လို့ပါမပြနိုင်ဟဲ့လူကိစ္စကရေးကြီးတယ်မင်းတကင်းသေးသွားနိုင်တယ်နားလေလားသေးလည်းမတက်နိုင်ကျွန်တော်အမိတ်တိုင်းလောက်ရမှာပဲဦးဆန်ရှာရဲ့တတိထူးတစ်ခုရှိတာတော့အလွန်ကောင်းပါတဲ့လူကိုချုံမော့ပြောဆိုမရတဲ့အခါမှာမျက်လုံးနဲ့တစ်ချက်ကြည့်ပြီးဇွန့်လုပ်ပြီးမဲ့လဲမတော်လဲရေးပဲနဲ့ခံနေကြတာပဲဖြစ်ပါတယ်ဦးဆန်ရှာကပုတ်စုကိုတစ်ချက်ပြူးကြည့်ပြီးတော့စာအိတ်ကင်ချတဲ့ပုစုရဲ့လက်ကိုဆွဲဆက်ပြီးစာအိတ်မယူပဲလက်ကိုကြည့်အောင်ပဲကြည့်တာပါ။အော်ပလိမ့်မကြီးမစ္စတာဘယ်ရစ်စတန်ဆိုပါလား။တော်ချစ်ချင်းတော်ပြီးတော့ကျမမပြောရသေးပါဘူး။ပုစုကလည်းအိတ်ထဲကိုထည့်ပြီးလေကားနဲ့ဆင်းလာပါတယ်။ကျမမပြောရသေးဘူး။မိမိတင်ကမှားလိုက်သေးရဲ့ရှင်။ဦးဆန်ရှာကိုချစ်ချင်းလာခဲ့ပါတဲ့။ကားမပါခဲ့ဘူးလား။ခက်ပါရဲ့ရှင်။အရေးတဲမှာနေ့လျကားချင်းတိုက်မိလို့ဝက်ရှော့မှာအတ်ထားနေရတယ်။အေးသူယူတာရောဟုတ်ရလားမဆိုနိုင်ပါဘူးဘသူစီးရလဲကိုမမောင်စီးသွားတာရှင်ကဲကိုသိမ့်မောင်အင်းစိန်လော့ကဲအချိန်စီးရင်ကြီးစမ်းပါဗျာ
ကျွန်တော်အလင်လော့ကဲအချိန်စင်းကိုကြည့်ရကနေလော့ကဲရထားထွက်ချိန်မှာ9နိုင်ခွဲ10နိုင်10နိုင်40လို့တွေ့ရပါတယ်။10နိုင်ရထားတော့ရှိသေးတယ်ဗျို့မြန်မြန်လောက်ကြစို့။ဦးစင်ရှာကတော့ကျွန်တော်ထုံးစံအတိုင်းပစ္စတိုတနက်ကိုကင်စီပြီးသူ့ကိုယ်တိုင်မှာတော့ခဲသည်တက်တဲ့ချိန်လုံးကိုပဲကင်ခဲ့တာပါ။ကျောက်ကတော့ပြစ်စုပြစ်နော်ကိုသိမ်းမလက်မနည်းစီနဲ့ဗျာ။ခမရလက်နေရင်ကျုပ်တို့လူစုအစိမ့်စိမ့်အမွားမွားဖြစ်ကုန်နိုင်တယ်နော်။ဘေးအန္တရာယ်ရှိတယ်လားဦးရဲ့။ရှိတော့ရှိတယ်ဒါပေမဲ့မကြောက်ပါနဲ့အချိန်မီလောက်ပါတယ်။ကျွန်တော်တို့ကမြေရထားတစည်းခေါ်ပြီးအဲရီခင်မှာတက်စီအနေငယ်ရှိပေမဲ့လဲရှားရက်ခေပေါ့။ကွန်းချန်ပူတောင်သွားကြတော့ကြောက်သွားတဲ့အခါမှာလော်ကဲမီရထားထွက်သွားပြီဖြစ်တဲ့အတွက်နောက်မီးကိုပဲမြင်လိုက်ကြပါ။အဲဒီအချိန်မှာကျွန်တော်ကတက်စီရအောင်ရှားကြပြင်ပါတယ်။တက်စီတွေကလည်းမြေရထားစိုက်တဲ့အချိန်မှာဘူတာယုံနီးမှာရှိတက်ပေမဲ့လေအဲဒီအချိန်မှာမိရထားဆိုင်ချင်းမဟုတ်တဲ့အတွက်ကြောင့်မလို့တစည်းမှမရှိပါဘူး။နောက်ဆုံးတော့ကျွန်တော်တို့ကတက်နိုင်ပါဘူးဆိုအောင်မိပြီးနောက်ရထားကိုဆောင်ရင်းနဲ့လင်းမနစ်တောက်ကြဖို့အတွက်စားပွဲယုံကိုဝင်ကြပါရယ်။ချမ်းပြင်းတဲ့ဘက်ကိုလိုက်သွားတာဘာတွေတွေ့ခဲ့ရတာလဲလို့မကြားသေးပါလားဗျာ။ဟုတ်တယ်ဦးရဲ့ကြားပြရစီအောင်ရှင့်။ကိုမမောင်ကဘာလူမျိုးချင်လဲမင်းကလေး။ကျမကတော့မြန်မာချင်းနဲ့စကားပြောပုံကလုံးလုံးမဝဲဘူးလေ။အဖေကရှမ်းအမေကမြန်မာပဲသူ့အမေကအငိတ်သမားတဲ့ရှမ်းဆိုပေမဲ့လည်းရှမ်းရိုးရိုးမဟုတ်ဘူးစောဘွားသားတဲ့အော်ဟုတ်လားဦးရေသူ့ဖေစောဘွားကြီးမှာရှမ်းမတယောက်နဲ့သားတယောက်ရှိတယ်ရှမ်းမတယောက်ဆိုတာမဟာဒီဝီလားရှင်မဟုတ်ဘူးမဟာဒီဝီကသားသမီးတယောက်မှမမွေဘူးစောဘွားကြီးကမြမအငိတ်သမားကိုမျက်နှိုးလေတော့ရှမ်းကမွေတဲ့သားကိုမမြောက်စားဘူးမြမကမွေတဲ့သားကိုစောဘွားမြောက်ခဲ့ပါတယ်ကျွန်တော်ရိပ်မိတယ်ဗျဒါကြောင့်မလို့ရှမ်းမကမွေးထားတဲ့သားသူ့ကိုလှုပ်တယ်မို့စူးစားတယ်မဟုတ်လားမနဲ့ဒါကြောင့်မလို့စောဘွားကကိုမမမီနဲ့ပဲသူ့နေမှာတင်းရှောင်နေရတာဆိုပဲအင်္ဂလိပ်အစိုးရသတင်းစာထင်းမှလည်းအကာအကွယ်မပေးချောင်းအင်္ဂလိပ်အစိုးရကရှမ်းပြည်နယ်မြန်မာဆိုရင်ရှမ်းပဲလိုက်တယ်ဗျရှမ်းနဲ့မြန်မာမှာမြန်မာကထောင်တော့မဟုတ်ဘူးထောင်တဲ့လူကိုနှိမ့်ရမယ်လို့ဒါသူ့ရဲ့ policy ပဲဟုတ်ပါပြီဗျာဒါဖြင့်တော့တိုက်ကတ်နိုင်ရေးကိစ္စကဘယ်နယ်လဲကိုမမောင်ကတိုင်ပုံနဲ့လှုပ်ကြမယ်လို့တတိယထားတယ်ဗျတိုင်ပုံဆိုတာဘာလဲဦးရဲ့နိုင်လို့တပတ်ပြီးချပြောင်းမှအချိန်ကြတော့ပောက်ကွဲတဲ့ဘုံပေါ့ဩဟုတ်လိမ့်မယ်ဦးရဲ့နိုင်ကြီးတွေရိုက်ခွဲတာဟာတိုင်ပုံချင်လို့ဖြစ်မယ်နိုင်ကြီးကိုရိုက်ခွဲစင်ချင်တော့ကသူမျက်စိထဲမှာမြင်ရလို့မဟုတ်ဘူးအတန်ကြားရလို့လည်းမဟုတ်ဘူးမိန်းကလေးကိုယ်တိုင်မြင်ရတာမဟုတ်လားဟုတ်ပါတယ်ဦးရေပြီးတော့တနေ့ရောက်မှလေကျမတို့စကားတလုံးပြောပြသေးတယ်ဘာပြောလဲဥမမောက်ကိုတဲ့သူသိတာကြပြီတဲ့ကျမတို့အဖေရှမ်းပြည်နယ်နေပိုင်ဝန်ထောက်လုပ်တုံးကစော်ပွားရေးဟော်ကိုမိမိတင်တို့သွားလေကြတော့ကိုမမောက်ကိုတွေ့ခဲ့ရတယ်ရှင်ဂျာပြက်တော့လက်တလောတော့ကဒီเจ้าကိုဘာကြောင့်ပြောမပြခဲ့ရလဲကွယ်စော်ပွားဆိုပေမဲ့လေပုံရှူကွယ်ရှူနေရတဲ့အခိုက်ဖြစ်လို့မို့ကျမတို့မပြောပါနဲ့အောင်လို့ကိုမမောင်ကမချားခဲ့လို့ပါရှင့်ကျွန်တော်ကစားဝဲခန်းနေထွက်လာပြီး၈နိုင်40အချိန်ထွက်တဲ့ရခြားနဲ့ကြို့ကုန်းကိုလိုက်လာကြပါတယ်ကျွန်တော်တို့၃ယောက်ကလည်းအင်းစိန်လော်ကေရခြားဒုတိယတန်းတွဲမှာလိုက်ပါသွားနေတဲ့အချိန်တစ်ဖက်မှာလည်းတွဲတောက်မှာခီးတဲ့၂ယောက်၃ယောက်ပါလာတာကလွဲပြီးကျွန်တော်တို့တောက်မှာလူရှင်းလျက်ရှိနေတာကိုတွေ့ရပါတယ်ဒါပေမဲ့လည်းဦးဆန်ရှာကကျွန်တော်တို့နဲ့စကားမပြောဘဲစီးတန်တောက်ရင်းနဲ့စဉ်းစားနေတာတော့ကျွန်တော်နဲ့မိမိတို့သားလင်းဥမမောင်နဲ့ထူးဆန်းတဲ့အမှုရာကြောင်းကိုဝေဖန်ပြောဆိုကြပါရစေ။မြေချာကကမာယုဘူတာယောင်ကနေထွက်တာနဲ့တပြိုင်နဲ့ဦးစန်ရှာဟာသူ့ရဲ့နှစ်ဖူးကိုအလက်တကြားလက်ဖဝါနဲ့ရိုက်လိုက်ပါတယ်။ဟုတ်တာပဲကို။ငါနဲ့ဖြင်းလိုက်ပါပြီနော်။ဒါကိုမစင်းစားရအော့အော်ပါရဲ့။ဘာလဲဗျာဆရာကြီး။ပုတ်စုပေါ်ပုတ်စုပေါ်ပုတ်စုဘာဖြစ်လို့လဲဦးရဲ့။ပုတ်စုကကို့လူမဟုတ်ဘူးလေ။သူတို့လူပဲမင်းကလေးရဲ့။သူတခင်ကိုအင်မတန်ချစ်တာဦးရဲ့။လောက်ကျန်လူကတော့အတော်ညံသွားတဲ့လူစုပဲမွေပွေးခပပိုက်ဆိုတဲ့စကပုံအတိုင်းစီမံတာဖြစ်ပါတယ်။ဒါဖြင့်မွေပွေးကပုတ်စုလာဦးရဲ့ဟုတ်တာပေါ့။နေရှင်လာများကြိုတင်ပြောင်းမှပုတ်စုကိုလူယုံတော်ဖြစ်အောင်သွင်းထားတာမင်းလေးရဲ့။ဦးကဘယ်နဲ့သိရလဲ။နိုင်ရိုက်ခွေတာမင်းကလေးဘယ်နှခါမြည်ဘူးပြီလဲ။ကျမကိုယ်တိုင်နှခါမြည်ဘူးပါတယ်။ကျန်တဲ့၅ကြိမ်ကတော့ပုတ်စုဖြစ်ကောင်းလည်းဖြစ်လိမ့်မယ်။ဟုတ်တယ်ဦးရဲ့။နိုင်အစနာတွေကိုသိမ်းထားတယ်ဆိုတာလဲပို့စုပြောခဲ့တယ်မဟုတ်လားဟုတ်ပါတယ်အဲ့ဒါတော့တခြားအကြောင်းတွေကြောင့်မလို့ပါကိုမမောက်ကစိတ်မနှက်တဲ့လူတယောက်ကိုမိသားစုနဲ့ခေါ်တင်ပြီးတော့မှတ
ချင်းစင်လိုလိုဖြစ်ခဲ့တာကိုကျမတို့ချစ်ကြိုက်တာကိုဖျက်ချင်လို့ရတယ်နော်။ဒါသူ့အလုပ်မဟုတ်ဘူးစိတ်မနှက်လို့နိုင်ကြီးတွေကိုတိုက်ခွဲတယ်လို့ယူဆထားရင်တော့သူတို့ရဲ့အကြံနဲ့ပတ်သက်လို့ထောင်လန်းပုံစံချင်းမပြုတ်ပါဘူး။တိုင်ပုံးထောင်တဲ့အကျဉ်စီလား။ထိုင်တော့ပေါ့ဒီကိစ္စနဲ့ပတ်သက်ပြီးအောင်မှကျုပ်တို့တိုင်ပင်ကြောင်းပုတ်စုတိရပြီးအောင်မှသူတို့ကိစ္စကိုတုံ့ထုတ်ပြောင်းမှဆောင်ရွက်တော့မယ်လို့ကျုပ်ကတော့ဒီနေ့ညအတွက်ကျုပ်ဆိုးရင်နေမိပါတယ်။ကိုပုစုကိုပလိုက်မင်းကြီးစီကနေခိုင်ထားလို့ရန်ကုန်ရောက်နေပြီတဲ့ဥယင်။ပုစုကပလိုက်မင်းကြီးစီသွားမှာမဟုတ်ဘူး။ဆက်ကိုဆုပ်ပစ်ပြီးကျုပ်ကိုပြန်ပြင်မဲ့ကောင်းမယ်။ကျွန်တော်တို့ကကျိုးကုန်းပူတာကိုရောက်တဲ့အခါမှာဒေါက်တာတင်ကိုရဲပူတာရုံမှာစောက်ပြီးစောင့်နေတာတွေကိုကြည့်ရတာပါ။ပွဲစုရောက်ပြီလား။မင်းကတော့သူကယထာစီပြီးရောက်လာတာ။အော်တင်နာပဲကိုမမကိုဘယ်လိုစီစဉ်ထားရလဲခမညာကပတင်းပေါက်တွေပိတ်ပြီးလှုပ်ချောင်းထားခဲ့တယ်ပုစုရောပုစုကလွလွမဲမဲဆိုပြီးတိုက်အပေါ်တက်ပြီးတော့မှစောင့်နေတာပါဟိုဟိုဟိုအိမ်မှာဘလောက်ဝေးတယ်မင်းကတော်ကြီးမဝေးပါဘူးတဖာလောက်လောက်ပဲသူ့တငယ်ကိုသူ့စဉ်စောပွားကြီးလက်ချက်ကလေးကဘလို့များရင်ဆက်ပါလဲဆိုတာလည်းမဆိုနိုင်တော့တာကလေးကိုတို့တော်ချစ်ခဲ့တယ်သူ့ကိုလှုပ်ကြတယ်လို့ကြားလိုက်ကလေးကစနက်ခါလေးမှအိမ်မရဘူးဘူတာယုံလာပြောမဥဆန်ရှာတို့ကိုကြိုးဆူနေပါတယ်။နောက်ပြီးဟော့ဒီအတိုင်းပါပဲ။ကျွန်တော်တို့ကဘာသာဆောင်ကြီးတပွဲ၆မြောင်းပုံတံတန်းဆောင်းလုပ်ထားတယ်။တထိုင်တိုက်ကြီးရောက်လာတော့မီးတွေလင်းချိန်နေတာကိုတွေ့မြင်ရတာပါ။အမိုးပေါ်တက်တော့ဘယ်နေရာတက်ရလဲ။နောက်ပြီးကနေကြောင်လိုက်လီကမရှိဘူးလား။လာဗျာ။ကိုသိန်းစော်တော်တို့ကဝင်ပေါက်နာကနေရကြနော်။တိုက်ချင်းမဝင်ကြနဲ့အောင်။ကိုမမောင်နေတာဘယ်နားနေရလဲ။အရှိကတောင်တောက်ခန်းထဲမှာကျွန်တော်နဲ့ဦးဆန်ရှာတို့ကကြောင်လိန်လေကားကိုတွားရောက်ပြီးအပေါ်ကိုမတက်သေးမီဦးဆန်ရှာကဒီကောင်ကိုမြင်လက်မနေနဲ့တော့ပြစ်တာပြစ်အဲ့လိုပြောပြီးသူကရှစ်နာတက်ပြီးအောင်မှကျွန်တော်ကနောက်ကလိုက်သွားရတယ်တိုက်ပေါ်မှာလဲခေါင်းတိုက်တစ်ခုရှိရာကိုခေါင်းတိုင်အင်းဒီနဲ့လူတစ်ယောက်ဝင်နေတဲ့ပုံသဏ္ဍာန်ကိုလည်းမြင်ရတယ်နောက်တစ်ခေါက်မှာမီးရောက်တစ်ခုလဲကနေမြင်လိုက်တော့ကျွန်တော်ကမီးရောက်ရှိတဲ့နေရာကိုဦးဆန်ရှာပြောထားတဲ့အတိုင်းတနက်တစ်ချက်ပြစ်လိုက်ရင်လူတယောက်ဝေးရကနေခြာပြီးလေကားရှိတဲ့ဖက်ကိုကမန်းကရံပြေးသွားပါတယ်။ကျွန်တော်တို့ကလည်းသူတို့နောက်ကိုလိုက်ကြတော့အဲ့ဒီလူကလေကားထစ်ကိုရုတ်တရက်ရှာမတွေ့ပဲချစ်တော့နဲ့စမ်းတက်လိုက်တဲ့အချိန်မှာပဲဦးစန်းရှာကဟဲ့ဟဲ့ဟဲ့ပုတ်စုမပြေးနဲ့။အဲ့လိုပြပြဆူဆူနဲ့ဒုံနဲ့လမ်းချီမိတဲ့အခါမှာပုတ်စုကဦးစန်းရှာရဲ့ထုတ်ကိုငုပ်ပြီးအောင်မှရှောင်းလိုက်ရ။ဒုတ်ချက်ကိုလှုပ်သွားပြီမဲ့လေကားထိတ်မှဟန်ပြက်ပြီးအောင်မှအောက်ကိုထိုးချသွားပါတယ်။အဲ့ဒီခိုက်မှာအုတ်ကနေပဲအတန်မြည်ပြီးထွက်ပေါ်လာပြောင်းမှခေါင်းတိုင်ပေါက်ကနေမီးပွားတွေထွက်လာတော့တူကိုလုံးကထိန်သွားတာပါပဲ။စောက်ကျိုးနေပြီပြို့ကျုပ်တို့နောက်ကျသွားပြီရော။ဦးစံရှာကလူခနဲ့ပြောရင်ကြောင်လိန်လီကားကနေအပြေးလွှားဆင်းသွားနေတော့ကျွန်တော်ကနောက်ကနေလိုက်သွားပါတယ်။လေကားရင်ကိုရောက်တဲ့အခါမှာခမားအထီကောက်ကိုကြည့်လိုက်ဗျာ။ကျုပ်ကဦးမမောက်စီကိုတွားလိုက်မယ်။အဲ့လိုဆိုပြီးတိုက်ပေါက်ရှိတဲ့နေရာကိုပြေးသွားပါတယ်ကျွန်တော်ကလည်းမလုံမရှားရှိနေတဲ့ပုတ်စုကိုစမ်းသပ်ကြည့်တော့လေကောက်ကြိုးပြီးအောင်မှဆင်းဆင်းတည်လဲရှိနေတာကိုတွေ့ရပါတယ်တထပ်တိုက်ဖြစ်ပေမဲ့လည်းပုတ်စုကမြေကြီးပေါ်ကိုဥကောင်းနဲ့စိုက်ကြပြီးပွေချင်းပြီးတည်ဆုံးဟန်ရှိပါတယ်အဲဒီနောက်မှာကျွန်တော်ကဥဆန်ရှားရှိတဲ့နေရာကိုလိုက်သွားတဲ့အခါမှာစံနေရာပြည့်ကျဲနေတူထောက်ပြီးကောင်းနေတဲ့ဥဆန်ရှားနဲ့ဒေါက်တာတင်တို့သားမိကိုမြင်ရပါတယ်ကျန်းပြေပေါ်မှာလူတစ်ယောက်ပလက်လိုင်းနဲ့လဲနေတာကိုတွေ့ရတယ်။တော်ဝါသေးတယ်ဆန်ညာကြီးကအကာအကွယ်ပေးချလို့မူးယုံလို့ရှိပါသေးတယ်။တရားမရှိပါ။ကဲမိမိလေးနားယူအောင်ကွယ်။ဥဆန်ရှာကနှာဘူးကိုနှာခေါင်းဝါကိုတိတ်ပေးလိုက်ရကနေအဲလူကမျက်စိပွင့်လာပြီးမိမိလေးလို့ဆိုပြအနီးနားမှာရှိတဲ့ဒူးတွေကိုမိမိလေးကိုမြေစီချင်လိုက်တာ။ကျွန်တော်တို့ကနောက်ဆုံးလော်ကေယာချားနဲ့ရန်ကုန်ကိုပြန်လာကြတော့ဂိုက်ကိုသိမ့်မောင်ဗာမင်းမေးစရာကျန်သေးတယ်။တိုင်မောင်စိတ်ကူကသူတို့ဘယ်ရရလဲစော်ဝါသားဆိုတဲ့ခေါင်းရဲ့လိမ့်လေဗျအိန္ဒိယပြည်သူတွေဘာတွေတော်တော်နှက်အောင်ရှောက်ခဲ့ပြီနဟီလစ်အသင်းသားတွေနဲ့လည်းအဆက်အသွယ်လုပ်ခဲ့ပြီးပါပြီဒီအသင်းသားတွေဟာပြာမုတ်တီးဝါဒားတဲ့ဘင်းဆိုရင်သူတို့အားလုံးကတက်ပြစ်ချင်းကြတာတက်ဆိုတော့လေဘုံခွဲပြီးတော့မှတက်ရမှမကောင်းဆိုဝါလူစုတာပါပဲစော်ဝါတွေကလည်းဒီဖွဲ့စီကိုစိတ်ကူကိုယူလာပြီးတော့မှသူတို့အကိုကိုဘုံခွဲတက်ဖို့အစီအစဉ်လုပ်ခဲ့တယ်ခုနခွဲတာတိုင်ပုံမမဟုတ်တာတိုင်ပုံမရသေးလို့စနက်တန်နဲ့ရွှေရတဲ့ဘုံမျိုးကိုလောက်ကျန်တဲ့ဟန်တူပါတယ်ကျုပ်တို့နဲ့တိုင်ပင်မန်းတိရလီတော့သူဟာသူလက်ပြီးကြိုက်ကြိုက်စီမံချက်ဟန်တူပါတယ်ကျွန်တော်တို့အလောက်ကတော့ပုတ်စုနဲ့ပဲပြီးရောမှာလား
ตัวก็เตะวิมลลุยเลยเจ้าดาวน์เอาปีบาบีบอกยาสแลนเลียร์จะเล่าเลยบาบีเช่ส่งที่น่าชอบปีด้วยจิซูมย้ายจะมาเลยอากูเปียบยาปีตัวเร่สแลนเลียร์ใจในเตยจิชุดูเปรย์เตยด้วยกะสมารุยเชนเลียร์กูไลน์เนส สครับลีเน่ปีน่าหนูตีเบลลี่ในจอผมมันมีบ้านเนาะปรีเดมยาอารมณ์แม่เมงลาบาเช่จิชุดูเปรย์เตยด้วยกูคบเปียบยาปีชนาโรและวิเชมเปียนตัวร้ายสิงสเตรจอมเปียบยาปีมาเช่ไปเช่ โอเคปรีเดมยาเช่ตะเคกาเชิงกงมิวกูจีเดนซาและวิกซาตมาเช่เจกับลิลูมิวแกมเบลเจชูริอาลูมิวเนสแมนเนตยุกกะลาเนบันตมาเชมเยรินไลเอาเดชัยมาเนมาบีอัจจุติเพียงเชิงกงมิวตูมิวตาดุยฮาอังกฤษเลวินเน่เนบันไก่ซาเรตะปงนีรุยกูอัจโจเวสังเวซาเคจาเรแกมเบลเจมาลาตมยาเลวิตมารุยกูอิจิเชนลูมิวฟามีเนมจุยเกน ในไล่ดับเสด็จด้วยจำโลตีใจในนาเว็บเพจตีจ้าเราเว็บเพจช่องนาเว็บเพจมุ่ยในทางจะปีเมลโลวันแค่จะยาชิมาเวตัวตะปอลิชิบาร์เองเกลิลเลวิตันนิมาโรและไอจีริสโซบีทูตายาราเพจด้วยจำโลน่าจะมั่มเข้าบุโลเทมเมทาบิเมเลอเมริกาโรและตีโอจูบาทูตายาเรเนมาเลวิเทและตีเชปอมยาสวาเลียวจิชูเรตัวกังลาบาร์เอง ถ้าเจ้าเลยเนี่ยมาเลวิตมาดูอ่ะงาเจ้าเตเซเจ้าซาเรซุงเวลาจะไปทูเตจ่ายหรอปะอังกฤษเลวิตจดด้วยแกบอกจะยาชีผู้แรงเงินในเท้าจะมาอันยาจะมาเข้าตีเปล่าเอริเทงอ่ะเป็นเดวิกเซจะมาเชมเปี้ยนสวยหลักเขียนยามาลุมิวเลวิตมาตัวร้ายสิงห์จูบลีฮอยองจีมาอังกฤษลุมิวเกสลูวิโกเซจิตะเวเทก้างาจีเนี่ยเล่าทูเตเปียนามา เอาวุ้นเล่นในเชียงมาเวเชลเลนคอร์เรซาเดซาวยาวชินลาบาร์เองไอซากะอามีมาพอลูตูที่เอากาตอราเซเน่วีต้องเท้าเจเดนแต่ลูเรสูบิอพอบยาชาลาบาตอราเซมามีมีโกโก้เนี่ยมาบีมาแต่ยังไม่ใช่ปูโลไม่เห็นทายตูที่เอาเชียงนี้มาละวีต้องเท้าเจเดนแต่ยังป่วยโกและแข็งเจ้าเน่เตียนซาฮีตาปีโป้ไล่ไปแล้วจะในตัดเดนซาเรมาตอราเซเน่เกสลูวิโดและวีตาปงนุยเจ้าโก ยี่ตาพบยาปีเดซงมาตอราเซงะอามีมิติลูดิอาเน่วีต้องเอาเจเดนแต่พอจ้ะและแคมบิบเชจาวพบยาไรเทคามาเจงกงดมโยลงมาโรเอาออต้องเตรียมเชตัวปีไอ้ป่วยกูจีพอจ้ะมีอะไรดีจ้ะเรอามีมิติสุเรลุมาไปดูเบวับเชเดสรากรออามีมิวตรีโตพิโอสุเลชิจากงนาโปเจงกงมิวมาตาจ้ะเรและวีเปลี่ยนไลน์กี่ยี่ห้าอันนี้เอป้ามาชีเร โยกลีที่ใจเอาไหมใช่จะพิจารณาตัวเราเองเนี่ยมีมิติลูเดียวต้องเอาเจ็ดเดือนทุ่งตาจ้าไหมสุดเลยตัดทิ้งหาปกุมโยเนชั่นแนลไฮสคูลจังก้าจังน่ารีเน่จังตุริโกเล่เจ้าเล่าเช่าชาสิเหวี่ยไปเอริจังมาจังจิอุเมียตังก้ายอยู่ชมมอลลาปาร์เอตมีเชเชสุดเลยตัวเดียวชีไปกายบาลาเซียอุจอนโยก้าจังอุจิเองโก้ทวันเดตตัวเดียวพิธีตายจังน่ารีก้าเชตัวน่าไลนีลาเดโล ตั้งหมดที่แข่งจาระเชื่อไปจังกอมติริเทก้าเอากระชับเชิดโอจังเอาจีเหตุมีเชื่อกูปูเป็นนี่เดียวจังนาฬิกาดุยถิ่นจาระยูนิสเปิลลูจีบาดเจ็บมาเลยเอาซาดานาอัดโอเจวาตโลดนาคงยาวเลยเป็นไม่มาเมื่อสู่งาปูเห็นยานายเนลูแม้ถิ่นท่าแห่งชีบาร์เดนิโรมันเนี่ยไปมาเสียจงโยงะจังใจน่าจะมาสู้ร้านเน่จังเสียจีเอชิกาเน่ ขัดต่อชาวลาเรคามาเชื่อกันไอ้ประเด็นเป้ากันนี่แหละพี่อามีกูขอไล่จานเนเวไม่เงี้ยไหนโนเวไอ้ปอกูจะลากี่วันเลยเชื่อกันแต่เดี๋ยวสาธุสาวกูไกลเน่แล้วเว็บเว่ก้าใต้เก้าหน้าเวเสียเสียตัวจีตีแต่ละจะนอนมาจีบ่าวเนี่ยมาอยู่ตรงนี้สูบีแล้วเว็บเว่จ้าบ้าเพี้ยแต่เลเสียจะมาก้าตายยาวจารีเพี้ยเมื่อสวยโนตัวจีบีจาลาบ่จะมาก้าลูสุราเพี้ยเพี้ยแล้วเน่ ตัวเลปีลาวิสโอกาเอทาบิตัวเดลูมิวมาใจจ้าถ้าเดตตอนนั้นเซนเนตเตเมอามีมาพอลูเรลูสระไปดูเลเซียจนอเบติมาเลเชเชเยเสียเลนเลวิวัตนาปาริสุวัตนาปาบิเมนเมมาพอลูเรลูโกจนอจุยไหนบ้างล่ะถ้าเดเจ้าหน้าจ้าดอมเมจนอตัวบ่าวเมอะไรเนี่ยนิมาเสียจอนโยกาเชเชเนอีอีซีซีสกาบโยเมลูแม่ท้าแค่ไหว ไอเนี่ยมาอาทิตย์จะทายเนี่ยชิชินเนสกาบโยนี่เลยจ้างกอมตีลูจีบาดแทนเจงโก้ใส่เทียมหาเจงเซนี่ได้ปะจะวิแม่เล็บเจียมมาสักเดือนประจำโลกไทยนี่ไรเด้ให้เสีย
เล่าไว้เปล่าจีดีล่ะจะนอนมาจีบเอาแต่เขาเนี่ยเล่าไว้เปล่าเว้ยตัวเราเซ็งสุดเลยเอาเก่าตับเบาก้าเจ้าเพี้ยไตใจจ้าเว้ยขมยาตัวจีดีอะไรจีรับบอกยาเนียงแค่อะไรเป็นเนี่ยมีอะไรจีเดือดสวยมีน้าบอกยาถ้าเนี่ยตัวเราเซ็งก็ตั้งไหนเนี่ยอามีมาพอรู้เลยดูสุราก้าจะนอนกี่สั่งเลยดูคุชิโลคุณพี่เบาเช่เช่ตัวจีเบาไหมไอ้หน้ามาเสียจอยอะไรทอดตัวมาเลย ไอ้ข้ามาบ้านเต็งจีก้าเช่เช่พักคนเล็บบีดีลูเดียวก็จะโดนเส้นเจ้ากับเช่ตู้กูน้ำมาเลยนายเอาเช่นนี่เลยเช่จะมาหนึ่งเมฆก็เช่เช่ปะลูจีดีก็เช่ลูกคนเผาละมีบารีคอตโลตัวเส้นดีก็ไล่บีคอลูจะมาไม่ใจไหนมาบ้านเต็งจีมาสบายมิวนิสเป็นลูจีเดียวเพื่อที่เอ็บเจ้าเอาเช่าอีกคนมาดีมาเอากระทะเพื่อจะจามโลเว่ไม่มีลุ่มยุลูเดียวก็ยืนนิสว่าคอวอรากู เว้ยมีอาพ่อตาชิบายเน่เชเชก้าแกงเควเชงโกแอโอเรเปียนใส่กาเลนนาตัวเลยถ้าบีเมฆคัดเทเทอโมยามยูเน่ก้ามาบีบยาตุ้มยาใส่สูยมาขอบ่าวใส่สูเราไม่เข้าบ่าวจะมากำมาใจเจ้าพี่ราบ่าถ้าเน่เสียจอยโยโก้ใส่เน่ลูกพี่ราบ้าเจ้าเลยเช่เจ้าเสียเราก็ราคาเปล่าเมียยาลุเล่ถ้าเน่เราตุกำมาตัวกันเน่ตาตานานาวุ่นลุซาลุนี่ในเน่จ้ะใส่เน่ลูกเจ้ากับพี่ราบ่าว ไอ้ใช่ไหมเชเชก้าไม่แค่เจนเนอร์เนี่ยนำอยู่เนี่ยฉันต้องรู้เสียไปหน่อยตามอตการเสียไหมแล้วสาเกตสาเรียเสียไหมสวยน้องไม่จีเฉียงดีลุล่ะเสียจอยโยโก้ที่ลงมาแค่ไหนไม่เจ๊เจ้าก็จะช้าจังมาเข้าเปล่าราคาเนเน่กันเลยเนี่ยเจ้าเสียเจ้าโก้มวยเทนเล่าปีท่าละฮะตัวโตจะรอช่วยช่วยถุยเพื่อกูมาสู้เองเลยวะตั้งเอโก้เชื่อมูไม่เจ้าตัวโก้จะมาจีก้ากูแค่แม่มูยามอยู่เนี่ย ทายังอันนี้ทายเปล่าเชเชก้าเสียจอยโยก้ากาลีบารีเวสินีนะฮะเจ้าเห็นบางวิเชก้าลูเชงก้าสูรุชนะละลูตพัตตาโกตโคลูสุสเวราฮะเจ้าก็สุสเวรามาเข้าเปล่ามาจอดจ้าจอว่าเช่กูมาเก้าโนตุดบากูมาเก้าเทียนสุเรสกาลูลูมีนายเอเยนสุสเวรากูจะมาจ้าเฉียงไอ้ลูกเดียวปีเชเชก้าไอ้ลูกมองดีอยู่ชาเรมยันนัทามอยู่เน่ป้าเต้นเจงกูจีบีไอ้เนกูเว้นตัวไปเลย ไอ้หน้ามาป้าแตนเจงก้าไอ้ปอกันในเซบีแล้วผมมาเช่าตัวละกูเชเชก้ามีเอ็กแคมเปตินปอกันในจีเน่ไม่ยุ่งกับพี่นี่วะเลยเดี๋ยวนี้ตอนนี้เลยใช่ไหมจะเอาจีอุ้มยืดแตงก้าป้าแตนเจเน่ดูไอ้เนกของเวลาบีแต่ไม่เอ๊ะเช่ฮอดีอ่ะกูแตนเจจะไปแล้วพี่อยู่บ่วิพี่อะไรปากเว้ยตุกขมยาซีวิเชิงคันนี้มาเว้ยแล้วพี่เอ๊ะต้องพกเลยจวนเน่ไอ้พี่นี่มาสโลว่า ป้าแตนเจงก้าเต็มมือเจ้าใส่ตัวโบทาเชียตูเจ้าพี่เป็นแม่เลยแล้วพี่ใจเด็ดจวนไอ้ลูกเส้นเชียปีอะไรกูใส่เทียมมาหน้ามีวะเลยจ้าวิเม่ไอ้ลูกใส่ตัวโบทาเต็มมือเด็ดตูเจ้ามาหูเด็ดจวนจำโลใส่เทียมมาที่ใครเห็นไม่ชีเป้ตัวพี่เนี่ยไล่หลานนี่ละวะไอ้หน้ามาแล้วพี่ยิ้มไว้มาดูไทยบีเต้าหนีเด็ดเทียมมาป้าแตนเจงก้าเชเชโกตัวพี่จีไล่เจมยันช้ากู เท่าเทียบเพียงยังไม่เจนิกาเชเชียวไล่เดสกาตัวเจ้าใส่เทียมมาเป็นลูกมาไม่ใช่อันแม่เล่นมาช้าลุสูรุ่นฮัตจูบาร์เจ้าเกษาริโกนิโนใจเป็นชินีได้ใช่ไหมเสียจอยยุ่งเจ้ากูบัดแตนเจงก้ามาเก้าพี่นี่มาล้าลุเชเชียกันน่าสนีบาร์เจ้าบัดแตนเจงก้ารู้เสียจอยยุ่งเจ้ากูลุลุ่งชอบกูเนี่ยอุ้มยืดแตงก้าตาเล่นเช็ดตัวเบี้ยมาพี่สุราบ้าอุ้มยืดแตงก้าท่านเองอยู่เรื่มมาเจ้าหน้าเจ้าเนี่ย รู้สู้เดียวเชฟเชฟได้กี่สายเจ้าเจ้าพี่วิลาโกตันเจดีเดี๋ยวมาเสียจอยอยู่ในป่านี่เลยโกตันเจงก้าโซเซ่เบาเสียจีเอ็ดที่รู้บ่ใส่กันในยากกว่าเดี๋ยวมาไม่จีเควซานี่เลยเจ้าเขาสวยลุ่มไม่เดียวสิเลยที่เขาก็ตุ้มยากูเล่เล่เก่ามาเจ้าจีเนี่ยใช่ล้านเนี่ยล้านเล่าหนีรอป้าจื้อสวยเจ้าด้วยเจ้าหน้าเจ้าก้าเว็บเชนี่เลยที่รอ เจ้าเขาก็ตุ้มยากูลดทานไหลปีเว้นสายอำลาสบีป้าจูเอเลเบงกูเนี่ยทานไหลจ้ะที่โดนด้วยมาเสียจอยยุ่งยาวลารอป้าจูก็ลดไหลโพเอเอแต่ตาเนบโยเร่เด้ที่รอเจ้าเขาก็ป้าจูก็ลดแค่เบี้ยมาเสียจอยยุ่งกูเจ้าจีเนี่ยใหญ่เด๋อลุสุราเว้เจ้าโดนน้าตัวเดียวพี่ในเล็ดเฉพาะน้าตัวเชยใหญ่เมลุไม่ยุ่ยตีขึ้นมาเสียจอยยุ่งเล็ดตีเน่เจ้าเขาเย็บไปใช่เน่ไม่เสะอภพอะไรจ้ะ เจ้าเขานานี้อะไรไอ้ยาเดี๋ยวมาเจ้าเสียก็แต่ละเป่าละเลิกจะหาเจ้าตัวเรียกจวนมาเก่าในนมูนาพิเศษเสียไปเอาหูมาเลยขออาเนี่ยตัวเบก้าวิ่งกูเรียกจวนเก่าในนมูนาที่คบจะไปแม่เนี่ยจ
ကျုပ် ပြပြောရမှန်တယ်လို့ဩပါပေးလေတော့ဘာတန်းတင်မှာထပ်ပြီးမပြောရတော့ပဲလက်ဖက်ရည်ကိုပဲတောင်းနေလိုက်တယ်ဒါနဲ့တစ်ခုပြောရအောင်မယ်ရန်ကုန်ကချန်ပီယံသောရာစိန်ကိုအမိမဖော်လို့တဲ့လူကြောက်ကတက်ဖို့ထိန်းထားတယ်ဆိုတာကျုပ်ကတော့တခြားလူမထင်ဆရာကျော်ညွတ်လို့ပဲထင်နေတာဘာကြောင့်လဲဆရာကြီးဒီလူဟာလက်ဝိတ်ကလည်းအလွန်ဝါသနာပါတယ်လေသူ့ကိုတီးခေါက်စုံစမ်းကြည့်ပေးမယ်လေသူ့ရဲ့မျက်နှာကြ
လို့တော်တော်ခြေရင်စားကိုတော့မနိုင်မောင်းဆရာကြီးရဲ့မပြောတတ်ဘူးလေဒါမဲ့ဆရာကျော်ညွန့်ဆိုတဲ့လူကတော့ဘယ်နေရာမှအရန်လုတဲ့လူတယောက်တော့မဟုတ်ဒီဟာကိုအသာချပါဦးအခုတက်ကြမှာကစုပီးပွဲယူယူမဟုတ်ဘူးငွေ3000ကြတဲ့ဆိုပါလား3000ကျဆိုတဲ့ငွေကကျောင်းဆရာတယောက်ဖို့ကလေးကစားတော့မဟုတ်ဘူးအဲ့ဒီခါမှာချစ်ချစ်ကဗတန်းတင်ရဲ့မတင်ကားတဲ့စိတ်ထားကိုရှိမိရနဲ့စားတော့ဝါတော့မမျက်နှမျိုးနဲ့လမ်းကြည့်လိုက်တော့ဗတန်းတင်လဲစကားဆက်ကိုဖြတ်လိုက်ပါတယ်ပတ်တန်တရားကြောင်းကနေမှကျင်းပတဲ့အစည်းအဝေးကိုထပ်သွားတဲ့အခါမှာချစ်ချစ်ကဖေဖေမမပြောစမ်းကိုတန်းတင်ဆိုတဲ့လူကိုဖေဖေသဘောကျရဲ့လားအဆန်မရှိတဲ့ဟန်ကြီးတဲ့လူတယောက်ပါသမီးရဲ့ပတ်စံကလေးရှိတာနဲ့လောကကြီးမှာသူ့လောက်နားလည်တဲ့ဒုတိယအောင်မှမရှိဘူးလို့အောက်မေ့နေတဲ့လူပါဟောတာမှတူဖေဖေလို့အဲ့နေ့တွင်ဒုတိယကြိမ်ဩဘာပေးပြန်ပါတယ်အဲ့နောက်မှချစ်ချစ်ကကျောင်းရံပငွေကိုဆရာကျော်ညွတ်ကြရတယ်ဆိုတာငွေသားတွေလားဖေဖေရဲ့မဟုတ်ဘူးတမီးရဲ့ရန်ကုန်ကအစုဆက်ကုမ္ပဏီတွေမှာရှယ်ယာအစုတွေဝယ်ထားပြီးရှယ်ယာလက်မှတ်တွေကိုသူကတင်ထားရတာသူကထုတ်ရောက်ခြင်းဖြစ်နိုင်မလားလက်မှတ်တွေလိမ်ထိုးရတော့ဖြစ်နိုင်တာပေါ့အဲ့ဒီချိန်နေစားပြီးဗတ်တန်းတင်ကတော်ရစိန်လက်ဝတ်ပွဲအကြောင်းနဲ့ပတ်သက်ပြီးမနေမနာထောက်လန်းစုံစမ်းနေပါတယ်သိရှိတဲ့အကြောင်းအရာတွေကတော့တော်ရစိန်နဲ့အမီမီတီလက်ဝတ်သမားတွေကလောင်ကြီးဖြစ်တဲ့ငွေ3000ကျပ်ကိုအင်္ဂလိပ်9ရက်နေ့မှာဒိုင်လူကြီးတွေရဲ့နာမည်နဲ့ဘဏ်တိုက်မှာအနှံထားရမှာဖြစ်ကြောင်းဆရာကျော်ညွတ်ကအင်္ဂလိပ်လက်ဝတ်ထုံးစံအတိုင်းမိမိကိုယ်ကိုသက်လုံကောင်းစေဖို့အတွက်ပြေးတာခုံပေါက်တာရေကူးတာစတဲ့အမျိုးမျိုးလေ့ကျင့်ပြီးရှိနေတဲ့အကြောင်းစတာတွေဖြစ်ပါတယ်။အဲ့လိုလိုဖြစ်ရတာကအမိမဖော်လို့လဲလူမှာဆရာကျော်ညွတ်ဖြစ်ရမယ်လို့ဗတ်တန်းတင်စိတ်ထဲမှာတုံတုံချလဲရှိနေပါတယ်။အဲ့လိုဖြစ်ရမှာဆရာကျုံရွလွတ်အပ်တဲ့ငွေ3000ကိုဘလိုနည်းနဲ့ရှာကြံရမှာလဲဒီတော်တဲ့မှာကျင်းပါတဲ့ကျောင်းကော်မတီအစည်းအဝေးတစ်ခုမှာဗတ်တန်းတင်ကဆရာကျုံရွလက်မှာရှိတဲ့ကျောင်းရံပငွေကအစုရှယ်ယာတွေရဲ့နှစ်ဘက်စည်းရင်းကိုတောင်းယူမှတ်သားချပါတယ်ဒါပြင်ဗတ်တန်းတင်ကအဲ့ဒီကိစ္စကိုထောက်လန့်ဖို့အတွက်ရန်ကုန်ကနေကျန်းပိုးစုံတောက်တယောက်ကိုလည်းခေါ်ယူမွေးမူထားသေးတယ်အဲ့သူကပုဂိုးမျိုးကိုရောက်လာကြတဲ့ကစားတိုက်ပိုးမိရထားရုံပိုင်ဈေးတွေစားရတွေနဲ့အကျွမ်းကျုံဝင်ပေါင်တင်ချားလေးရှိပါတယ်။တညနေတော့ဗတ်တန်းတင်ကမိမိနဲ့အိမ်မှာကျန်းပိုးစုံတောက်နဲ့တိုင်ပင်လေးရှိနေပါတယ်။စုံတောက်ကဗတ်တန်းတင်ကိုပြောပြတာတော့ဆရာကျော်ညွတ်ဟာရန်ကုန်မြို့ပန်းစိုးထဲမှာနေတဲ့ပွဲဆောင်ဦးမကျော်စီကိုရေးစစီရေးစလုံးတစ်လုံးတင်ပို့လိုက်တယ်လို့စားတိုက်ပိုးထံကနေသိရပါတယ်။အဲ့လေအကျိုင်းရန်ကုန်ကိုမိမိလိုက်သွားပြီးစုံစံတဲ့အခါမှာပွဲစားဥပကျော်ရဲ့စင်ရင်နဲ့မိမိတိကျွမ်းဖူးတာနဲ့စာအိတ်တွေပိုင်းရှိတဲ့ယာတွေမှာရှယ်ယာလက်မှတ်တွေဖြစ်တယ်ဆိုတာကိုသိရပါတယ်။လက်မှတ်ကြီးမှာသူရိယတိုက်ကအစုရှယ်ယာ1000ဖို့ RED ကုမ္ပဏီကအစု2000ဖို့ဖြစ်တယ်ဆိုတာကိုပြောပြပါတယ်။အဲ့ဒီခါမှာဗတ်တန်းတင်ကဆရာကျော်ညွတ်လက်မှာရှိတဲ့ကျောင်းရံပုံငွေအစုရှယ်ယာစင်ရင်ကိုယူကြည့်တော့သူရိယတိုက်အစုတွေနဲ့ RED ကုမ္ပဏီကအစုတွေပိုင်းရှိနေတယ်ဆိုတာတွေ့ရှိတဲ့အတွက်ကျေနပ်လည်းရှိနေပါတယ်။ဒီဟာကိုမလုပ်ဖို့လေ။သုတ်တော့ကဒီဟာတွေကိုရောင်းပြောင်းမှသောမတ်စ်ဘန်တိုက်မှာလက်ဝေလောင်ကြီးဆိုပြီးအထမ်းလိုက်ပါလို့မှားထားတဲ့။ဘာတန်တင်ကဟုတ်ပြီဟုတ်ပြီနေရာချလိုက်ပြီ။ဒါဖြစ်ဆရာကျော်ညွတ်ကိုဖမ်းဖို့စီမံလိုက်ရမလားဆရာ။နေပါဦးကျုပ်ကဒါမျိုးမကြိုက်။လုံမဲ့လုံရင်တော့တသက်ရရနဲ့မှတ်လောက်သားလောက်အောင်ကိုလှုပ်ပြကျင်တာ။ဒါဖြစ်ဘလို့လုံအောင်မလဲဆရာ။အနေဖြင့်ညာကျောက်အိမ်မှာအညိတ်ပွဲခံမယ်။ဒီတော့ဆရာကြီးသားဖရောကိုကျော်ညွတ်တို့ရောလာကြလိမ့်မယ်။အဲ့ဒီခါမှာခမညာကကိုကျော်ညွတ်ရဲ့အိမ်ထဲတိတ်တိတ်ဝင်ပြီးစပွဲအန်ဆွဲမှာခြားတဲ့ပတ်တန်းစက်ကူတွေကိုယူကြည့်ရမယ်။ကြည့်ပြောမှအရေးကြီးတာတွေကိုကူးမဲ့လာခဲ့ရမယ်။အိမ်ထဲဘယ်နဲ့လှုပ်ပြီးဝေးရမှာလဲဆရာ။သူ့အိမ်မှာကံဘောဆိုတဲ့အညာသားလေးတယောက်ပဲရှိတာ။သူ့ကိုကြံဖန်ထုတ်ပြီးစပွဲကိုတော့တူနဲ့ဖွင့်တာပေါ့ဖွင့်တဲ့လား။တော့ဝင်လာတော့တော့မခတ်ပါဟောဆရာကောင်းပါပြီနေရာကြအောင်လုပ်ခဲ့နေရာကြရင်ခမည်းကိုငွေ900စုချမယ်စိန်လိုက်ပါဆရာ
Now the Ninja ma, but then Tinga, Mimi and Ama, Libadi, Nyay, and Yapweka, Sapi, Town Comedy, Luzi, Renet, too. Yopoma, she, go the Asian Luzi, Luke County, Copian Paper, Town, do me then, the meat, Titi, Kayabala, Townsia, John Yurule, Lyo Jare, Arinya ma, but then Tinga, Titin, and Nail Tesca, Pio, so quaint, Yasi, Red Jamlo, a two to pay, Loka would be Yungaswa, a campus, we are barry. Titika, Sia John Yokesan, but that be your ma. But then, dear Boma, say so tapu be mele, Loka would gown on it to a damn low, Anna banane, let cancer gap your body. Chiche go, do not the good and beating it. Like nam la, chiche, down your line now, my boy, go thante. Don't say no, let we wake up, my tea, la. Let we wake up, my tea, Loro, my tea, my shame. But go, my row, how dabble. Jungle, my row, Bumari, dear Macau, call it down to re, a yashi grow tea read out, tea, jarabe. Biro, a mima porre lusura, titi, my sweet young pitchin left him up all. Maho nine hour shame. Maho naibu, lonely bane. Janoga, do hojago, let's not let guy, pian nine and kneeling with shide. Digilo name mima porre le with the marka, say I join your picket miss winno, do nine nine bam like shame. Bajaman and I am malay, say I join your gal with the dead loma, immodent dorello togaro jau rabe. A medicato? But then, ting, I see a John, you're shonly mellow. May you tie it to a damn low. Titu titi, a shima. A share quail lure the bonnet. Titi go. A little whip wig with tizzy lura web tipare. Dilo so you know tomati or titian nabe. Jango what tomorrow titica, tomaco a lela po. Call it a tala babby. Titi see dolly mellow, pepe of yobby. Let whip wait tea rob, tin nine abe. Dabby a thing near tarabe, like hebala. Let whip wear all, don't like yabby melly. Tiro titanabe, Dabime, Tigelo name a porre le with the masura. See, I don't know my hokey. Tamako, titi apia boyamena. Boame, say Taba. See, I don't know my hoey, don't dumb a titan mau. Dabime, titan go. See, I don't know my pionina. My pion mau, she. A yama, see, I don't know ga. A neighbor ma, titi go to put doza, be mele. Nay out here, to his own crimea name. Say, pian swan, a good pian thawari. A neighbor be be a napa. So no jambuga. But then ten any out here to some be, see a john your anger, good like it is sorry go, but then ten go be a body. A samyanama, share a lemetrigo yaw be ma, a ma a dying song your beat down, chita tare, where's our uba josia need a sound. Thomas Cooper tagani, let we lounge it a dread, we don't know that like a she down, but she let us at a sound to body. A tima but then tinga, one tare a muyane, like Dora Louie. Alurong wing I had the yapo, Lenny Nivy door. Song Toga, Benelicia, Diluma Petula. Nizema, Dato Yalopa, Duiza Shema, Poponian Yeti out a two kayalo, show me a noma, but lately a lionel. Bobioma Macaula. Tell your bung with song by yoursia. Song busy, Toga, Sayoda, Yobia Mapo. Diluo Tatanana, Nailayano, Toby. Lewe Wendima. See, I don't know that young old dog will get such a little down, baby. A quaint can you be a nama? Titigo no sepo. Tell old ye, whom you think a go went on a comma. Titiga, a nizzle saw your tane bay. Jango mu my sheer titi seagull. Like bad dog down eh, whom you think up your jarret a dry. Then I get a leap to dog worry. Time out, see, I don't know ye. So doga, never zillo, so down be worry more ye. Baro, see, I dee. Lonely some money, so do allo a jimmy be daba. Let we the darrow took a mucken quit a mouth. Time men we don't know Jesra, the same meow la. The law abbey me Lucia la gua. To know by name we was ye. Oh, dab ye come, my lee. Nivas if ya. So do allo suit down, Mari. Ay, now ma, see I don't yoga titiam yanago mamia dane. Say lees one ever Buddha yongo, shout like a body. Titiga, she down dem, my she de, titi a ma de cole she need a wa. Hey, yama, tia me lewe wet out go to Nepalo, say goony dava. The yellow, name my polo red luga, see I don't your piccolo shonke ye. Below your tea and I bam lay. But to me, I lay, come my last of yama, say ga, jay, I nibare. A tiny lare tema, but then ting a gane, say a lavare. Pasco tea men, name you ne, corny de kama, titi pitua, but go gane a dulare, my swing tapped at the dam low, say tayon tea swan ebe, tepe like bare. But that tomorrow, Mimi's entire case are allo, ni new le she needed to tamlo, shrimp yarem than a tane, called Dabare. Dabime, let we poema, Thora say no a sign at the, a ta a yimidire,
ပြီးတော့ကျွန်တော်တို့ရဲ့ပတ်သက်တဲ့အကြောင်းကိုလည်းဝေးအဆိုင်နွယ်နဲ့ဆိုင်လောက်ပါသေးတယ်။အဲဒီဆိုင်နွယ်မှာဖွဲ့ဦးထွက်ဖြစ်တဲ့အတွက်ကြောင့်မလို့ပတ်တန်းတင်ကသူတို့ ပရမဆောင်ကျရောက်ဖူးတာဖြစ်တဲ့အတွက်ကြောင့်မလို့လက်ဝဲတက်တဲ့နေရာအနီးရှေ့ဆုံးတန်းမှာရှိတဲ့ကလထိုင်မှာထိုင်နေရှိနေပါတယ်။အခြားရောမြန်မာမိမနဲ့ရောက်၃ယောက်ကိုမြေပေးမဲ့လဲအလုံးတရာမျက်နာပူနေပါတယ်။ဝေးသုံးတော့ကျလောင်းပြောမှာတက်တဲ့လက်ဝဲပွဲမျိုးမှာဂျန်ကုံမျိုးမှာပဲကြုံကြိုက်ခဲလာပြီးတော့ချစ်ချစ်ကမိမိနေရာနေထိုင်ပြီးတေယုံလုံးကိုလှည့်ပြောမှာလမ်းကြည့်လိုက်တဲ့အခါမှာ
ကျွန်တော်တို့ရဲ့အချိန်တွေမှာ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 ကျွန်တော်တို့ရ
တို့ပေမဲ့လည်းတော်ရန်စိမ်းမှာအိမ်ရထွက်လာပြီဖြစ်ပြီးလမ်းတဝဲရောက်နေပြီလို့တယ်လီဖုန်းနဲ့အကြောင်းကြားလိုက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒိုင်လူကြီးတွေကလည်းစောင့်ဆိုင်နေကြတာပါဒီတော့တင်မှာဗတ်တန်းတင်ကမိမိလျှို့ဝှက်ချတဲ့အကြောင်းအရာတွေကိုချစ်ချစ်ကိုမပြောပြပဲမနေနိုင်တော့တာဖြစ်တဲ့အတွက်ဆရာကျောင်းညအကြောင်းနဲ့ပတ်သက်ပြီးမိမိခြောက်လန်းစုံစမ်းလာခဲ့တဲ့အကြောင်းအရာတွေကိုချစ်ချစ်ကိုတီးတူပြောပြလေးပါတယ်ချစ်ချစ်မှာအံ့အားသင့်စွာနဲ့နားထောင်နေပါတယ်အဲ့ဒီခဏမှာဗတ်တန်းတင်နဲ့တီကျွမ်းသူတယောက်ကယုံထဲကိုဝင်လာပါတယ်ဗတ်တန်းတင်ရဲ့တစ်ဖက်မှာဝင်ဆိုင်ပြောဗတ်တန်းတင်နဲ့စကားပြောနေတယ်ဘယ်နဲ့လဲနမေမဖော်လို့တဲ့လူဆိုတာရောရောက်နေပြီလားရောက်နေပြီရောလက်ဆက်သက်တော့တခြားလူမဟုတ်ပဲကိုအထက်မြန်မာပြည်ကမြန်မာလက်ဝိတ်ချန်ပီယံဟောင်းကြားနေလीဆိုတဲ့သူပဲဟိုဒီလူကမြန်မာလက်ဝိတ်မှာဘိုးဆွဲပြီးရဲ့နောက်အင်္ဂလိပ်လက်ဝိတ်ဖက်ကူပြီးလေ့ကျင့်ချတဲ့လူပဲဗျာဗတ်တန်းတင်ကစိတ်ပြက်စရာမူရနဲ့ဒါဖြင့်ဆရာကျော်ညွတ်ဆိုရလူမဟုတ်ဘူးလားဘယ်ကဆရာကျော်ညွတ်ဟောက်မှာလဲကြားမကြားဘူးပေါ့အဲ့စကားကိုနားထောင်ရင်းနဲ့ဒါဖြင့်ကျမကိုအိမ်ပြန်ပို့ပြီးပါတော့ကိုတန်းတင်ကျမမကြည့်နိုင်တော့ချစ်ချစ်ရဲ့စကားမဆုံးခင်မှာပရိသတ်တွေကကျင်းလောင်းနဲ့ဩဘာပေးတဲ့တွေနဲ့အတူလူတယောက်က dressing gown ခေါ်အင်ဂျီရှေးကြီးဝတ်ပြီးကျူတန်အောက်မှာရှူပြောင်းမှစင်မြစ်ပေါ်ကိုတက်လိုက်ပါတယ်အဲ့လူကပြုံးရွှင်တဲ့မျက်နှာချနဲ့ပရိသတ်တွေရဲ့အော်ပါပီချင်းကိုခံရပြီးရဲ့နောက်မှာမိရအောင်မှာအရက်လေးမျက်နှာကိုလှည့်ပြီးဦးကောင်းညိတ်ပြီးနှုတ်ဆက်နေတော့အဲ့သူကအချားမဟုတ်ပါဘူးမြန်မာလက်ဝိတ်ချန်ပီယံဟောင်းဂျာနက်ကလေးဆိုတဲ့သူဖြစ်တာကိုလက်ဝိတ်ဝါသနာအိုးတွေကသိကြပါတယ်အဲ့နောက်မှာပထမအော်ပါတန်ထဲကျဲလောင်တဲ့အော်ပါတန်ကြီးကတရုံလုံးပတ်တင်ထက်သွားအောင်စူသွားပါတယ်ဒုတိယလက်ဝိတ်တယောက်ကတော့ကျိုးတန်းတွေအောက်ကနေငှောက်ရှူပြီးဖြက်လက်တွက်လက်တဲ့အမှုရနဲ့စင်မြစ်ပေါ်ကိုခုတ်တက်လိုက်တယ်အဲ့ဒီခါမှာပရိသတ်တွေကတော်ဒါစိန်กว่าတော်ဒါစိန်လို့ကျဲလောင်တဲ့အော်ဟစ်တန်တွေနဲ့ဩဘာပေးကြပြန်ပါတယ်တော်ဒါစိန်ကပရိသတ်တွေကိုထုံးစံတိုက်ဥညွတ်ပြီးနှုတ်ဆက်ပြီးရဲ့နောက်မှာချစ်ချစ်တို့ဖက်ကိုမျက်နှာလှည့်လိုက်ပါတယ်ချစ်ချစ်မှာထိုင်နေတဲ့ကလတ်တိုင်းပေါ်ကနေဂျုံတရထလိုက်ပြီးတော့မလို့ဖြစ်သွားတယ်ဘာလို့လဲဆိုတော့စင်မြစ်ပေါ်ကနေအော်ရဲမျက်နှာချနဲ့ချစ်ချစ်ကိုငုံကြည့်နေတဲ့တော်ဒါစိန်ဆိုတဲ့သူကတော့ဆရာကျော်ညွတ်ဖြစ်နေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဘာတန်းတင်မှာပါဇက်ကြီးဟောင်းလောင်းနဲ့ဆိုင်ငေးလည်နေတာပါအဲဒီနောက်မှာလက်ဝိတ်သမားနှစ်ယောက်စလုံးကထုံးစံအတိုင်းလက်ဆွဲနှုတ်ဆက်ကြပြီးရင်ပရမကြီးထိုးသက်ကြမှာဖြစ်ပါတယ်ချစ်ချစ်မှာငုတ်ချီတစ်ခါခုံချီတစ်ခါယုံချီတစ်ခါမက်ချီတစ်လက်နဲ့ကျင်လဲစွာတိန်ရှော့တပ်ပုတ်လက်ရှိတဲ့တော်ရာစိန်ကြမှာမဟုတ်ဆရာကျော်ညွတ်ကိုမျက်တောင်မခတ်ပဲစိုက်ကြည့်နေမိပါတယ်ဒီတော့အတွင်းမှာတပုံးပုံးတပင်းပင်းချအုံအုံတင်းအင်းအတန်တွေနဲ့လက်ဝိတ်သမားနှစ်ယောက်စလုံးကအကျိတ်အင်းနဲ့ထိုးသက်နေပါတယ်ချစ်ချစ်မှာလက်အိတ်ချင်းထိတာမသိဘယ်သူလက်အိတ်မှမသိမျက်နှာကိုထိတာမသိစူညံတဲ့အတန်နဲ့ဩဘာတန်တွေကိုလည်းကြားနေရတယ်။ကြားတဲ့ကလေးမှာ30ချီတက်ပွဲထက်ကပရမ6ချီလောက်ကမိမိကအတင်းမဝင်တော်ဒါဆိုင်ရဲ့လက်သီးချက်တွေကိုပဲကြည့်ပြီးရှောင်ဖို့အတွက်ဆရာဆရာကြီးတွေရဲ့တွင်တင်ချက်တွေကိုမနာယူဘဲတတိယချီလောက်မှာပဲတော်ဒါဆိုင်ကိုပမာမခတ်သဘောချိုင်းနဲ့စွန့်အတင်းဝင်ပြီးလက်သီးတွေကိုမိုးသီးများလောက်လွတ်လိုက်ပါတယ်။လဝေအကြောင်းနားလေသူတွေမှာတော့မိမိရကြုံပြီးလက်တီတစ်ချက်လွတ်လိုက်တဲ့အခါမှာမိမိရဲ့မျက်နှာမှာအကာအကွယ်မရှိပဲလက်ဖွဲ့ပေးထားတဲ့လိုမျိုးဖြစ်တတ်တဲ့အတွက်ကြောင့်မလို့နားလေကြပြီးပဲဖြစ်ပါတယ်။ဒါကြုံပြီးထိုးလိုက်တဲ့လက်တီချက်ကမိမိရဲ့ချင်းရွက်တိတိုင်းပဲထိုးပလိုက်ပါတယ်။
ไอ้ลุงมาหัวเราะตัวพ่อตากันลำแม่เล็ดตีรุ่งมีอะไรด้วยชาวไต้หวันแบบเสพเพกากรีราแบบเสพเพจะลงไหนไม่สวยนอจะเอาโกตงบีไอ้ลุงพ่อเราะแค่จงด้วยไหนมาเลยตอนนั้นสิงห์มีสิอันลุงเชนเนี่ยเพียงสิ่งสิ่งเล็กๆแต่มาเจ้าเล็บเช็ดจานเนี่ยเลี้ยงเล็กใส่ถ้วยเอาซ้อซ้อบีนี่ได้ปะไอ้ลุงมีจานเล็กๆก็สตูทัดที่มาใส่สูรานะเนี่ยเสียรีเอโอว่าจะกูมีบีตอนนั้นสิงห์ก็ติดหัวบีทัวร์มาเลยตอนนั้นสิงห์ แล้วแม่เล็ดตีจะดูกูมาสวาเป้จู่ๆมีเพียงชาลาเน่นาโก้นาสุดตัวเลยทีแตงเฉาเชื่อมาอยู่เว้ในอาเป้ก็เนี่ยแหละเล็ดตีด้วยกูในอาเป้กูอู้กางเงี้ยไรอยู่เน่แตงเฉาปีรู้ตัวใหญ่เน่จานเน่ก็พาลูกแม่ลงมาตีลายอ่ะเข่งจานเน่ยังพาใช้สีกูเปียบยันยาเปียนทูชาไรโตจานเน่มาแม่ใจยันไหนเป็นแม่เลยอู้กางง่ายใส่จ้าตัวมาเลยไอ้ข้ามาตัวละสิงห์จานเน่ยังมาคุกขันไหนเนี่ยพี่กูมีนาเน่ ไทยเราเรตัวไปกูเลยจีไรโตไทยเราเรตัวก็อันไหนมาพี่ตีไปทูมีไรทูสีบาร์เลยจากการรถตัวละสิงห์นาคูชิดแล้วสบีจงดีเอเชกูจะไปจานเนยเมียกูเลยอยากเลตีเนตเชเชสัตว์ทูไลบาร์เลยจานเนมาเจมเจปอกูจงเปลี่ยนทูจ่าตัวเลยไอ้ข้ามาลุตพัตตานาจีเจงกูมียามาอายาเจเจปรีเดดูเยสุเนียนสว่าโอบาบีจ่าวาลีโยจานเนมาเจกาเนตเซจูมักกะที่อาจารย์เอาฮีด้วยท้าปีเมเล ท่านนายน้องมาเข้าใจด้วยเบียวมาต้องจ่าวาเลยไอ้เชียงยากูจิชูไลเจชิเชมาเลยน้าเรามาตัดสิสิมีเรื่องแต่หนุ่ยใจยาบีพี่ลาลาเนเวกระชายน้องมีกุเลเน่ไก่สวยทายาตโลตัวละสิงห์โลคอร์เซียจอนโยกาเสียงยี่ปอกันเอกของชาบีเชเชตัดดีชามาปอลูจ้องไล่ดันเอเวตัดดีข้าวสวยชาลาวาโรเร่จะเอาจิ้มยี่แต่ยันเองมาเสียจอนโยกาตัวยี่เอฟเทปเจ็ดดีกูเตรียมเปียงเปียวเปียลิชิบาร์เร่ จนรู้เพียงแค่เช็ดแต่จอการียาเนื้อมาพิเศษไปมาเนื้อเมจอเลวิตมาจีอุทุจวาร์เร่ตัวเลตินเนทูอิมเชฟเชียงเกเรสุเรเลวิตมาจีกาโฮร้องอาอุนเวกเลกูกาวซาเชิงดงกาโปมันเดลิมยูโปเนตายลูลูเวเลวิเวชิโรเลวิตาเดลลูเน่ชเมนซานไอเอลูรีอปองจีชิบาร์เร่ท่านนี้จนรู้เพียงจนรู้กูอังกฤษจะมาทับีอังกฤษจะตินซีเรปจีเอเยจาวชิยังกาเกตจะโพสต์บี จะน้องเงี้ยลิกเดก้าเลวิตเตปิญญาโกตินทับิวาร์เร่ตูเต็มปีละกำยามาเลวิเฮาละแม่มาเร่แม่มาเลวิมาอาชีพแค่ยาปีน้ามาอังกฤษเลวิคิดซาลาเร่ขามาอังกฤษเลวิโกปาจะน้องลีลาเต็งจ้าเขวาร์เร่เบ็ดเต็มแม่พี่เอ๋ทงปารมีลุยมาเบ็ดที่กูมาจวนเจมโฮตูดูบาเช่ชูชูชวนเจลายเงาที่กูลีลาเร่ขามารอตูดูบาเช่ปูวิโอมาชูชวนน้าบาเบ็ดโนอากูตัดเดจานเอกเลียวเป็นเอลูกปะตูก้าลูดอบาเบ็ด ฉันเอามารอมิวเนยูเนสุราลูตัวเรื่องมาโกตัวเป้าทาร์เรเลเจียนปาลาลูปอดีเพียงลูเดียวสวยจานเอกุนายโพจุดโตแค่ปาร์เรตอนนั้นเซมีแค่ปอบโยเซมาโอท่านเองเลยจะมาเสด็จเอาไปเสียเพียเจ้าเจนิดองกากายาปาลาเบลไลเซียเลวิตเตชิอันลูกเลวัตนาปาร์เรเลียวจะขาดเลยมาเวเวตโตจนอตัดใจฮะจะขามาช่องเนลูมิชิบาวในนาจีบาเบที่ลูเนเวตตอนนั้นเซย์สุรเนเมโกชูปี อู้ต่อได้สุราจะน้อยเอพีบ้าเลวิตแต่ไรจ้าประสันตัวลิวสุสามีเดทำไมแม่จะน้อยรบีมาเลวิตแต่มาอันเลวฮะเขาอยู่เสียอัตเต้มวิโรกายาบาลาเสียเพียงในจังมาเวบีเล่าไก่ในวาร์เร่แต่ในรอจิเชก้าแต่ในอารมณ์อาเชียงเขาตัวเรพมาป้าเจ้าดาร์ร็อกเกสลุยสุรลูกาอพยพจีลลงมาแข่งเจลุตเตมีราบ้าตุลูกาจะน้อยรู้เมรุฮะอังเลเลวิมาที่เกี่ยมจอนายอพยพลีโรลุมโยจะมาแข่งเชนนารันเอเวบีมาตักเฮรับเชปาร์เร่ ชิเชก้าจะมากับมิราชิมจิอาอุโสกูไรเวทแต่ดานเอจิยองจิอาเนตชาสีบ้าจะนอนพิวรามุตามาเปล่านี่เปล่ากูแต่งเองอาเจ้าอย่างบงวิโกชอบปีเชนเล่าเนโซมาเข้าเปล่าชิเชย์จะนอนมาเลยตุเรียสุเนอาริทิเอสุเรเวทาวาเรตุรบาปิเสียวจะนอนมาเล่าเปล่าดิลบเจ้าเก่ามาวิเชใกล้ๆสกับพิวยี่เจ้าเจ้าเสียหน่วยตัวปีเชนเล่าเม